Bấm À, đi đi tụi mới là xe rồi xíu cứ thả đồ chào của nó. bấm nhá. Mà bố. Đi cái lô xe rồi xíu cứ thả gỗ phố ở bên khu đi lâu gần lại một tí. Quá tươi vui. Mà bố nhá. Tu bà gà tình yên cả lâu để tu á đi lưu đi lưu phi dì rè lưu sổ đồ à. Tu lưu đi lưu phi dì rè chỉ mà chả lọc phố nói cú yên mấy chỉ đi. Tu đi lưu phi sao cũng là một tươi vui. Lưu đi lưu phía sau của một người vừa đến lưu đi lưu phía sau vậy mai viên bộ nhau dì thả đấy máu đau xe rồi cái lý sửa đưa đưa đi vừa lưu đi lưu phía sau quá đấy lưu sửa cháu của dì thế sau của hô đồ đà giao là để bọn nó cùi vậy mấy đã lẽ thấy dì mà bảo hô đồ thế mà qua là cái lý gì thì là thật bọn nó now, we are not able to do this. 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 Ông vừa về xe rồi xíu cứ ra giải đi học phía đi ăn để nhìn nhớ đây luôn mà thiếu không phải đó Mà mà không xe rồi xíu cứ ra tạm biệt học phía đi ăn để nhìn nhớ đây luôn mà thiếu tạm biệt mình luôn là về xe rồi xíu cứ ra ngủ chơi nhà để chuẩn bị ra đó phải luôn chơi được một cái đó xíu nhà ông ta bà ta biết đó thì việc thu thập bị cái là tiền bia đó là phiền đấy rồi chả rồi chưa có thao chạy chạy nói rồi dưới là bộ đạo bảo tàng lâu cũng mới chạy chạy luôn chả rồi chưa có thao cũng chạy đã luôn thì lúc nhớ chuyện này cũng không là dưới là bộ đạo bảo tàng lại về đã chạy đã luôn là bị xíu chả rồi chưa có thao lại về chạy đã luôn là bị xíu rồi à đi học nhớ cái gì rồi chả này tao bảo nhớ luôn luôn về luôn thì lúc nhớ lại hôn rồi ai đó u tiên lọc chỉ bị lúc chuyện này xe rồi chiếu cái thang của bà gà tình yên cả lâu để xử lý đâu đó bà gà tình yên cả thóc hàm quê xử lý bà nó lý anh nói à xử lý gà tình yên thế bà quê lan chiếm bà quê lan chiếm bà nó không lại toán nát hào nào bọn nó toán nát hào nó xe rồi chiếu cái thang lưu tư lưu phí lâu đá má này thang cho một lúc làm đi ta thì nà bác mẫu đồ cũng được xử lý cháu như vô à đi mà biểu cha mẹ xử lý đó thóc hàm nào bọn nó ấy luôn đấy về xe rồi chiếu cái thang xa bì đi rồi về qua pháp phu về tìm nhà anh ta thằng nào rồi vào được rồi bỏ đuôi lên về bố tôi đã làm bì mà này yêu em không có vào thằng nào bì này bố tôi đã nhiều ở phía bên của thằng bì này là bố tôi đã bì nào bọn nó xe rồi chiếu ta ấy luôn bì là thì để về xe rồi chiếu cái thang này về em tôi ấy yêu xa của thế giới là nó học phu dù điểm giá này sao bị đi cũng có thể người ta thọ nó ấy luôn đem xe nó chiếu thằng sao bị đi cũng phá phu vào này phá phu rồi dù ông mình chạy đàn lên mỏ phu chạy để lên mỏ phu dù hà biết cô nên sáng nhiên này để dù lô lên một thiên phu cô nên xì lê ó này để dù lô lên một tí u bỏ nó ấy lúc xì mà này khu kia nên dạy yêu cầu phòng được không biết chứ biểu tình chào thế này là trẻ biểu không biết ok vô tâm ý là ở đây cái cái đó cháu quý rồi sao cả
လေးဘောအဲကြောက်ကွေးရွာပေါ့နော်ဟုတ်ပါဗျာကြောက်ကွေးရွာကဘုရားဘာသာကလည်းတော့ဝတ်ရှိတယ်ခရစ်ယာန်ကလည်းတော့ဝတ်ရှိတယ်အဲ့တော့တကြီးကနေပြီးတော့သူအလှူလုပ်မယ်တဲ့ဟုတ်တော့ဟုတ်ပါဗျာအဲ့တကြီးကနေအလှူလုပ်မယ်လို့ဆိုတော့အဲ့တကြီးကအဲ့ဒီအလှူလုပ်ဖက်သူအဲ့တို့တိရွာထဲမှာအာရဏခုကွဲနေတာမကောင်းဘူးပေါ့အဲလိုဆိုတော့အဲ့ဘာသာနှစ်ခုကိုအပြိုင်ထိုင်လိုက်အောင်ဆိုတကြီးကနေသိဖြစ်တာပေါ့အဲ့ဒါနဲ့သူပြညာလိုက်တာပေါ့နော်အဗုဒ္ဓဘာသာနဲ့ခရိယာနဲ့ဟောအဲစကားစစ်ထိုးကြမယ်ပေါ့တကယ်ယူလူကြမယ်ပေါ့နော်အဗုဒ္ဓဘာသာကမှန်တယ်ဆိုရင်ဒီရောလို့ဗုဒ္ဓဘာသာကိုကူးကြအောင်ခရီးရမှန်းနဲ့ဆွေလက်တရားလုံးခရီးရကိုပဲပြောင်းညာအောင်လို့အဲလိုမျိုးလို့ပေါ့ခီးရဟုတ်ကဲ့တော့ဟုတ်ပါဘူးအဲလိုဆိုအဲ့ဒါကိုဘုသူ့ကိုဗုဒ္ဓဘာသာနဲ့အပြောခိုင်းမလဲလို့ဆိုပြီးဘုလိုယူရတဲ့အခါမှာဘုသူ့မသိမရဘူးပေါ့နော်မှန်ပါဗျာအဲ့တော့ဆရာတော်ရှုပ်ကထာတော့ဖြစ်အကိဒီတဲ့တော်တိမှန်ကနေသူဖြစ်တယ်ဆရာတော်ရှုပ်ကထာကိုပဲဒီစကားဝိုင်းကိုစကားပြောခဲ့အောင်လို့ဘုရားဘာသာရေးယူလိုက်ကြတယ်လို့ပြောကြပါလို့နော်ဟုတ်ပါဘူးအဲ့ဒါဆရာတော်ရှုပ်ကထာနေပြီးတော့အဲ့ဒီမှာပြောတာသမီးရဲ့မှန်ပါဘူးအဲ့ဒါကိုသူမျိုးကြောက်ခွင့်ရေးတော့ဖတ်ဖို့လားဟုတ်ဖတ်ဖို့ပါဗျာတကယ်တော့ကြောက်ခွင့်ရေးတော့ဖတ်ဖို့လို့ရှိရင်ရှုပ်ကထာကဘုရားဘာသာရေးဘလောက်မှန်ကန်တဲ့အကြောင်းအရာတော့ဘာလို့တည်ပြတာကိုမတွေ့ရတာတွေ့ရမှာနော်ပြောရပါဦးကျ။အမတ်ရေဘုရားဘာသာရဲ့မှန်ကန်ချက်တခုတင်ပြနိုင်တာမရှိဘူးနော်။ရှိပါဘူးကျ။ဒါပေမဲ့သူ့ဘာဖြစ်လို့နိုင်တယ်လို့ပြောရတာလို့ဆိုတဲ့ခါကျတော့ဆရာတော်ရှုပ်တာဘုသူတ္တရှိတယ်။ဟုတ်ပါဘူး။ဘုသူတ္တရှိတယ်ဆိုတာသူကသူကအိန္ဒိယတို့ဒီဟိုတို့နေခဲ့တဲ့သူကိုဗျ။ဟုတ်ပါဘူးကျ။အဲ့တော့ဒီဟိုပါရှေးခါကခရိယာနဲ့ဗုဒ္ဓဘာသာနဲ့ယတနာဖြစ်ဖူးတယ်။မှန်ပါဗျာ။သူမျိုးတို့တော့အဲ့ဒါသိကြပါသိမယ်။တကယ်တော့ဒီဟိုပါဆွဲတော်ဆိုတာရှိတယ်လို့ဆိုတာလေ။မှန်ပါဗျာ။အဲ့ဒီဟိုဆွဲတော်ဆိုတာဟိုတတ်ချက်ဆိုတဲ့ခရိယာနဲ့ဒီဟိုအုပ်ချုပ်တဲ့ကာလကအဲ့ဆွဲတော်ကိုအပုံထောက်ပြီးတော့ကိုလေထဲကိုမှုတ်ခုပြလိုက်ကြတာလို့ပြောတယ်။မနက်ကတကယ်ခုရှိနေတဲ့ဆွဲတော်ဟာတကယ်ဆွဲတော်မဟုတ်တော့ဘူးလို့ပြောရမှာပေါ့နော်မှန်ပါဘူးအဲ့လိုနဲ့ဒီဟောကတော့ကြာဆုံးပြီးတော့လာလိုက်တာဟာတော့ဆိုပြီးဒီဟောဘုရားဘာသာကိုပြောင်းရတော့ပဲအနေထားတော့ရောက်သွားတယ်လို့ပြောတယ်မှန်ပါဘူးအဲဒါပြီးဘလို့လည်းပဲအမေရိကန်ကဟောကောလို့ဆိုတဲ့ဘုရားဘာသာဒီနေ့တည်ရှိနေတဲ့ဘုရားဘာသာအလံလေးမှန်ပါဘူးအဲ့ဒီအလံကိုသူထွေခဲ့တာလို့များတော့ပြောရတယ်။ဒီလာပိတာလောဤတာဝရတာနဲ့လေ။အဲ့ဒီသူကနေပြီးတော့ကူညီပြီးတော့ခစ်မိတဲ့စနစ်တွေနဲ့ဘုရားဘာသာကိုပြန်ဖြီးထောင်လိုက်တဲ့အခါကျမှဘုရားဘာသာနည်းနည်းပြန်ပြီးလမ်းဆန်းလာတာလို့ပြောရတယ်။ဒီလိုပါလေ။အဲ့ဒါပြောနေတာပါပြောချင်လို့လဲဆိုတော့အဲ့ဒီချိန်တော့ဘုရားဘာသာနဲ့ခရိယာနေနေကတော့ဒါကလည်းတော့ဖြစ်နေတာပဲပေါ့အဲ့တနည်းအားဖြင့်တော့အဲ့ဒီသဒ္ဒနာဖြစ်တဲ့အခါမှာဘုရားဘာသာကိုယ်ရင်ကြီးတွားဒီကိုယ်ရဲ့ကိုယ်ရင်ကြီးတွားနေပြီးတော့သူဘုရားဘာသာပြသနာကိုသူဖြည့်ရှင်းပေးမယ်ဆိုတော့သူဖြည့်ရှင်းတာပေါ့နော်မှန်ပါဘူးဖြည့်ရှင်းတော့သူကပါပြောလဲဆိုတော့ခရိယာနေရတော့ဘုရားဘာသာမဟုတ်တဲ့အကြောင်းတွေကိုသူကပြောပြီးပြီးပြောပြီးပြီးပေါ့ဗျာနော်ဘုရားဘာသာရဲ့ဘိုးဘော်တို့ညီကြီးတဲတို့ဆိုတော့ပြောတဲ့ဟာတွေကိုသူကချေဖြတ်ပြီးပြောပြီးပြီးပေါ့နော်အဲ့တော့အဲ့ဒီကိုညီကပြောမှာတော့ဘင်းတို့ခရိယာပုံတော့ခရိယာကတကယ်ခရိယာဆီဟုတ်လားခရိယာရှိလို့လားပေါ့အဲ့ရှိတယ်ဆိုလို့ရှိရင်ဘင်းတို့ခရစ်တော်ဘယ်လိုကမူရည်လဲလို့ဆိုတဲ့အကြောင်းကိုပြောအောင်ခိုင်းတာဘယ်နဲ့ခုတက်ကမူရလဲဘာသာရှိလားအဲ့တကယ်ကြတော့ခရိယာမွေးတဲ့ချိန်တော့တကယ်ကမရှိနေဘူးမှန်ပါဘူးတကယ်မရှိနေတာဆိုတော့ခရီးရမွေးတဲ့ဤကိုတတိယစာလို့ပြောတာဟောခရစ်တဲ့ဆိုတော့မှန်ပါဘူးခရစ်တဲ့က
คริสนี่ที่หาตูซะมุยได้เฉยก็คริสนี่ติดลงมาแล้วสรแล้วไอ้คริสนี่ที่เยชื่ออ่ะปาคริสบาตะเกโกต้องได้เลยไม่ดีเลยก็ดีได้ขาจารอผู้เยข้าวเอาผิดได้คริสต์ห่าตะเกชื่อได้สรชื่อตูเปรวมุยได้แปลตะกี้เนี่ยปะนะคุเนี่ยมามุยได้เลยสรบอกได้อ่ะมาบ่มันก็บอกได้ลูลาลูไอ้กุยเนี่ยนี่บอกแกเนี่ยไอ้กุยเนี่ยบอกสู่จักกูเครียดเนี่ยมันชิบ้าไหนหมดเลยครับอ๋อมันชิบ้าไหนเนาะไอ้กุยเนี่ยสังหาไหนเนาะล่ะบ่เนาะครับกูเลยไอ้เราตัวพับมาทาราสรไอ้นี่อกว่ากรีเนี่ยอยู่ไปกันล่ะที่จอกเวยีรอบ่มาเชื่อมทาบอกไล่ล่ะดิครับครับเออหลุบย้อนไล่ตัวดูเล่นนายบ้านเราบ่เนาะนายไม่รู้ตัวด้วยขอสภาวะธรรมะเพียงเนี่ยนายนะบ่เข้าผู้นี้ถูกป่ะครับสกายนายนะแหละสิเลยหลุบย้อนมาบ่ล่ะถูกป่ะครับไอ้เรากูอ่ะสกายสกายอยู่ล่ะบ่เนาะด้วยขอสภาวะธรรมะนี้คงอย่างล่ะบ่ล่ะถูกป่ะครับไอ้หลุด้วยขอสภาวะธรรมะนี้คงอย่างล่ะบ่ล่ะด้วยขอสภาวะธรรมะเนี่ยนายว่าล่ะบ่ก็เนี่ยแกยีอย่านายว่าล่ะสรตะแกรอไอ้นี่จอกกุ้ยว่าคู่ที่เคลียร์เนี่ยชื่อนี่ล่ะเว้ยพุทธวาทาตัวเดียวกันแหละคู่ที่ชื่อนี่ล่ะเว้ยสรราก็เนี่ยตะจีเนี่ยตะจีกรอรู้เยถ้ายีเยอะဖြစ်တယ်ดูยว่ายีหาอาการตะคู่เว้ยဖြစ်ออกတော့โดလုံးเว้ยကရိယာကမှန်တယ်ဆိုရင်ကရိယာပဲလုပ်ကြအောင်သို့မဟုတ်ဗုဒ္ဓဘာသာမှန်တယ်ဆိုရင်လည်းပဲအလုံးတို့ဗုဒ္ဓဘာသာပဲလိုက်ပြီးလုပ်ကြအောင်လို့ရည်ရွယ်ချက်နဲ့လုပ်ခဲ့တာမဟုတ်လားဗျာဟုတ်ပါဘူးအဲ့ဒါအဲ့ဒီရည်ရွယ်ချက်မအောင်မြင်ဘူးလို့သူပြောမှာပေါ့နော်ခုဒီကရိယာကြောင့်ကြီးတွေလည်းဟိနေအောင်ကိုအဲ့ဒီရောမှာရှိတယ်ဟုတ်နော်အဲ့ဗုဒ္ဓဘာသာကြောင့်လည်းရှိနေတာပဲပေါ့နော်ဒါဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တရားတမနဲ့အောင်မြင်ခြင်းမဟုတ်လို့ပေါ့နော်ခြေဥထအောင်မြင်လားစကားနဲ့အောင်မြင်တာပဲဖြစ်တယ်တရားနဲ့အောင်မြင်တာမဟုတ်ဘူးလို့ပြောရမှာပေါ့နော်တကယ်သာတရားနဲ့အောင်မြင်တာဆိုရင်တကြီးနဲ့တကြီးကတော့နေပြီးတော့ဟာဗုဒ္ဓဘာသာကမှန်တယ်အလုပ်တို့ဗုဒ္ဓဘာသာကိုကိုယ်ကိုကြတော့လို့ဆိုရင်ငါကိုရည်ရွယ်ချက်တိုင်းပဲသူတို့လှုပ်လိုက်ပါပဲမဟုတ်လားဟုတ်ပါဘူးเออพุทธภาษาก็มันเลยสรุปว่าเลยพวกอ่ะเตียะเนี่ยเอาน่ะหมดเว้ยเนี่ยสกาเนี่ยไปเอาน่ะสรุปแล้วไอ้ลุลุพูดเลยเว้ยตะจีเนี่ยตะจีก็ว่าลุไถ่มาป่ะลุไถ่ได้ป่ะครับอ๋อเอ้าอย่างพวกเราตรุยว่าเยอะเจ็บป่าวลุตะโกได้ตะโกได้เว้ยลุตะลุสรุปว่าเนาะครับครับเออเจ้าโชคทาก็ไอ้ลุผิดไปครับพี่รอเลยพญาโรชพุทธะหลุเตหลุผิดกูยีเลยเนาะมาครับแต่เจ้าหลุเตหลุผิดอ่ะตูสาอูบ่ฮู้ที่อุรบาเรมาถั่วนี่เลยสาอู3อู่สิเลยหลุบอกเลยไอ้สาอู3กายุวาทะอไผ่เสียสาอู3เยฮู้เนาะมาครับเออปาไดอไผ่เสียสาอู3เยน้องคุมีนี่ไปเสียสาวโดโลขึ้นนะเออไอ้สาวโดโอกูป้องพี่รอไอ้สาวโดแท้อาจารย์ญาติกูป่วยหนักพี่รอตัวนี่พี่รอหลุดเลยหลุดพี่สู่แล้วยีถ่าตาโหลพ้องดิโลตีอ่ะเออพ้องเนี่ยตะเป็ดเดียวก็บาตาเปียนตะบ้ากูป้องตาปัญญาบ่เนาะป้องตาปัญญาก็จ้าวล่ะจ้าวพี่รอไอ้บาตาปัญญาบาตาเปียตะบ้าหรือสรตัวอินเนอยู่นี่ก็ผ่านได้นะสรตูไอ้สาวโตอกกูตูเนี่ยแท้มาရှိတယ်လို့ပြောပြရတယ်ตัวเลยสรว่าเยกุธาโกกระอ่ะแหละไอ้บาตาปัญญานี่ไอ้รอตัวบอกเลยญาติรอเยกุธาอ่ะเนี่ยตูเนี่ยสาวโตอกกูป้องพี่บาตาเปียนาโกဒီလူတွေလူဖြစ်သားဟာပြန်လူများသားတော့ကိုပေါ့ပြီးဘာသာပြန်ထားတာဖြစ်ပါတယ်လို့သားအစတော့ကဏ္ဍန်ခံလိုက်လို့ရှိရင်တဲ့ဘုရားဘာသာတွေကသူ့ကိုတိုက်လို့ရမှာမဟုတ်ဘူးတဲ့ဘာလို့ဆိုသူရေးတာမှမဟုတ်ပဲသူများရေးတာကိုဘာသာပြန်တာဖြစ်တဲ့အတွက်အတိုင်းနိုင်ရဘူးခုလိုမျိုးလို့ဘုရားတနည်းအားကလောက်တာကိုမခံရတော့ဘူးလို့ဒီလိုမျိုးလို့ပြောတယ်
အဲ့တော့ဆရာတော်ရှုပ်ထားတာအဲ့လိုသူမျိုးပါလို့တို့ပြောအောင်ပါပေါ့နော်ဒီမှာဘုသူ့ကိုဒိန်ကြီးတမားလို့ညီလာတယ်ဘုသူ့ကိုညီလာတယ်အဲ့ပြန်ပြောအောင်တဲ့ကျေကျေလေးပြောဘုသူ့ဒိန်ကြီးတမားလို့ညီကြပါဗျာအော်ဟုတ်တယ်အဲ့ဒီခေတ်ကဆရာတော်ရှုပ်ထားတော့ခေတ်ကကွန်မြူနတီရခေတ်သားတယ်မှန်ပါဘုကွန်မြူနတီဆိုင်ရောဝါဒီခေတ်သားတယ်လို့တို့ပြောအောင်ပါပေါ့နော်မှန်ပါဗျာအဲယောဝတီကြီးကခေသာတော့ယောဝတာကိုလည်းပဲဆရာတော်ရှုပ်ထားတာသဘောကျပါပြီ။မှန်ပါတော့။ယောဝတာသဘောကျတော့ဗုဒ္ဓဘာသာကိုသူကယုတ်တဲ့ချက်တည်း။မှန်ပါဗျာ။ယုတ်မြင်နဲ့ပဲကြည်တာပေါ့နော်။ယုတ်မြင်နဲ့ကြည်တဲ့ခါကျဗုဒ္ဓဘာသာကနာမြင်တရားလည်းမဟုတ်ဘူး။ယုတ်မြင်တရားလည်းမဟုတ်ဘူးလို့ဆိုတဲ့ခါကျတော့အဲရှုပ်ထားရဲ့ဗုဒ္ဓဘာသာချက်တဲ့ပုံကယောဝတာနဲ့ချက်တဲ့ခါကျတော့ဘုရားဘာသာရဲ့အနိဒာယကြီးရောအောင်ချိန်တတ်နိုင်ပါမလား။ရောင်းနေပါဘူးဗျာ။ဩမရောင်းနိုင်ဘူးတော့။တို့ဒီမဟာစီတို့လိုအယိုးရဘုရားဘာသာတွေကတော့နာမည်နဲ့ချိန်ပြတာမဟုတ်လား။ဟုတ်ပါဗျာ။ဘောလို့ဆိုနောက်ဘဝသွားရမယ်လို့နောက်ဘဝနောက်ဘဝကလာခဲ့ရတယ်လို့ဆိုရင်နာနာတရားတွေမဟုတ်လား။ဟုတ်ပါဗျာ။အယိုးဝရတော့နောက်ဘဝလာခဲ့ရတယ်လို့လည်းမတော်ဘူး။နောက်ဘဝသွားရမယ်လို့လည်းမတော်ဘူးလို့ဆိုတဲ့ခါကျတော့ဒါယူဝရပါတော့မှန်ပါဘူးအဲတော့နံဝါဒထုံးထားနေတဲ့အချိန်မှာယူဝရနဲ့ချင်းတက်လိုက်တဲ့အခါကျတော့အဲ့ဒီယူဝရကိုလုံးလုံးတွန်းချကြတာပဲမဟုတ်လားဟုတ်ပါဘူးလုံးလုံးတိုက်ခိုက်ကြတော့တာပေါ့တော့အဲအဲ့ဒါလည်းပဲရှုပ်ထားကြဆုံးကမယ်လို့ပြောရမှာပေါ့တော့ကြဆုံးကပါကြဆုံးရောအဲ့ဒီခေတ်ကလည်းပဲဓာကြီးဆရာကြီးတို့ဘာတွေလို့စာပြီးလောကမှာယောဝါဒာလိုမိုးနေတဲ့ကာလပဲတပည့်။မှန်ပါဘူးခင်ဗျာ။တကယ်လို့ယောဝါဒာစာပေမဟုတ်ဘူးလို့ဆိုရင်ကိုပဲအဲ့ဒီစာပေဟာတိုးတက်တဲ့စာပေမဟုတ်ဘူးထပ်ပေါက်ရှိတဲ့စာပေမဟုတ်ဘူးအပျော်ဖတ်စာပေပဲလို့အဲ့လိုမျိုးလို့ပြောခံရတယ်တပည့်ရတာ။မှန်ပါဘူးခင်ဗျာ။အဲ့လိုဆိုတော့ဆရာတော်ရှုပ်ထားကသူကအဲ့ဒီခေတ်ကိုကစ်စားတယ်လို့ခေါ်တာပေါ့နော်။အခုခေတ်ကလည်းယောဝါဒစီကိုဥဒေနေကြတဲ့အာလုံးပညာရှင်ဆိုရက်ပညာတတ်လို့ဆိုရက်သူကယောဝါဒဘက်ကိုရိုင်းနေကြတဲ့ကာလဆိုတော့ဆရာတော်ရှုပ်ထားလည်းယောဝါဒကိုပေါ်ပြသွားတယ်လို့ဆိုတဲ့အခါကျတော့အဲ့ဒါသူကခေတ်သားသွားတာလို့ပြောပြောပါတော့ခေါ်လာဟုတ်ပါဘူးခေတ်သားသွားပြီလို့လည်းပဲသူကယောဝါဒကနေပြီးတော့ဘုရားဘာသာကိုတကယ်ချင့်တတ်နိုင်တာမဟုတ်တော့လေဘုရားဘာသာနဲ့လည်းထဲထဲဝင်ဝင်သူနေလို့မရဘူးဟုတ်လားဟုတ်ပါဗျာအဲ့လိုဆိုတော့ဘုရားဘာသာရဲ့အဖြစ်ဆိုတဲ့သဘောမျိုးလိုလိုသာဖြစ်တော့တာမဟုတ်လားဒီလိုပဲယုံကြည်ကြပါဘုရားတကယ်တော့ဘိုးဘိုးတော်မှာမိုးရွာဖက်စီကိုသွားပြီးတရားဟောတဲ့အခါမှာမိုးရွာလူတွေကမေးကြတယ်ဘုရားအဲယုံနေတာနဲ့ဘသူကသာလာတော့မေးကြတယ်အဲယုတ်နေတဲ့နဲ့ဘသူကစားလာတော့လို့ပြီးတော့ယုတ်ဝတီကတော့ယုတ်ကစားလာလို့ပြောတာတော့မှန်ပါဘူး။နာဝတီကတော့နာစားလာလို့ပြောတာတော့မှန်ပါဘူး။ဘာလို့နာစားလာလို့ပြောပါလဲဆိုရင်ဥပမာတစ်ခုပဲ။အဲသမီးကြောင်လေးကိုသမီးဆောက်တာမဟုတ်လား။ဟုတ်ပါဘူး။သမီးစိတ်ထဲမှာအဲကြောင်မရှိခင်ကတည်းကသမီးစိတ်ထဲမှာကြောင်ပုံသက်တာမျိုးစိတ်ထဲရှိနေတယ်မဟုတ်လား။အဲ့ဒါဆိုတော့သမီးစိတ်ကကြောက်ရှိနေပြီနော်မှန်ပါဘူးသမီးစိတ်ကကြောက်ရှိနေတဲ့အခါကျမှအဲ့ဒီကြောက်ဖြစ်လာအောင်အတွက်ကြောက်ရဲ့အစိတ်ပိုင်းလေးတွေကိုဝယ်ချပြီးကြလားအဲ့သဘာဝဆရာတို့ဒီလိုဆောက်ဆိုတော့ဆောက်လိုက်တာမဟုတ်လားဟုတ်ပါဘူးအဲ့တော့ဆိုတော့အဲ့စိတ်ကစဖြစ်တာနော်မှန်ပါဘူးအဲ့သမီးရဲ့အချင်းထဲမှာအပင်လေးကိုသမီးစိတ်ကနေရင်ဆိုင်တာမဟုတ်လားဟုတ်ပါဘူးခင်စိတ်ထဲမှာပဲပင်နေဆိုင်မှာပဲပင်နေဆိုင်မှာပဲပင်နေဆိုင်ရဲ့ဘယ်လိုတွေဖြစ်လာလိမ့်မယ်အဲဘယ်လိုတွေဖြစ်လာလို့ရှိရင်ဘယ်လိုတွေရည်သိရလိမ့်မယ်ဘယ်လိုတွေရည်သိရရင်တော့ဘယ်လိုတွေအကျိုးများလိမ့်မယ်လဲဆိုသူမိစိတ်ထဲမှာရင်ပြီးတာတော့ဟုတ်ပါဘူးစိတ်ထဲမှာပြီးတဲ့ဟာကိုတည်ဥဖို့ရတဲ့အနေနဲ့အဲ့ဒီသိစေတွေဝယ်အဲ့လိုဆိုင်ဖို့အတွက်ပြုဖို့အတွက်ထောင်းတာရည်တာတွေနဲ့သူမိလောက်တာလို့ဆိုတော့ဒါရုပ်တွေမဟုတ်လားဟုတ်ပါဘူးဟောရုပ်ကနောက်စိတ်ကရှိလို့သူပြောရမှာပေါ့နော်အဲဒါကယောဝါဒီကြီးကြတော့အဲ့လိုမဟုတ်တော့ဘူးယုတ်ကရှိစိတ်ကတော့ဖြစ်လာတယ်
ဘဝလောကကြီးမှာအစတော့အနန္တမရှိဘူးတဲ့ရုပ်တရားကြီးစားလာတဲ့ဒီကဘာမြေကြီးကြီးကိုယ်တိုင်ကိုယ်ကလည်းပဲအလူလည်းမရှိဘူးတတော်လည်းမရှိဘူးအဲ့လိုကနေတဖြည်းဖြည်းနဲ့တော့ပြည့်ပြည့်လေးပေါက်လာတယ်ပေါ့နော်ဒါတွေကပြောစင်တော့နာမည်စီကိုဦးလှည့်လာတယ်လို့ဒီလိုဆိုတော့တော့အဲ့လိုဆိုတော့ယုတ်ကစားတယ်လို့ပြောတဲ့သူကလည်းပဲအခိုင်အမာပြောတာပဲစိတ်ကစားတယ်လို့ပြောတဲ့လူကလည်းအခိုင်အမာပြောတာပဲပေါ့လားအဲ့တော့မြန်မာဆူရလေလားတဲ့ဖြစ်ပေါ်လာတဲ့ခါကျတော့အဲ့ဒီအငင်းပွားနေတဲ့ဟာကိုသူကခွာထိုင်လိုက်တာမှန်ပါဘူးယုတ်ကစားတာလည်းမဟုတ်ဘူးစိတ်ကစားတာလည်းမဟုတ်ဘူးအညာပညာသဘောတရားဆိုပြီးတော့ရှိတယ်ပေါ့လားသူရောအညာပညာသဘောတရားသင်ခဲ့ရသေးလားသင်ခဲ့ရပါဘူးခင်ဗျာသင်ခဲ့ရဘူးမှန်ပါဟုတ်တယ်နိုင်ငံရေးသဘောတရားလေးဉာဏ်ပညာသဘောတရားဆိုတော့ဘာလို့ရုပ်နဲ့စိတ်နဲ့ဟာချင်းချင်းအပြန်လန်လုပ်နေတာပဲတဲ့ဘယ်သွားမှစားတာမဟုတ်ဘူးလို့သူကပြောလို့ရတော့အဲ့တော့မောရောဟုံးတို့ရောက်တဲ့အခါကျတော့မေးတယ်ယူကစားတာလားနာငါစားတာလားသို့မဟုတ်ရုပ်နဲ့နာနဲ့ဟာအတူတူပဲတစ်ခါဉာဏ်ပညာဖြစ်လာတာလားဆိုတာမျိုးမေးတာပေါ့နော်ဟုတ်ပါဘူးဟိုကအဲ့ဒါကြီးဘာမှမဟုတ်ဘူးလို့သူကပြောတယ်ကျုပ်ရဲ့သဘောတရားထဲမှာယုတ်ကစားတယ်လို့မရှိဘူးလို့နားစားတယ်လို့မရှိဘူးဘာလို့လဲဆိုတော့ကျုပ်တို့ကယုတ်ဒီနာနေသုံးသတ်တာမှမဟုတ်ပဲပဲလို့သူပြောတာပေါ့နော်အဲ့ဒီယုတ်ဒီနာနေနဲ့ဖြစ်ထွန်းလာလို့မလို့လူဆိုတာဖြစ်လာပြီးနောက်ပိုင်းကျမှအဲ့ဒီလူရဲ့ယောက်တို့နဲ့လူဆက်ဆံတဲ့အခါမှာဘယ်လိုမှားယွင်းဖောက်ပြန်တဲ့ဆက်ဆံမှုမျိုးတွေရှိတယ်လဲအဲ့ဒါဆိုရင်ဘယ်လိုဖြောက်မှန်ပန်ကန်တဲ့သက်သာမှုရုပ်ဖြစ်အောင်မလုပ်အောင်လည်းလို့ဆိုတာပဲသူတို့ကနေပြီးတော့တရားဆိုပြီးတော့ဟောပြောတာလို့ဒီလိုမျိုးလို့ပြောတာပေါ့တော့အဲ့လို့ဆိုတော့ယုတ်ကလည်းပဲပဓာနနေရာမရှိဘူးနာလည်းပဲပဓာနနေရာမရှိဘူးမဟုတ်လားဟုတ်ပါဗျာအရိယာတရားဆိုတာလေမှန်ပါဘူးအဲ့လိုမျိုးလို့ပြောရဘူးလေဟိုတစ်ချိန်ကတော့အဲ့ဒီပြဿနာတကယ်ပြဿနာပဲဗျာနော်ယုတ်နဲ့နာနဲ့ဘယ်သူကစားတယ်လဲကနေပြီးတော့ဖြေထုတ်ကြရတယ်ပြီးတော့ဘုန်းတော်ဟာယုတ်ကစားတယ်လို့လည်းဖြေထုတ်ပြရမလို့နားစားတယ်လို့လည်းဖြေထုတ်ပြရမလို့ဘာလို့လို့ဆိုတော့ယုတ်တန်ကြည့်ရမှာမဟုတ်ဘူးဘုန်းတော်ကလူကြည့်ရမှာပါဟုတ်ပါဗျာလူမရောက်နေတဲ့အမှုတွေကလောက်မှန်ကတည်းလဲလောက်ပဲဒါဖောက်ပြန်နေတယ်လဲဒါကြည့်တာမဟုတ်လားဟုတ်ပါဗျာအဲ့လိုဆိုတော့ယုတ်ကစားခြင်းမစားခြင်းကလည်းရေးမပါဘူးနားစားခြင်းမစားခြင်းကလည်းရေးမပါဘူးဖြစ်တော့ဖြစ်သွားတာပေါ့နော်ဟုတ်ပါဘူးဆရာတော်ရှုံးထားဆိုတော့သူကတော့ယုတ်ကစားတယ်လို့ပဲယူဆတာပေါ့နော်ဟုတ်ပါဘူးသူမိတဲ့ဆရာတော်ရှုံးထားတဲ့ဇာလင်ကိုပြောခဲ့တာတော့ဟိုပြည်ပြည်စုံစုံပြတ်ပြတ်တန်းတန်းတော့မရှိသေးဘူးပေါ့ဆရာတော်ဘုန်းလည်းပဲဆရာတော်ရှုံးထားတဲ့ဇာလင်ကိုတီးတဲ့ပုံပုံမို့မို့တရားတွေများပါတယ်နော်ပါပေါ်နောက်နေ့ကဘုရားပြန်ပြန်လာကြပါမယ်ပေါ့ဗျာပေါ့ဟုတ်ပြီကဲတော့ကြပါတော့နော်ပါပေါ့ဗျာသာဓုသာဓုသာဓုပါပေါ့ဗျာ ဗျာဟုတ်ပြာဟုတ်ပြာဦးတင်ပါဗျာဘုန်းညီကောင်းကျမ်းပါလားဗျာအေးဟုတ်ပြီသူကညီကောင်းရလားညီကောင်းမဖုန်းဖုန်းဗျာဟုတ်ပါသူနေတော့ဆက်ပြတယ်ဟာနေတော့လောက်ရှိပါပြီခင်ဗျာမမဖုန်းဖုန်းမိုးလေးဝတ်တာမကောင်းတော့ပါဖုန်းဖုန်းဗျာဟုတ်ပြီဟုတ်ပြီဒီမှာလည်းအဲ့ဒီပါလာနေတာတက်ပါနဲ့ဆိုတော့လောက်ရွှတ်သွားတာနော်မမဖုန်းဖုန်းဟုတ်ပြီဒီနေ့တော့ပြောနေကြတာဆယ်ယုတ်ကထအကြောင်းလीနော်မမဖုန်းဖုန်းဗျာသူကကြားတယ်မှမပြောပါများပြောချင်တာများရှိသေးလဲမသိဘူးဟိုအရှင်အားလေးဆက်နေလဲဆက်နေပြီးတော့သိချင်တာလေးတွေရှိပါဘူးဗျာအားကျန်တဲ့ဝတ်သားနဲ့လဲဆက်ပြီးသိချင်နေလားမမဖုန်းဖုန်းအေးကျန်တဲ့ဝတ်သားနဲ့တော့ဘောအသိပြောစရာမရှိပါဘူးသိမသိဘူးပေါ့နော်မမဖုန်းဖုန်းကျန်တဲ့ဝတ်သားဘောတော့သိမမိလိုက်ဘူးမမဖုန်းဗျာ
เออชูท่ารอพงกระเลยมีไล่ไปด้วยไล่เดี๋ยวเลยมามาพ่อพ่อว่าพี่ก็เลยด้วยเว็บพี่ก็ตู้สารีเลยพูดเลยมามาพี่อ่ะเออตู้สารีเออตัวพี่ก็เกรงเกย์กันเลยตัวท่ามาเลยตัวเลยไม่ได้เพราะงั้นเราเชื่อที่เราท่าเราเลยเว็บตู้เกย์ท่าเลยไปเชียร์เลยพอตัวติ่งเงยดีเลยมามาพ่อติ่งเงยดีก็คิดได้ตัวติ่งฟังพี่รู้พี่ก็มาบอกยังไม่ท่าจะไม่พี่ก็จะจะเอาตัวน้ามามาพ่อพ่อชงกุฎาจะเอาเบี้ยจามันสิเนาะชงกุฎาก็แต่เกษรดูว่าอังกฤษมาสโรเลยว่าอังกฤษกับมาเบี้ยอินเดียเบี้ยนักคุโรงดูว่าอุชุดาสโรดูอุชุมัวเดียสโรผมปีจารีบาริเล่มลูนั่นดูว่าเลยว่าเรื่องมันเนี่ยนี่มีกินอะไรตัวอะไรลูลูลาวเนาะมามาพ่อเบี้ยนี่พี่รอที่ปงเบลูป่าอะไรอยู่ที่พี่รู้ยาเลยไหมแต่ยี่ทุรุชาจามหัวพูนเองถูกไหมจ๊ะแล้วชอบพ่อเบี้ยพูนี่เป็นสังขีย่อจานอะไรบ้างเนาะมามาพี่ทุกขีตัวรอตัวแม่แม่ย่อจานเลยก็เลยเอริย่อเด็กขาจานเลยเอริมาสามีเนสุภารุสาเลยปูเจี๊ยตัวอยู่อินเลียูเรียฮินดูเรียสันสกฤตเรียอะไรตัวนี้อะไรสักอย่างเลยเว้ยรู้เลยเว้ยบูดูได้รู้ว่ามีอะไรสิครับบ้านเนาะมาพ่อพ่อส่วนในไอ้นี่ท่าเลยเว้ยอะไรประกันในไอ้ปูบินโนจานีวีสุดตัวอินเลียกาเลยอินเดียอินเลียจอมพิษเคราติจาร์มาวีสุดตัวนี้เนี่ยโดนอะไรไปเรายาวนี่พี่บ้านเนาะมาพ่อพ่อพอเบียดูมีวีอาจารย์บินกันละเนี่ยเอ็งเลยขันยันเนี่ยเนี่ยไปเรียนไปเรียนได้ยังเล่าไปแล้วชีวิตเลยไอ้รอรัวแต่รออีรอคิดมีเลยหรือลูกพี่ว่ามาบ้านเราอะไรคิดบ้านเราแต่เมื่อไรอะไรอันเดียสารีรอดรูไม่ยาวผู้ยาแม่พ่อพ่อฉันเอาเชื่อว่ายี่เรสารีอ่ะยี่วยอาบิสุยมาลาเมียนยามาลาเมียนี่เว้ยกูผู้บาดเจ็บยังได้รับการรักษาอยู่ตัวบาดเจ็บนั่นเองตัวบาดเจ็บนี่ลูกยีบกันตัวไอ้ลูกเออดูยีตัวมีลูลูเนี่ยยีเลยป่ะเนาะแม่พี่อ่ะพ่อพี่เนี่ยเดียลูกีรอแต่เนี่ยเนี่ยนู้เราแต่นู้จ้าละป่ะเนาะตัวนู้เลยด้วยโอ้แม่พี่อ่ะเออเราสูบไปจ้าเราดูเบิดตัวยาเมลูได้มันตีอยู่ที่มาเลยพอเราเห็นเส้นเลี้ยงเราเบิดตัวยาเมลูได้มันตีอยู่ลูกสุราค่ะเรียบเบสารีกูพอเราเรียบตัวยามาไม่好了呀เอาไปพ่อพ่อเรียบเบสารีตัวยามาพี่เมย์เรียบเบสารีกูแล้วดูมันตัวท่านดัสรอแต่เมยูยาเย่ดีกว่าอาทิตย์กันอะไรเปล่าล่ะไอ้ดีกว่าวันนี้กูอยากได้ข้าจ้าเราเลยเว้ยปกติเนี่ยทารีกาล้วนนี่ทารีกูตัวด้วยมาบ่เนาะเอาแบบเนี้ยว่าไอ้ดีว่าถ้ากระทำบาปเยอะเลยสิเนาะที่เสียเจ้าลายเอ็ดีเนี่ยบ่เจ้าเปล่าราสุลเชียตัวคิดได้เอ็ดีเนี่ยเสียเจ้าลายดีเนี่ยบ่เจ้าเปล่าราเนี่ยดีว่าเปล่าราชานานี่ละมั้งล่ะเอาแบบบ่ดีกว่าเสียใจว่าเราดีเนี่ยว่าเจ้าเปล่าก็พ่อหนุ่มเนี่ยก็เราดีเกเรก็มาพี่อายุดีเกเรมาละเอาแบบเนี้ยก็ว่าอย่าพี่อายุพี่เนี่ยเลยแล้วเขาเลยเอามาดาวนี้เดาเบาเนี่ยเลยไอ้ดาวนี้อยู่หน้าบ้านชิดาวนี้เราเมียเนี่ยไอ้ดาวนี้ที่เป็นหน้าเลยไอ้ดาวนี้เรานี่นี่เมียเนี่ยดาวที่เราชื่อไอ้ดาวนี้ที่เป็นเจ้าเลยไอ้ดาวนี้เรานี่นี่เมียเนี่ยเนี่ยดาวที่เราชื่อกระวีกาตุดาตนาเนปินราวินาตกาตกานาเนฮู้เนาะมามาพี่อ่ะตอนดาวนี้นะแม่ริเวกระวีกาดาวเนปินราดาวเนฮู้เนาะมามาพ่อพ่อเราสมัยจันทร์เนรุสเรามีโมดาวบ่เนาะมามาเรามีโมดาวพี่รอมีโมดาวที่วันน้าผ่านดาวผ่านดาวพี่รอไอ้หน้าผ่านดาวไอ้ที่เรามีโมเนกว่ายี่หูตีว่าตีคนน่าเชื่อโมดูคนน่ากับยากันเอาม่มาพี่อ่ะคู่คิดเด็ดเดียวล่ะเรื่องขันยาโรฮากบายาเอ็ดลมหอกคู่สมิโรแต่แกได้สิ่งกบายาลูกยี่พี่เดนเนี่ยสูบีกันละทีลูกยี่ว่ามาบ้าจวนเนี่ยจวนเนี่ยบ่เนาะที่อาชาได้จวนเนี่ยแอฟริกาได้จวนเนี่ยยุโรปได้จวนเนี่ยอเมริกาได้จวนเนี่ยเนี่ย
အဲဒီလိုမျိုးလိုခုကတော့သိသွားကြပြီလို့ဆိုတဲ့အခါကျဒီအရကရာရဲ့ပြောင်းချက်ကြီးဟာပြမဟုတ်ဘူးလို့ဆိုတာစဉ်စဉ်သိသွားတာပေါ့နော်ဟုတ်ပါခင်ဗျာအဲဒီလိုမျိုးလိုလက်တွေ့မျက်တွေ့နဲ့စဉ်စဉ်သိသွားတဲ့အခါကျတော့ရှေးခါကလွဲချက်ကြီးတွေပေါ်မှာမှီပြီးတကလားရှေးခါကဘာသာရေးဆောက်ထားတဲ့ပုံတရားကိုလည်းပဲမကြိုက်ကြဘူးလေမှန်ပါခင်ဗျာအဲဒီလိုမကြိုက်တဲ့အခါကျတော့ဒါလည်းပဲအစ်စ်အစ်စ်တော့ဖြင်းရှာကြတာပေါ့နော်မှန်ပါတော့အဲ့ဒါလို့ရှာကြပြီမလို့လည်းပဲတကယ်တော့တော့သူတို့သိပြရောက်ဘူးအဲ့ဒီတော့ခေစားနေတာကတော့ရုပ်ဝါဒကခေစားနေတာဆိုတော့ဆရာတော်ရှင်ကရုပ်ဝါဒနဲ့ဘုရားဘာသာကိုမြင်ပြတဲ့ဟာမျိုးကိုလောက်တာပေါ့နော်မှန်ပါဗျာနောက်တော့ဘုရားဘာသာဆိုတော့ခေါင်းထဲမှာသိရှိတော့တဲ့ပုံမရှိပါဘူးဘာဖြစ်လို့လဲဆိုရင်တော့လူသေးလူဖြစ်တယ်လို့ပြောလိုက်တာကဩရုပ်ရဗုဒ္ဓဘာသာရဲ့အမြင်ကဟိတုနဲ့နည်းနည်းတူတယ်လေလူသေးပြီးနောက်လူပဲဖြစ်မယ်လို့ဧကန္တပြောလို့မရဘူးမဟုတ်လားဟုတ်ပါဗျာလူသေးပြီးနောက်ကိုဗုဒ္ဓဘာသာကတကယ့်ဗုဒ္ဓဘာသာအစ်စ်ကတော့တွေးစရာမရှိဘူးလူသေးပြီးနောက်ကိုပြောစရာကိုမရှိတဲ့အဘောဟာရိကပဲပေါ့နော်မှန်ပါဗျာအဲလိုရိုးရဗုဒ္ဓဘာသာကြတော့လူသေးပြီးနောက်ကောင်းကံကနေသိပြီးလုပ်မယ်လို့ဆိုလို့ရှိရင်နှက်ဖြစ်မယ်ပေါ့နော်မှန်ပါဗျာသာမမို့လည်းပဲလူကောင်းတယောက်ပြန်ဖြစ်မယ်ပေါ့သာမမို့လို့ရှိရင်တော့လည်းပဲသိကိုဒီကောင်းကျင့်နိုင်တော့ပြမဖြစ်မယ်ပေါ့နော်မှန်ပါဘုရားအဲအဲ့တော့ကောင်းမကျင့်နိုင်ဘူးလို့ဆိုလို့ရှိရင်ဒီလူသေးပြီးလို့ရှိရင်ကတော့ဒါပယ်လာမယ်ပေါ့နော်ပြောမစင်တော့ဒိဋ္ဌံလည်းဖြစ်ခြင်းဖြစ်မယ်ပိဋ္ဌာလည်းဖြစ်ခြင်းဖြစ်မယ်ပေါ့အတူတကယ်လည်းဖြစ်ခြင်းဖြစ်မယ်ပေါ့ဒီထဲမှာအညာဆုံးကိုဆိုးလွှင့်တော့လည်းပဲရဲ့ဦးရဲ့ကိုကြမယ်လို့အဲဒီလိုမျိုးလို့ဘုရားဘာသာက30တပုံကိုအဲတခုခုစီကိုသွားနိုင်တယ်လို့ဒီလိုမျိုးလို့လူသေးပြီးရင်သွားရမယ်နေရာဟာ30တပုံသေးပဲလို့ဒီလိုမျိုးလို့သိထားတာမဟုတ်လားဟုတ်ပါဘုန်းကြီးဗျာအဲ့လိုမျိုးလိုတည်ထားရနေပြီဆရာတော်ရှုကထာကအဲ့ဒီ1316ခု19ခုလောက်စီမှာထပါတယ်သူကဘယ်လိုပြောလိုက်တယ်လဲလို့ဆိုတဲ့အခါကျတော့လူသေးလူဖြစ်ဆိုပြီးတော့တခါတယ်စာအုပ်တော့ကိုရေးထုတ်လိုက်တာဗျာစာအုပ်ပြဏကို1600လောက်ရှိတယ်ထင်တယ်နော်မှန်ပါဗျာတပည့်တော်အဲ့ဒီလူသေးလူဖြစ်ဆိုတဲ့စာအုပ်ဖတ်ဖို့မထင်ဘူးနော်ဖတ်ဖို့ပါဖို့ဟုတ်တယ်အဲ့ဒီလူတွေလူဖြစ်ဆိုတဲ့စာအုပ်ကြီးကိုသူကထုတ်လိုက်တော့တကယ်တမ်းကတော့ဒါသူကဗုဒ္ဓဘာသာဘုန်းကြီးပဲသူဗုဒ္ဓဘာသာဘုန်းကြီးဆိုတော့ဗုဒ္ဓဘာသာနဲ့နှွဲဆက်ပြီးတကလားလူလောကကိုမြင်ပြရမှာမဟုတ်လားဟုတ်ပါခင်ဗျာလူလောကကိုဗုဒ္ဓဘာသာနဲ့နှွဲဆက်ပြီးမြင်လို့ရှိရင်လူသေးပြီးနောက်မှာအဲလူလည်းဖြစ်နိုင်တယ်နတ်လည်းဖြစ်နိုင်တယ်ဒိဋ္ဌာန်လည်းဖြစ်နိုင်တယ်ငရဲလည်းဖြစ်နိုင်တယ်လို့မြင်ထားတာကနေပြီးတော့ဒါ ਉਹ ပဲကြောင်ကြောင်ကျိုးကျိုးနဲ့ဘယ်လိုဟုတ်တယ်ဘယ်လိုမဟုတ်ဘူးလို့သူပြောရမှာမဟုတ်လားဟုတ်ပါခင်ဗျာသူကဗုဒ္ဓဘာသာစီးပေါင်ကနေပြီးတော့ပြောရင်အဲ့လိုပဲပြောရမှာဖြစ်ပေမဲ့သူကဗုဒ္ဓဘာသာစီးပေါင်နဲ့လွတ်ပြီးတကလားသူကပြောလိုက်တာဖြစ်သွားတာပေါ့နော်ဟုတ်ပါဘူးပေါ့လူသေးလူပဲဖြစ်တယ်လို့ဆိုတာမျိုးပေါ့နော်အဲ့လိုမျိုးလို့ပြောတော့ဗုဒ္ဓဘာသာတွေကမခံနိုင်ကြဘူးပေါ့နော်မှန်ပါဗျအဲ့တော့ဗုဒ္ဓဘာသာရေးမခံနိုင်ကြတော့သူ့ကိုဒါတရားဆွဲကြတာဗျာဥနုလက်ထက်မှာသူ့ကိုပုံမှန်ငားနဲ့ပဲထင်တယ်တရားဆွဲတယ်နော်မှန်ပါဘုရားတရားဆွဲတော့သူလည်းဖန်ခါတယ်သူ့စာအုပ်ထုတ်ဝေပေးတယ်သူ့ရဲ့တငယ်ချင်းဘုန်းကြီးပေါ့ဥဝတော်ဆိုတဲ့ဘုန်းကြီးလည်းဖန်ခါတယ်ဗျာမှန်ပါဗျာဖန်ခါတော့သူ့ရန်ကုန်ထောင်ထဲမှာအဲကြနေကြတာပေါ့နော်အဲ့ဒီအချိန်မှာပဲဒေါ်လာရေးကောင်စီဆိုပြီးတော့စစ်တပ်ကအစိုးရတက်လိုက်တာဟိုစစ်တပ်ကဆိုတက်တော့စစ်တပ်ဆိုရကနေပြီးတော့ကဲထောင်ထဲကြနေတဲ့လူတွေအကုန်လုံးကိုသူကလွတ်ပလိုက်တယ်မှန်ပါဗျာအဲလွတ်ပလိုက်တော့အဲ့ဒီဆရာတော်ရှင်ဥက္ကဋ္ဌတို့လည်းထောင်ကနေလွတ်လာတာပေါ့နော်မှန်ပါဘုရားအဲလွတ်လာပြီမဲ့ခုနသူသာဟုတ်ကတော့ဒါဖုန်းကြီးတွေကလက်မခံဘူးဆိုတော့သူသာဟုတ်ကိုလည်းပဲအဲသူလွတ်လာတဲ့ခါကျချရောက်နေကြတာပေါ့နော်မှန်ပါဗျာအဲချရောက်တော့ကဲဒါတော့မဖြစ်ဘူးဒီဆိုရလည်းပဲအဲ့လိုမျိုးလည်းလုံးလို့မရဘူးလို့ဆိုတဲ့ခါကျတော့ဒီဆိုရကဘယ်လိုလုံးလိုက်လဲဆိုတော့
ဝိနည်းဆရာဥပဒေတွေလည်းဖြတ်ပလိုက်တယ်မှန်ပါဗျာအာဘုန်းကြီးရဲ့ဝိနည်းဆရာဥပဒေတွေပေါ့နော်အဲ့လိုဖြတ်ပလိုက်တဲ့အခါကျတော့ဒီဘုန်းကြီးကတော့ဖြတ်ဗကတိယကံလုံးပါပဲဆိုပြီးတော့ဗကတိယပဲလုံးကြတော့လားဗျာမှန်ပါဗျာအဲ့လိုဗကတိယလုံးကြတယ်ဒါလုံးကြတယ်လို့ဆိုတဲ့အခါကျသူဘုရားဘာသာနဲ့ကင်းကွာသွားလို့လောက်ခံရတာပေါ့နော်မှန်ပါဗျာတကယ်လို့သူကဗုဒ္ဓဘာသာဖြစ်တယ်လို့ဆိုလို့ရှိရင်ဗုဒ္ဓဘာသာပါဟိုဟာဒီဟာတွေကဗုဒ္ဓဘာသာမဟုတ်ဘူးတော့တကယ်လောကမှာဒီသူဟာဘာဖြစ်ပဲဘာမဖြစ်ဘူးอ่ะအဲ့လိုမြင်ပြတာကတကယ်ပဓာနာပဲเนาะဟုတ်ပါဘူးဗျာဗုဒ္ဓဘာသာဆိုလို့ရှိရင်ဗုဒ္ဓဘာသာရဲ့လောကအမြင်ဆိုတာရှိရမှာပဲမဟုတ်လားရှိရပါဗျာအဲရိုးရာတော့ရိုးရာကတော့ဗုဒ္ဓဘာသာရဲ့အမြင်ဆိုတာကိုဘုရားကုနာပြောသလိုပဲလူဟာအရင်တော့တဏှာရာကလာခဲ့တာဖြစ်တယ်လို့ဟောဒီလိုမျိုးလို့မြင်တယ်လေဟုတ်ပါဘူးဗျာတဏှာရာလာခဲ့တယ်ဆိုတာနတ်ပြာလာခဲ့တာလဲနတ်ပြာနေပြီးတော့နတ်သက်ကြွေပြီးနောက်လူအမေပိုင်ထဲဝဲလာတာလဲဖြစ်ချင်းဖြစ်မယ်သို့မဟုတ်တခါလူကနေသေပြီးနောက်အဲလူအမေပိုင်ထဲဝဲလာတာလဲဖြစ်ချင်းလဲဖြစ်မယ်သောမုဒ္ဒိသနုဘိဒါရဆိုတဲ့အကောင်ပလောင်တစ်ခုကနေပြီးတော့သေပြီးတော့အဲ့ဒီအကောင်ပလောင်ရဲ့ဝိညာဉ်ကနေပြီးတော့အမေဘိုက်ထဲဝင်လာတာလည်းဖြစ်မယ်တဏှာရာကနေလာခဲ့ပြီးတော့အမေဘိုက်ထဲကိုရောက်လာတာလို့လူလောကကိုရိုးရဗုဒ္ဓဘာသာမြင်နေမဟုတ်လားမြင်ကြပါဗျာအဲ့ဒါလိုပဲအဲလူဟာတဏှာရာကနေလာခဲ့တယ်လို့မြင်သလိုလူသေးသွားပြီလို့ဆိုလို့ရှိရင်လည်းတဏှာရာကိုသွားရမယ်လို့မြင်တာပေါ့နော်ဟုတ်ပါဗျာတဏှာရာကိုသွားရမယ်လို့မြင်တဲ့အခါမှာသူကဘယ်လိုမြင်တယ်လဲလို့ဆိုတဲ့အခါကျတော့အဲ့လိုပဲလူကသေပြီးနောက်အဲနတ်ပြည်ကိုသွားပြီးတော့ရင်လည်းပဲလူကဖြစ်ချင်းဖြစ်ပဲလူမိဘိုက်ထဲသွားဝင်ပြီးတော့လူလေးမွေးပြီးတော့ရင်လည်းပဲနောက်ဘဝမှာဖြစ်ချင်းဖြစ်မယ်ပေါ့နော်မှန်ပါဗျာအဲ့ဒါပဲငရဲ့ပြည်လည်းဖြစ်ချင်းဖြစ်မယ်ဒိဋ္ဌာမကြီးတကောင်ပိုက်ထဲကြီးဝင်သွားပြီးတကလားဒိဋ္ဌာန်လည်းဖြစ်ချင်းဖြစ်မယ်လို့ရိုးရဟုတ်တော့ပါသားကလူလောကကိုအဲ့ဒီလိုမြင်နေမဟုတ်လားမြင်ကြပါဘူးဖေ။အဲ့ဒီလိုမြင်တာမှာဆရာတော်ရှုပ်ထားတာတော့သူကအဲ့ဒီအမြင်ကိုအလုံးလုံးမျက်နှာလွှဲထားတယ်ဗျာ။မှန်ပါဖေ။လုံးလုံးမျက်နှာလွှဲထားတယ်ဆိုသူကဘယ်လိုမြင်တယ်လဲလို့ဆိုတော့လူဟာလူအမေကမွေးလာတဲ့အခါမှာကိုယ်တဏှာရာဘဝနေပြီးတော့အဲ့ဒီလိုလာခဲ့ရတာလို့မဟုတ်ဘဲနဲ့ဟုတ်ဘူးနော်။မှန်ပါလူသေးတယ်တဲ့ဟုတ်ပါတော့အရင်ဘဝပေါ့နော်မှန်ပါပေါ့အရင်ဘဝသေးတဲ့သေကောင်ကနေပြီးတော့တဲ့ဟုတ်ပါတော့လူသေးကောင်ကြီးကနေပြီးတော့အနတ်နေလဲထွက်မှာမဟုတ်လားထွက်ပါဗျာအနတ်နေလဲထွက်တယ်လို့ဒီသေကောင်ကြီးကိုမြေကြီးထဲမြုပ်လိုက်တဲ့အခါကျတော့ပိုးတွေလောက်တွေလဲစားခြင်းစားမှာပေါ့နော်တော့မို့မြေကြီးဩဇာတွေလဲဖြစ်ခြင်းဖြစ်သွားမှာပေါ့နော်မှန်ပါဗျာတပြောင်းသွားပဲတပြောင်းသွားပြီးတော့နောက်ပိုင်းကျတဲ့ခါကျတော့အဲ့ဒီနေရာမှာအဲသူ့ရဲ့ဓာတ်တစ်ခုကဒီအမေဖြစ်မဲ့ဒီဘဝမှာမွေးမဲ့အမေဖြစ်တဲ့သူရဲ့ဆဲရီတဲ့စီကိုရောက်သွားတယ်တဲ့မမအဲ့ဒီဆဲရနေပြီးတော့နောက်ဆုံးပိတ်တော့ဒီကလေးလေးတစ်ခုဖြစ်နေဒါပဋိသေရီတည်သွားမယ်ပေါ့နော်မမဖေဖေအဲဆိုလိုတာတော့ဒါလူဘဝကိုသူဒီလိုလာခဲ့တယ်လို့သူပြောတယ်ဗျာနော်မှန်ပါဗျာသူကတော့အဲ့ဒါကိုသကလုံးလေးတစ်လုံးနဲ့ပြောတယ်ကန်တဘဆိုတဲ့သကလုံးလေးတစ်လုံးနဲ့ပြောတယ်ဟုတ်ဘူးနော်မှန်ပါဗျာအဒီလူတယောက်ဖြစ်လာတာဟာခုဖြစ်သိပ္ပာပြောတာတော့အမေရဲ့မျိုးဥလေးနဲ့အဖေရဲ့မျိုးကောင်ကလေးပေါ့နော်မှန်ပါအမေရဲ့မျိုးကလေးတဲ့မှာခရိုမိုဆုံးနေပါတယ်။အဖေရဲ့မျိုးကောင်ကလေးတဲ့မှာလည်းပဲခရိုမိုဆုံးနေပါတယ်။အဲ့ဒီခရိုမိုဆုံးခြင်းခရိုမိုဆုံးဟာတဲ့။အဲဒီရိုဒရီကာမာအဖြစ်ပေါင်းရောင်းဆက်ဆံတဲ့အခါမှာပေါင်းပြီးသွားပြီးတော့တဲ့။ဒီဆဲနှစ်ခုอ่ะပေါ့နော်။အဖေရဲ့မျိုးဆဲလေးနဲ့အမေရဲ့မျိုးဆဲလေးနဲ့ပေါင်းလိုက်တာပေါ့မှာပြီးပြီးတကလားခရိုမိုဆုံးခြင်းခရိုမိုဆုံးပေါင်းပြီးသွားပြီးတော့အမေရဲ့နံပါတ်1ခရိုမိုဆုံးနဲ့အဖေရဲ့နံပါတ်1ခရိုမိုဆုံးအမေရဲ့နံပါတ်1ခရိုမိုဆုံးနဲ့အဖေရဲ့နံပါတ်1ခရိုမိုဆုံး
အကုမဆုံးတဲ့ကလည်းပဲ20ကျော်လောက်ရှိတယ်လို့ပြောတယ်နော်မမဖဖို့အမေစီယာကရိုမိုဆုံးပါလည်းပဲ20ကျော်လောက်ရှိတယ်အဖေစီယာကရိုမိုဆုံးစီပါလည်း20ကျော်လောက်ရှိတယ်အဲ့20ကျော်လောက်မှာသူ့နံပါတ်နဲ့သူပေါက်သွားတော့ဒါအဖေ1နဲ့အမေ1နဲ့ပေါက်အဖေ1နဲ့အမေ1နဲ့ပေါက်ကရိုမိုဆုံး1ပေါ့နော်မမဖဖို့အဲ့ဒီလိုကနေပြီးမှ2ဦးဆက်ရာနေပြီးတော့နောက်တော့ကရိုမိုဆုံး20ကျော်အစုံဖြစ်လာတာပေါ့နော်မမဖေအဲ့ကရိုမိုဆုံး20ကျော်အစုံကနေပြီးတော့ဆက်ပွားလိုက်တဲ့အခါကျတော့အဲ့လိုမျိုးလိုတစုံဖြစ်တော့အဲ့လိုမျိုးလိုတစုံဖြစ်နေဆဲရီပွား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 လာရင်ကနေပြီးတော့နောက်ကျတော့ဒါလူဖြစ်လာတယ်ဆိုပြီးတော့လူရဲ့အစကိုအဲ့ဒီလိုပြောတာနော်မမဖဖလူရဲ့အစကိုအဲ့လိုပြောတာဆိုတော့အပြောစင်တော့ဒါရိုးရဗုဒ္ဓဘာသာနဲ့တော့ဒီသိပ္ပံပြောတဲ့ဟာနဲ့ကတော့ခြားနာတာပေါ့နော်ခြားနာပါဗျာအဲသိပ္ပံပြောတာကတော့ဘေကမှလာတာမပါဘူးနော်ဟုတ်ပါဗျာအမေရဲ့မျိုးနဲ့အဖေရဲ့မျိုးကောင်ဒီအားပေါင်းရာကနေဖြစ်တာပဲနော်ဟုတ်ပါဗျာအဲအဲ့ဒါဆိုတော့အဲဒီရိုးရဗုဒ္ဓဘာသာနဲ့ရိုးရဗုဒ္ဓဘာသာနဲ့ဆရာတော်ရှေဥက္ကဋ္ဌပြောတဲ့ဗုဒ္ဓဘာသာနဲ့ကနည်းနည်းခြားနာနေတယ်။ဆရာတော်ရှေဥက္ကဋ္ဌပြောတာကဘာဖြစ်လဲဆိုအမေမျိုးဦးလည်းပါတယ်။အဖေရဲ့မျိုးကောင်လည်းပါတယ်။အဲ့ဒါကဂတ္တပလို့ဆိုပြီးတော့တတိယအရာတစ်ခုပေါ့နော်။မှန်ပါဗျာ။အမေရဲ့မျိုးဦးကိုနံပါတ်1ထားလိုက်ပါတော့နော်။မှန်ပါဖဖို့။အဖေရဲ့မျိုးကောင်ကိုနံပါတ်1ထားလိုက်ပါတော့အဲ့နံပါတ်1နဲ့နံပါတ်2ပေါင်းတာတော့ကတခုပါလာတယ်အဲ့တခုကပါလဲလို့ဆိုတော့ကတ္တပလေးတခုဝင်လာတယ်တဲ့အပြစ်ဘက်ကမမဖေအဲ့ကတ္တပဆိုတာသူလဲအရာကောက်နိုင်မဲ့ပုံတော့မရှိဘူးဗျာဒီလားရှင်ဥထပါပေါ့နော်မမဖေပေါ့ဒါရှင်ဥထရဲ့လောကပေါ်မြင်ပုံနဲ့ရိုးရရဲ့လောကပေါ်မြင်ပုံကိုခြားနာပြတာတော့မမဖေပေါ့ဗျာအဖုံးတို့ရိုးရကတော့အမေမျိုးလည်းပဲအသိမသိဘူးနော်မသိပါဗျာအဖေရဲ့မျိုးကောင်လည်းပဲသိမသိဘူးနော်မသိပါဗျာဒါခုခေတ်ကတော့ဖေရဲ့မျိုးကောင်ကိုစပန်းလို့ခေါ်ပြီးတော့အမေရဲ့မျိုးဦးကိုတော့ဥပန်းလို့ဒီလိုခေါ်တယ်လေဥပရိပေါ့နော်မမဘောအဲ့ဒီဥပရိနဲ့ဒီစပန်းကိုပေါင်းလိုက်လို့ရှိရင်ဒါဘာကောက်တကောက်ဖြစ်လာတာပဲပေါ့နော်သိပ္ပံကပြောတာနော်ဟုတ်ပါဗျာအဲ့ဒီသိဘာပြောတာလေလိုပါပဲအမေမျိုးနဲ့အဖေမျိုးပေါင်းရတာတော့ဒါရိုးရဗုဒ္ဓဘာသာလဲလက်ခံတဲ့ပုံရှိပါတယ်နော်မမဖဖို့ဘာဖြစ်လို့လို့ဆိုရင်တော့ဖိုနဲ့အမနဲ့မပေါင်းမနဲ့သာသမီမွေးတယ်လို့ဆိုတာမရှိဘူးမဟုတ်လားဟုတ်ပါဗျာအဲ့တော့အမရဲ့မျိုးနဲ့အဖိုရဲ့မျိုးပေါင်းတာတော့ရိုးရဗုဒ္ဓဘာသာလက်ခံတယ်အဲ့ဒီဓာရီမကပဲတဲ့ဝိညာဉ်လေးဒီတော့ဝင်လာတယ်လို့ရိုးရဗုဒ္ဓဘာသာပြောတယ်မဟုတ်လားပြောပါဖုန်းဖုန်းခင်ဗျာဝိညာဉ်ကလေးဆိုတာတော့ဟိုကနတ်ကနေနတ်ဘဝနေလာလို့ရှိရင်နတ်ကသေတဲ့ခါကျတော့သုတိကြပြီးနောက်ဝိညာဉ်ကလေးဒီဘက်ကိုလာတယ်ဗျာတော့ဟုတ်ပါခင်ဗျာအဲတကယ်လို့မငရေကနေပြီးတော့တက်လာပြီးတော့လူဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီငရေကနေပြီးသေပြီးနောက်ဝိညာဉ်ကလေးကနေပြီးတော့ဒီအမေပိုက်ထဲကိုဝင်လာတယ်လို့ဒီလိုဆိုတယ်ဗျာနော်ဟုတ်ပါဗျာအဲ့ဒီဝင်လာတဲ့ဝိညာဉ်ကလေးကနေပြီးတော့ခုနဒီခုခေတ်သိပ္ပံပညာပြောတဲ့ဇာတ်နဲ့ဆိုရင်တော့ဥပါနဲ့ဒီစပန်းပေါင်းနဲ့အပေါင်းနဲ့လာပေါင်းတာပေါ့သုံးခုပေါင်းတာပေါ့နော်ဟုတ်ပါဗျာအဲအဲ့လိုမျိုးလို့ရိုးရဗုဒ္ဓဘာသာကတော့လက်ခံတယ်ဆရာတော်ရှင်ဥဒ္ဓတော်အဲ့ဒါလိုလက်မခံဘူးဗျာနော်မှန်ပါဖို့ကျတော့ရှင်ဥထဘယ်လိုလက်ခံလဲလို့ဆိုတော့အမေရဲ့မျိုးဦးရောလည်းပဲတော့ပါကောင်းပါပဲအဖေရဲ့စပန်းလည်းပဲပါကောင်းပါပဲနော်မမဒါပဲဘလို့ဟိုအရင်တော့တေခဲ့တဲ့လူတယောက်ယောက်ရဲ့ဇသဘာဝတစ်ခုခုကဒီကတ္တဗဆိုတဲ့အရာလေးဖြစ်ပြီးတကလားအဲ့လိုရောက်လာတယ်လို့အဲ့လိုမျိုးလို့ပြောတယ်ဗျာနော်ဟုတ်ပါခင်ဗျာတော်လည်းသုံးခုပဲနော်ဟုတ်ပါဘူး။ရိုးရဗုဒ္ဓဘာသာလည်းသုံးခုပြောတာပဲနော်။ဟုတ်ပါခင်ဗျာ။ရိုးရဗုဒ္ဓဘာသာအမေမျိုးရဲ့ဖေရဲ့မျိုးရဲ့နှစ်ခါတစ်ခုရှိပြီ
အဲနောက်ကြတော့ဝိညာဉ်လေးသေတဲ့သူရဲ့ဝိညာဉ်လေးရဲ့ပေါ့အဲသေတဲ့သူကလူရဲ့လို့မဟုတ်ဘူးခွေးလည်းဖြစ်နိုင်တယ်နွားလည်းဖြစ်နိုင်တယ်နှက်လည်းဖြစ်နိုင်တယ်ငရဲလည်းဖြစ်နိုင်တယ်နော်ဟုတ်ပါခင်ဗျာအဲယုံထားတော့အမေမျိုးလည်းပါတယ်အဖေရဲ့စပန်းလည်းပါတယ်နော်ဒါကြောင့်လို့အဲ့ဒါတဲ့မှာဝင်လာတဲ့အရာနောက်ထပ်တစ်ခုကပါသေးတယ်ကန္တပ္ပဆိုပြီးတော့ပေါ့နော်ဟုတ်ပါခင်ဗျာအဲ့ဒီကန္တပ္ပကတော့နတ်ကြီးလာတာလည်းမဟုတ်ဘူးဒိဋ္ဌာန်ကြီးလာတာလည်းမဟုတ်ဘူးငရဲကြီးလာတာလည်းမဟုတ်ဘူးအရင်ကသေသွားခဲ့ဘူးတဲ့လူတယောက်ယောက်စီကနေပြီးတော့အဲ့ဒါလေးကကတ္တဗ္ဗဆိုပြီးတော့ဖြစ်သွားတယ်တဲ့အဲ့ဒါလေးလာတယ်လို့သူတို့ပြောတယ်ဗျာနော်မှန်ပါဗျာအဲဆိုလိုတာကတော့ဒီရိုးရာဗုဒ္ဓဘာသာရဲ့လူလောကကိုမြင်ပုံနဲ့အဲရှင်ဥက္ကဋ္ဌရဲ့လူလောကရဲ့မြင်ပုံကချပြီမဟုတ်လားဟုတ်ပါဘူးဗျာအဲရိုးရာကတော့လာခြင်းတဲ့နေရာနေပြီးတော့အပိပိုက်ထဲကိုဝိညာဉ်လာတယ်နော်ဟုတ်ပါဗျာရှင်ဥက္ကဋ္ဌကတော့အဲ့အဲ့ဒီဝိညာဉ်မလာဘူးကန္တဗ္ဗလာတယ်လို့ပြောတယ်ပေါ့နော်ပြောပါခင်ဗျာအဲ့ကန္တဗ္ဗဆိုတာကတော့ဘယ်လိုဟာလေးလို့ဆိုတာသိပြီပြင်ပြင်သူလည်းပြောတော့မသွားဘူးပေါ့ဗျာမမဖုံဖုံအဲ့လိုမျိုးလို့သူကနေပြီးတော့လာတယ်လို့သူလိုပြောတယ်နော်မမခင်ဗျာအဲ့လိုဆိုတော့သူလည်းသုံးခုပြောတာပဲပေါ့လားဟုတ်ပါဖုံဖုံရိုးရာလည်းသုံးခုပြောတာပဲနော်ဟုတ်ပါခင်ဗျာအဲ့ဒီရိုးရာကတတိယအခုကရိုးရရဲ့တတိယအခုနဲ့ရှုပ်ကထရဲ့တတိယလာတဲ့အခုကတူရလားမတူလားမတူပါဘုံဘုံမတူတော့မှန်ပါဗျာအဲရှုပ်ကထကတ္တဗလာတယ်လို့ပြောတယ်ရိုးရပြောတာကတော့ဝိညာဉ်လာတယ်လို့ပြောတယ်ဟုတ်တော့လားတော့ဟုတ်ပါဗျာအဲလောကကိုအဲ့လိုမြင်ပုံခြားတာတယ်လို့ဒီလိုပြောရမှာပေါ့တော့မှန်ပါဘုံဘုံအဲ့နောက်တစ်ခါသေးပြီဆိုတော့ဗျာဒီလူကနေပြီးတော့မွေးလာလို့ဒီဘက်မှာစင်တန်ကြီးထွားပြီးတော့နေရနေအကြောင်းလဲဆိုတာသူသေးပြီဆိုတော့တော့သေးတဲ့ခါကျတော့ရိုးရာပြင်ပေါ်ကတော့လည်းပဲတစ်မျိုးအဲလူရဲ့သွားရလမ်းကိုပေါ့နော်မမရုပ်ကထရဲ့လူရဲ့သွားရလမ်းမြင်ပေါ်ကတော့တစ်မျိုးရိုးရာရဲ့လူရဲ့သွားရလမ်းမြင်တာကတော့ဒီကသေးပြီလို့ရှိရဲ့သူတော်ရဒုက္ခတိလို့ဆိုရဲနတ်ပြည်လဲသူသွားကျင်သွားမယ်လို့ဒီလိုပြောတယ်နော်ပြောပါဗျာအဲ့ဒီကောဒုက္ခတိတဲ့မှာတခုပါတဲ့လူပြည်ကိုလည်းပဲသူသွားကျင်သွားမယ်လို့ပြောတယ်ဒါမှမဟုတ်လည်းပဲအပေဘုံဖြစ်တယ်ငရဲပြည်သွားကျင်လဲသွားမယ်ပိတ္တာပြည်သွားကျင်လဲသွားမယ်အတူတကယ်ပြည်သွားကျင်လဲသွားမယ်သရိသံပြည်သွားကျင်လဲသွားမယ်လို့အဲရိုးရဗုဒ္ဓဘာသာကတော့လူရဲ့သွားရလမ်းကိုအဲ့လိုမြင်တယ်နော်မမဘုံဘုရားကျတော့ရှင်ကရာတော့အဲ့ဒါလို့မမြင်ဘူးအဲဒီကလူကသေပြီးသွားလို့ရှိရင်တဲ့တကယ်လို့သူသွားရလားတော့လူပဲဖြစ်ပဲလို့သူတို့ပြောတယ်မမဘုရားအဲလူဖြစ်ပဲသူသွားမယ်ပေါ့ဗျာတော့မမဘုံဘုံအဲအဲ့လိုမျိုးလို့ကျတော့ရှင်ကရာနဲ့ရိုးရာဘုရားဘာသာနဲ့ခြားတာကြီးဟာသမီးကိုယ်တိုင်ပြီးပြင်းပြင်းနားလည်သွားရလားနားလဲပါဘုံဘုံခင်ဗျာအေးအဲ့လိုနားလဲတယ်ဆိုရင်ဆရာတော်ရှုပ်ကရာဗုဒ္ဓဘာသာမဟုတ်ရိုးရာဗုဒ္ဓဘာသာမဟုတ်တော့ဘူးလို့ပြောရမှာပေါ့နော်ဟုတ်ပါဘုံဘုံခင်ဗျာအဲတကယ်တော့ဆရာတော်ရှုပ်ကရာကရိုးရာဗုဒ္ဓဘာသာမဟုတ်တယ်လို့ရိုးရာဗုဒ္ဓဘာသာကောတကယ်ပဲဗုဒ္ဓဘုရားပြောတာပြောလားလို့အခါပြောစရာရှိပြန်တာပေါ့နော်အရိယဗုဒ္ဓဘာသာပေါ့သမီးဟာဟုတ်ပါဘုံဘုံခင်ဗျာအရိယဗုဒ္ဓဘာသာကလည်းပဲဒီလိုပဲပြောတာဘုရားကိုမေးတယ်အဲ့လိုဆိုတော့လူကဘယ်လိုဖြစ်လာတာတော့ဘုရားလို့ဘုရားကိုရှင်းထားတာပုဂ္ဂိုလ်တယောက်ကမေးခဲ့ဘူးတဲ့နော်မှန်ပါဗျာအဲ့လိုမေးတဲ့အခါမှာဘုရားကဒီလိုပြောတယ်အဲသုံးချက်ရှိတယ်တဲ့ဟုတ်ဘူးတော့မမဖုံဖုံအဲလူလောကကိုလူဖြစ်လာရဲ့အကြောင်းဟာသုံးချက်ရှိတယ်လို့ဒီလိုသုံးချက်တော့သုံးချက်ပြောတာပဲကတော့မမဖုရားရုပ်ရဗုဒ္ဓဘာသာလည်းသုံးချက်ပြောတာပဲပေါ့လားဟုတ်ပါခင်ဗျာအဲမိမျိုးရဲ့အဖေရဲ့မျိုးရဲ့အဲနောက်တစ်ခါဟိုဘက်ကလာတဲ့ဝိညာဉ်ရဲ့သုံးခုပေါ့လားဟုတ်ပါဖုံဖုံရုပ်ကရာလည်းသုံးခုပြောတာပဲနော်ဟုတ်ပါခင်ဗျာအမိမျိုးရဲ့အဖေရဲ့မျိုးရဲ့
ကံကြပါရဲ့ဟုတ်ပါဗျာလုံးခုပဲနော်မမဟောဘုရားဗျာလည်းပဲလုံးခုလို့ပြောတယ်ဗျာမမဘုံဘုံလုံးခုကဘာဘာပြောတယ်လဲဆိုတော့အဲသူကပါဠိလိုလေးပြောတယ်ဥဒုနီဆိုပြီးတော့နံပါတ်1ကိုပြောတယ်နော်မမဗျာဥဒုနီကတော့မိမျိုးလို့ပြောတာပါပဲဗျာနော်မမဗျာအဲဥရုဏီသဝတော်လို့ပြောတယ်ဥရုဏီကန္တဘောလို့ပြောတယ်နော်မှန်ပါဗျာအဲ့ဒီကန္တဘဆိုတာကတော့အဖေမျိုးလို့ပြောတာပဲဗျာမှန်ပါဘုရားအဖေမျိုးကိုဘုရားနေပြီးတော့ကန္တဘလို့ပြောလိုက်တယ်နော်ဟုတ်ပါဗျာနောက်တစ်ခါတတိယခုကြတော့အဲ့ဒီနှစ်ခုဟာရောတော်တယ်လို့ဆိုရဲသဝတော်လို့ဘယ်လိုပြောတယ်နော်နမဗျာဥဒုနီနမတိကဥဒုနီနမတိကကန္တာပါနမ3ကတော့တဝါသားလို့ဒီလိုပြောရဲ့နော်ဟုတ်ပါဘုဘောအော်တဝါသားဆိုတာကတော့ရောသောတာကိုပြောတာပါပဲဗျာနော်နမဗျာအဲတကယ်လို့ဥဒုနီလို့ဆိုတဲ့အမိမျိုးကသာဝေကနေဆင်းလာဥဒောတောင်မှာအဖေမျိုးကနေအဲကန္တာပါအဖေမျိုးကိုအဲ့ဒီကန္တာပါနဲ့မယောမိဘူးလို့ဆိုလို့ရှိရင်ဒီလူဖြစ်ပါမလားဖြစ်ပါဗျာဟောလူမဖြစ်တာဆိုတော့အမေမျိုးရယ်အဖေမျိုးရယ်အဲ့ဒီနှစ်ခုရောသတာရယ်ဒါတော့ချက်မဟုတ်ဘူးလားတော့ဟုတ်ပါဘုဘောဒါလို့ဆိုလို့ရှိရင်ဆရာတော်ရုပ်ကပြောတာနဲ့ဘုရားပြောတာရောတူရဲ့လားမတူပါဗျာအဲဘုရားပြောတာနဲ့ရိုးရရဲ့ပြောတာရောတူရဲ့လားမတူပါဘုဘောဟောမတူရတော့ဟုတ်ပါဗျာအဲ့တော့မတူပဲမယ်လို့လည်းပဲရိုးရာတွေကိုဘုရားပြောတာလို့တို့ထင်နေကြပြီမဟုတ်လားရှင်းနေကြပါဗျာရှင်းနေကြတော့ရိုးရာနဲ့ရှင်ဥက္ကဋ္ဌနဲ့မတူဘူးလို့ဆိုတဲ့အခါကျတော့ရိုးရာတွေကရှင်ဥက္ကဋ္ဌကိုဒါဗုဒ္ဓဘာသာမဟုတ်ဘူးလို့ဆိုတာအမျိုးထင်ပါပဲမဟုတ်လားဗျာရှင်းပါဗျာတကယ်တော့ရှင်ဥက္ကဋ္ဌရဲ့ဒီလူရဲ့လာရာလူလာခဲ့တဲ့နေရာကိုပြောတာလည်းပဲဗုဒ္ဓဘုရားနဲ့မတူဘူးနော်ဟုတ်ပါဗျာအဲတခါရိုးရရဲ့ဒီလူရဲ့လာခဲ့တဲ့နေရာအကြောင်းကိုပြောတဲ့အခါလည်းပဲဘုရားဖះနဲ့မတူဘူးမဟုတ်လားမတူပါဗျာမတူတော့ဘုရားဖះပြောတာကအမေရဲ့မျိုးရှိရမယ်နံပါတ်1ဟုတ်လားဟုတ်ပါဘုဘအဲနံပါတ်1အဖေရဲ့မျိုးရှိရမယ်ဟိုမျိုးမျိုးကောင်ရှိရမယ်ပေါ့နော်မှန်ပါဘုဘအဲ့လိုရှိရုံနဲ့မပြီးသေးဘူးဆိုပြီးတော့နံပါတ်3သူတို့နှစ်ခုရောရမယ်မဟုတ်ဘူးလားဟုတ်ပါခင်ဗျာအဲ့ဒါတော့တကယ်ကိုကိုဒါသဘာဝကျတယ်လို့ပြောရပါဗျာနော်ဟုတ်ပါခင်ဗျာအဲ့တော့ရိုးရဗုဒ္ဓဘာသာကဒီလူရဲ့အမြင်မြင်တဲ့အခါမှာလူပဲကလာခဲ့တယ်ဆိုတဲ့ဟာမျိုးကြီးရလည်းပဲမှားနေတယ်နော်မှားနေပါခင်ဗျာဆရာတော်ရုပ်ကထရဲ့လူပဲကလာခဲ့တယ်လို့ပြောတဲ့အမြင်ကရောမှန်ရဲ့လားမမှန်ပါခင်ဗျာမမဘူးနော်တကယ်တမ်းကတော့အမေရဲ့မျိုးရှိရမယ်အဖေရဲ့မျိုးကောင်ရှိရမယ်ဒီနှစ်ခုလည်းပဲရောဆက်တဲ့အဖြစ်ရောက်ရမယ်အသုံးချက်ပဲမဟုတ်လားနော်ဟုတ်ပါဘုဘအဲ့ဒါဘုရားပြောခဲ့ချက်ပဲသမီးရဲ့နော်မမဘုဘဗျာအဲ့တော့ဆရာတော်ရှိခိုးတာရဲ့လူလောကပါလူပဲလူလားဖြစ်တယ်တို့ရကလူလောကပါလူပဲလူလားဖြစ်တယ်ဆိုတာပြောချက်ရဲ့ဘုန်းတော်ဒီဗုဒ္ဓဘာသာကလူလောကကိုလူပဲလို့လာဖြစ်တယ်လို့ဆိုတာပြောကြရဲ့တခုနဲ့တခုတူရဲ့လားဗျာမတူကြပါခင်ဗျာအော်မတူရနော်မမဘုဘမတူတော့ရိုးရဗုဒ္ဓဘာသာလည်းပဲဒီတကယ်ဗုဒ္ဓဘာသာနဲ့ခြားနာနေတယ်နော်ခြားနာပါခင်ဗျာအဲရှင်ဥက္ကဋ္ဌလည်းပဲတကယ်လို့ရဗုဒ္ဓဘာသာပြောချက်နဲ့ခြားနာနေတာပဲမဟုတ်လားဟုတ်ပါခင်ဗျာအဲ့လိုခြားနာနေပြီပဲရှင်ဥက္ကဋ္ဌကလည်းတခါရိုးရဗုဒ္ဓဘာသာနဲ့ခြားနာနေကြတဲ့အခါကျတော့ရိုးရဗုဒ္ဓဘာသာနဲ့ရှင်ဥက္ကဋ္ဌနဲ့ပฏิပက္ခဖြစ်ကြတာမဟုတ်လားဟုတ်ပါဘုရားဗျာအဲအဲ့လိုမျိုးလို့ပြောရမယ်နော်နောက်တခါလူသေးပြီးနောက်သွားတဲ့အခါကျတော့လည်းပဲခြားနာတာပဲမဟုတ်လားခြားနာပါဗျာလူသေးပြီးနောက်နဲ့ဆက်လျင်းလို့ရိုးရဗုဒ္ဓဘာသာကဘယ်လိုမြင်လဲလို့ဆိုတော့30ပုံတည်းကနေရာတစ်ခုခုကိုဒီလူကသွားလိမ့်မယ်လို့မြင်တယ်မဟုတ်လားမြင်ပါဘုဘောရုံးပထားကတော့ဒီလူသေးပြီးနောက်မှာဒီလူကနေပြီး30တပုံတည်းကတပုံပုံကိုသွားလိမ့်မယ်လို့မမြင်မဲနဲ့
လူပုံမဲသွားလိမ့်မယ်လို့ပဲမြင်တာမဟုတ်လားဟုတ်ပါဗျာအော်သူတို့နှစ်ယောက်ကလည်းဒါလူသေးပြီးနောင်လည်းပဲအမြင်ညံ့ခြားနာတယ်မဟုတ်လားခြားနာပါဗျာခြားနာတာပဲတခါဒီအရိယဗုဒ္ဓဘာသာနဲ့ဒီရှောဂထာနဲ့လည်းခြားနာတာပဲအရိယဗုဒ္ဓဘာသာနဲ့ရိုးရဗုဒ္ဓဘာသာနဲ့လည်းခြားနာတာပဲအရိယဗုဒ္ဓဘာသာကတော့လူသေးပြီးနောင်နဲ့ဆက်လျင်းလို့ပြောပြစကားမရှိရဘူးလို့ပြောတယ်မဟုတ်လားပြောပါခင်ဗျာလူသေးပြီးနောင်တနေရရသွားတယ်လို့လူဘုံပဲသွားသွားတခြား30ဘုံတည်းကတဘုံဘုံပဲသွားသွားဘယ်ဘုံသွားသွားသွားတယ်လို့မြင်တယ်ဆိုလို့ရှိရင်သတ္တရမိစ္ဆာဒိဋ္ဌိမဟုတ်လားဗျာဟုတ်ပါခင်ဗျာဒါလို့ဆိုရင်လူသေးပြီးနောင်အရိယဗုဒ္ဓဘာသာကအမြင်လူသေးပြီးနောင်ရိုးရဗုဒ္ဓဘာသာကအမြင်လူသေးပြီးနောက်ဆရာတော်ရှောက်ကထားကအမြင်ကတူရလားမတူပါဘူးဖုန်းဖော်။ဩမတူတော့အဲ့ဒါသမီးလည်းပဲကြည်ကြည်ပေါ်ပေါ်ဒီဘက်ဟာလည်းပဲသိတဲ့နဲ့အနေထားရှိတယ်ဆိုပြီးတော့ဘိုးဘောတူတော့ချက်ချက်ဖို့ဝင်ပြောလိုက်တာနော်။မမဖုန်းဖုန်းဖျား။အေးဟုတ်ပြီဆရာတော်ရှောက်ကထားကအဲ့လိုပဲလူသေးပြီးနောက်လူဖြစ်ပါလို့သူကဒီလိုပြောတယ်နော်။မမဖုန်းဖုန်း။ဘုန်းတော်ဗုဒ္ဓဘာသာကတော့တကယ်အရိယဗုဒ္ဓဘာသာကတော့လူသေးပြီးတော့လူဖြစ်မှလို့ပြောရလားမပြောပါဘူးဖေ။အဲလူဖြစ်မှလို့မပြောဘဲနဲ့ရိုးရဗုဒ္ဓဘာသာကပြောသလို30ဘုံနဲ့ကခွေးပြေးပြေးနွားပြေးပြေးနှာပြေးပြေးလူပြေးပြေးတစ်ခုခုဖြစ်နေတာပဲလို့ရောပြောရလားမပြောပါဘူးဖေ။ဟောမပြောဘူးနော်။ဒါလို့ဆိုရင်ရိုးရဗုဒ္ဓဘာသာနဲ့ဘုန်းတော်အရိယဗုဒ္ဓဘာသာနဲ့လည်းမခြားနာဘူးလား။ခြားနာပါဗျာ။ရိုးရဗုဒ္ဓဘာသာနဲ့အဲယောဂဗုဒ္ဓဘာသာနဲ့ရှောကထာနဲ့ရောမခြားနာဘူးလားခြားနာပါဘုဘုံဘုန်းတော်ရိယဗုဒ္ဓဘာသာနဲ့ရှောကထာနဲ့ရောခြားနာမနေဘူးလားခြားနာပါဗျာခြားနာနေတယ်ဗျာနော်မမဘုဘုံအဲ့တော့ကိုယ်ကရိယဗုဒ္ဓဘာသာဘဝနေထိုင်ပြီးကလာဩရှောကထာလည်းမှားနေတယ်ပြောပါပါတော့မမဘုဘုံယောဂဗုဒ္ဓဘာသာရောမှားနေရလားမမမဘုဘုံယောဂဗုဒ္ဓဘာသာလည်းမှားနေတယ်ဟုတ်တယ်မလားနော်ဟုတ်ပါဘုဘုံဗျာဘောလေရိုးရဗုဒ္ဓဘာသာလဲသတ္တရမိစ္ဆာဒိဋ္ဌိပဲဟုတ်တော့မလားဟုတ်ပါဘုဘုံအဲရှင်ဘုရားလဲပဲသတ္တရမိစ္ဆာဒိဋ္ဌိပဲမဟုတ်လားဟုတ်ပါခင်ဗျာအဲလို့ဆိုတော့ဘုန်းတော်ဗုဒ္ဓဘာသာကသတ္တရမိစ္ဆာဒိဋ္ဌိရောဩဇေရာမိစ္ဆာဒိဋ္ဌိရောဟုတ်လို့လားဟုတ်ပါခင်ဗျာဟောဘုန်းတော်ကသိပြီးတော့မဖြစ်ဘူးလို့လည်းမပြောရဘူးနော်ဟုတ်ပါခင်ဗျာမဖြစ်ဘူးလို့မျိုးမြင်တာမျိုးဆိုရင်တော့ဒါဩဇေရာမိစ္ဆာဒိဋ္ဌိဖြစ်ပါမဟုတ်လားဟုတ်ပါခင်ဗျာမဖြစ်ဘူးလို့မြင်ရလို့ရှိရင်ဖြစ်တယ်လို့ရှေယောကထလိုပဲလူသေးပြီးဖြစ်ချင်းဖြစ်ရင်လူပဲဖြစ်ပါဟာလို့တော့အဲ့လိုမြင်လို့ဖြစ်ပါမလားမဖြစ်ပါခင်ဗျာအဲ့လိုမြင်လေသတ္တရမိစ္ဆာဒိဋ္ဌိလို့ရောဖုံးတော့ဗုဒ္ဓဘာသာပြောတယ်မဟုတ်လားပြောပါခင်ဗျာဩအဲ့လိုဖြစ်ပါပေါ့နော်အဲ့လိုဆိုတော့ဒါဖုံးတော့အရိယဗုဒ္ဓဘာသာကတော့လူမြင်တဲ့အခါမှာလူလောကကိုမြင်တဲ့အခါမှာလူသေးပြီးနောင်ပါရဲ့လားမပါပါဗျာလူလောကကိုမြင်တဲ့အခါမှာလူမမွေးခင်ကအကြောင်းအရာပါရဲ့လားမပါပါဗျာအဲ့လိုဆိုတော့လူမမွေးခင်ကအကြောင်းအရာမပါပဲမပါပဲနဲ့လူမမွေးခင်ကအကြောင်းအရာမြင်နေတယ်ဆိုရင်လူရှိပြီးမြင်တာလားလူမရှိဘဲနဲ့မြင်တာလားလူမရှိဘဲမြင်တာပါဗျာဩလူမရှိဘဲနဲ့မြင်တာဆိုရင်တော့လောကအမြင်ဖြစ်ပါမလားဗျာနော်ဟုတ်ပါဘူးဗျာလူမမွေးခင်ကမြင်ဟာလောကအမြင်မဟုတ်ဘူးနော်ဟုတ်ပါခင်ဗျာလူသေးပြီးနောက်ပိုင်းကျမှမြင်နေမြင်ကြတော့လူသေးပြီးနောက်လူဝရှိသေးလို့လားဗျာမရှိပါဘူးဗျာလူမရှိတော့ဘယ်နဲ့လူသေးပြီးနောက်အမြင်ကိုလောကအမြင်လို့မြင်တာဟာတကယ်လောကအမြင်ဟုတ်ပါမလားမဟုတ်ပါခင်ဗျာဩဘုန်းတို့ရဲ့လောကအမြင်ကြတော့ဒီလူမွေးရနေပြီးတော့သေတွင်ထဲမှာစကားတွေလည်းပြောတယ်အလုပ်တွေလည်းလုပ်တယ်အကူလည်းဟပါနေလဲချိုးပြီးတော့ကာယဝစီမနောဆိုပြီးတော့သုံးခုတစ်ခုနေတယ်မဟုတ်လားဟုတ်ပါခင်ဗျာအဲ့ဒီတစ်ခုကိုလှုပ်တဲ့အတွက် तू လှုပ်တဲ့အတိုင်း तू မဖြစ်ဘူးလားဖြစ်ပါမပေါ် तू ကနေပြီးတော့သိုးသိုးဝါးဝါးစကားတွေပြောတယ်သိုးသိုးဝါးဝါးအလုပ်တွေလုပ်တယ်သိုးသိုးဝါးဝါးပြည့်နေတယ်မြင်တာတွေထားတယ်ဆိုလို့ရှိရင်ဒီလူလူဆိုးဖြစ်တာမဖြစ်ဘူးလားဖြစ်ပါခင်ဗျာတကယ်လို့သူကနေပြီးတော့ကောင်းကောင်းမွန်မွန်စကားတွေပြောတယ်ကောင်းကောင်းမွန်မွန်လုပ်တယ်လုပ်တယ်ကောင်းကောင်းမွန်မွန်မျက်နှာထားတွေထားတယ်ဆိုလို့ရှိရင်ဒီလူလူကောင်းမဖြစ်ဘူးလားဖြစ်ပါခင်ဗျာအဲ့လိုဆိုရင် तू လှုပ်တာကလည်းပဲဒီလူဘောပါပဲလှုပ်ပြီးတကလား तू ဖြစ်တာကောဒီလူပဲပါဒီလူဘောပါပဲဖြစ်တာမဟုတ်ဘူးလားဟုတ်ပါဘူးဗော
ကောင်းကောင်းလုပ်တဲ့သူရဲ့အဖြစ်နဲ့ဆိုးဆိုးလုပ်တဲ့လူရဲ့အဖြစ်ကလူချင်းတူရဲ့လားဗျာမတူပါဘူးဖေမတူတော့ကောင်းကောင်းလုပ်မှုတွေကလည်းအမျိုးမျိုးရှိတာဆိုတော့ကောင်းကောင်းလုပ်တာအမျက်မျက်ကြီးလုပ်တာနဲ့ကောင်းကောင်းလုပ်တာနည်းနည်းကလေးလုပ်တာနဲ့ကောင်းကောင်းလုပ်တာလက်လက်ကလေးလုပ်တာအဲ့ဒီသုံးရောရဲ့ဖြစ်ချက်ကြတော့လဲတူပါမလားဗျာမတူပါဘူးဖေဗျာမတူတော့ဆိုးဆိုးလုပ်တာလဲဒီတိုင်းပဲဆိုးဆိုးလုပ်တာကိုနင်းနင်းသီးသီးဆိုးဆိုးကြီးလုပ်တာနဲ့ပေါ်ပေါ်ရော်ရော်လေးဆိုးဆိုးလုပ်တာတဲ့လက်လက်လောက်ဆိုးဆိုးရော်လေးလုပ်တာလည်းပဲအဲ့ဒီလုပ်တဲ့လူသောကောတူပါမလားဗျာမတူပါဘူးပေါ့ကိုတူတော့လူတွေကတော့မျိုးမျိုးတွေ꽌ကုန်ကြမှာနော်꽌ကြပါဗျာအဲ့လိုမျိုးမျိုးလူတွေ꽌ကုန်ကြတဲ့လူတွေကိုမြင်တတ်တာကိုလောကမြင်မြင်တာလို့ပြောရမှာပဲမဟုတ်လားသူမေဟုတ်ပါဘူးပေါ့အဲ့လိုလောကမြင်မြင်နေသလားဘုရားဘုန်းတော်ရဲ့ဘုရားဘာသာလောကအမြင်မြင်တာကလူရှိနေတဲ့တုန်းကလူပေါ်မှာလောကလူပေါ်မှာမြင်တာဆိုတော့လောကအမြင်လို့ပြောရမှာမဟုတ်လားဟုတ်ပါဘူးပေါ့အဲရိုးရဘုရားဘာသာကလောကအမြင်လို့ဆိုတဲ့လူအမြင်ကလူမရှိတော့တဲ့နေရာတွေအထိပါမနေဘူးလားပါပါဗျာကျောင်းကထားရဲ့လောကအမြင်မြင်တာရောလူမရှိတော့တဲ့နေရာတွေအထိပါမနေဘူးလားပါနေပါဗျာအဲလူမရှိတော့တဲ့နေရာတွေအထိပါနေတဲ့ခါကျတော့သတ္တတာတွေအုပ်ဆွေတာတွေလည်းဟောသူလဲမလားမလဲဘူးလားလဲပါဗျာရိုးရဗုဒ္ဓဘာသာလည်းလူမရှိတော့တဲ့နေရာတွေအထိအဲလူဖြစ်နေသေးတယ်လို့မဖြစ်တော့ဘူးလို့ဆိုတာတွေမြင်ပြီလို့ဆိုရင်တော့သူလည်းပဲသတ္တတာတွေအုပ်ဆွေတာတွေလည်းလဲသလားမလဲဘူးလားလဲပါဗျာဟောလဲတာပေါ့ဒါကြောင့်မလို့အရိယာမြင်ကတော့လူမရှိတဲ့နေရာမှာလူမြင်ကိုမြင်မပြဘူးနော်ဟုတ်ပါဗျာကျောင်းကားကလူမရှိတဲ့နေရာမှာလဲလူမြင်ပြတယ်တော့ဟုတ်ပါဘူးပေါ့ရိုးရဗုဒ္ဓဘာသာလဲလူမရှိတဲ့နေရာမှာလူမြင်မပြဘူးလားမြင်ပြပါခင်ဗျာအဲလူမရှိတဲ့နေရာလဲပဲ तू ကလူမြင်ပြတာပဲလို့ဆိုတဲ့ခါကျ तू ကလည်းပဲလောကမြင်ဟုတ်ရဲ့လားဗျာဟုတ်ပါခင်ဗျာအဲ့လိုမျိုးလို့ကျောင်းကားတို့ရိုးရဗုဒ္ဓဘာသာတို့ကလောကမြင်မဟုတ်တဲ့ဟာကြီးကိုလောကမြင်လို့လှုပ်ပြတဲ့ခါကျတော့သူတို့ကမှားယွင်းတဲ့လောကအမြင်မိစ္ဆာဒိဋ္ဌိလောကအမြင်လို့ပြောရမှာမဟုတ်လားတမီးပြောရပါဘူးဟုတ်အဟုတ်ပြီအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဘုန်းတော်ဒီလောကအမြင်မြင်တဲ့အခါမှာဘုန်းတော်အချိန်တွေတော်မလို့ကုန်သွားပါလဲမသိဘူးနော်ဟုတ်ခဏပါဗျာဟုတ်38ပဲရှိပါသေးတယ်ဗျာအေးဟုတ်ပြီဟုတ်ပြီဒီလိုစေတော့ဆက်ပြောအောင်မယ်နော်မမဘုဘောအဲ့တော့ရှင်ဥက္ကဋ္ဌဆိုတာလည်းပဲတကယ်တော့ဗုဒ္ဓဘာသာမဟုတ်ဘူးလို့ဒီလိုပြောရမှာပဲเนาะဟုတ်ပါဗျာရိုးရဗုဒ္ဓဘာသာဆိုတဲ့သူတွေလည်းပဲဗုဒ္ဓဘာသာဟုတ်ရလားဗျာမဟုတ်ပါဘူးပေါ့တကယ်တော့တရားလူကတော့ဗုဒ္ဓဘာသာမဟုတ်ဘူးသတိရဲ့เนาะဟုတ်ပါဘူးပေါ့ဗျာတရားလူကတော့ဗုဒ္ဓဘာသာမဟုတ်ဘဲနဲ့သူကဘာလို့ဗုဒ္ဓဘာသာဖြစ်လဲဆိုဝီနီးကျင့်တဲ့အကျင့်လူကတော့ဗုဒ္ဓဘာသာလို့ပြောရမှာပေါ့เนาะဟုတ်ပါဗျာဗုဒ္ဓဘုရားနေပြီးတော့အဲပါရဇိကတွေကိုလွတ်အောင်ရှောင်ကြဟာဒါတိတ်တိတ်တွေကိုလွတ်အောင်ရှောင်ကြဟာနဲ့ဝီနည်းတွေပြည့်ညက်ခဲ့တယ်လေပြည့်ညက်ပါဗျာအဲ့ဒီပြည့်ညက်တွေကိုတော့သူတို့ကလိုက်နာပြီးကျင့်သုံးနေကြတော့ဝီနည်းဗုဒ္ဓဘာသာလို့ပြောရမှာပေါ့နော်ဟုတ်ပါဘုရားတကယ်တော့ဝီနည်းဆိုတာကတကယ်ဗုဒ္ဓဘာသာရဲ့အနိစ္စာရမဟုတ်ပါဘူးသူမရဲ့တရားမှာဗုဒ္ဓဘာသာရဲ့အနိစ္စပဲပေါ့နော်မမဘုရားဝီနည်းဆိုတာကတော့အဲ့တရားတွေကိုဆောင်ယူတဲ့အခါမှာတရားနဲ့တရားကိုညင်ခုပ်ပြီးမသိမတင်ဖြစ်ပြီးတခါလာကွဲပြဲအကုန်လုံးမလို့တရားတွေပါပြည့်စည်ကုန်မစိုးလုံးလို့ညီညီညွတ်ညွတ်ကလေးဆောင်နေအောင်သူဝီနည်းတွေညက်ခဲ့ရတာနော်မှန်ပါဗျာတကယ်ကတော့ဗုဒ္ဓဘာသာရဲ့အနိစ္စာရကတရားပဲမဟုတ်လားဟုတ်ပါဗျာအဲကြောင့်ခုကတော့တရားလည်းပဲပျောက်နေတာဆိုတဲ့အခါကျလောကမြေပုံကပျောက်နေတယ်လေပျောက်နေပါဗျာလောကမြေပေါ်ကပျောက်နေတဲ့အခါကျဗုဒ္ဓဘာသာလည်းပဲခါတိခါတော်ဖြစ်နေတာလို့ပြောရမှာနော်ပြောရပါဗျာအဲ့လိုမျိုးလို့ဖြစ်နေတော့ဆရာတော်ရှင်ဥက္ကဋ္ဌတွေဆရာတော်ရှင်ဝါသောတွေဆရာတော်ရှင်အရိစ္ဆဝတ္တတွေကုန်လျှောက်ဖြစ်ကုန်တာနော်ဟုတ်ပါဘူးဗျာအဲ့လိုဆရာတော်ရှင်ဥက္ကဋ္ဌတွေရှင်ဝါသောတွေတွေမကဘဲနဲ့ရှေးခါဆိုရဲဥပ္ပုဆရာတော်ဤတို့ရဲ့ဓွာရခိုင်းတို့ရွှေချင်းဆရာတော်ဤတို့ရဲ့ရွှေချင်းခိုင်းတို့သူတို့ဘာဆရာတော်ကြီးရဲ့သူတို့ဘာဂိုင်းတို့နဲ့ဂိုင်းနေရလဲပဲမျိုးမျိုးကွဲတာပဲမဟုတ်လားသမီးကွဲပါဖို့ပေါ့အဲနောက်ပဲကျတော့ဘာစီဆရာတော်ကြီးရဲ့ဘာစီဂိုင်းတို့
ကျောင်းပန်းဆရာတော်ကြီးရဲ့ကျောင်းပန်းခိုင်းတို့ကျောင်းသူမဆရာတော်ကြီးရဲ့ကျောင်းသူမခိုင်းတို့ကျောင်းဘုံဆရာတော်ရဲ့ကျောင်းဘုံခိုင်းတို့နဲ့အမျိုးမျိုး क्वे သလားမ क्वे ဘူးလား क्वे ကြပါဗျာအဲ့ဒါတရားရှိလို့ क्वे တာလားတရားမရှိလို့ क्वे တာလားမရှိလို့ क्वे တာပါဘုဖေတရားမရှိလို့ क्वे တာဝိနည်းကတော့ရှိနေတာအတူတူပဲနော်ဟုတ်ပါဗျာကျေးဇူးဆရာတော်ကြီးလည်းဒီဝိနည်းကျင့်တာပဲသူတော်ဘာဆရာတော်ကြီးလည်းဒီဝိနည်းကျင့်တာပဲသွားရဆရာတော်ကြီးလည်းဒီဝိနည်းကျင့်တာပဲမာစီဆရာတော်တို့ကျောင်းပန်းဆရာတော်တို့လယ်ရီဆရာတော်တို့လည်းဒီဝိနည်းကျင့်တာပဲမဟုတ်လားဟုတ်ပါဘုဖေဗျာအဝိနည်းတူနေတဲ့အတွက်သာသနာကိုဝိနည်းလို့ပြောရတာဖြစ်နေတာပေါ့နော်ဟုတ်ပါဘုဖေရုပ်ကထာတို့လည်းဒီဝိနည်းကျင့်နေတာပဲဟုတ်ကဲ့နော်မမဖေတကယ်တော့လောကအမြင်မှာကြတော့ရှင်ဥက္ကဋ္ဌနဲ့ရှင်ဝါရှင်ဝါတို့လည်းခြားတာဟုတ်ကဲ့နော်ခြားနာပါဖေအဲသူကတခါတည်းလေဒီဆရာတော်ကြီးနဲ့ဘသူနဲ့လဲခြားနာဘာစီဆရာတော်ကြီးနဲ့ဘသူနဲ့လဲခြားနာဟောအဲ့လိုခြားနာကုန်ကြတာနော်ခြားနာပါဖေအဲ့ဒါတရားမှာခြားနာတာလို့သူတို့ပြောရမှာပေါ့နော်ဟုတ်ပါဖုန်ဖုန်အဲ့တော့တရားမရှိတာကတော့ဖြင့်အလိုလိုဆိုတော့နောက်ဘဝကိုရိုးရာနေပြီးတော့နောက်ဘဝကိုအဲလူတွေရောနတ်တွေရောမြမာတွေရောတခုခုဖြစ်နိုင်တယ်နောက်ဘဝကလည်းပဲလူတွေနတ်တွေမြမာတွေနဲ့အယေပိဒါတိရိစ္ဆာန်နေစရာနေပြီးတော့လူဖြစ်အောင်လည်းပဲလာနိုင်တယ်နဲ့ရိုးရာဗုဒ္ဓဘာသာတွေးတယ်နော်တွေးပါဗျာဟောရှင်ဥက္ကဋ္ဌကအဲ့ဒါလိုမမြင်ဘူးတဲ့သူကတော့လူကပဲလူဖြစ်အောင်လာတာတဲ့နော်မမဖုဖုဒီလူတွေသွားလို့ရှိရင်လည်းပဲလူပဲပြန်ဖြစ်ပါလို့သူကဒီလိုမျိုးလို့မြင်ပြတယ်မဟုတ်လားမြင်ပြပါဗျာဘုန်းတို့ရဲ့အရိယဗုဒ္ဓဘာသာကြတော့လူပဲကမှလာတာလည်းမပြောရဘူးနော်ဟုတ်ပါဘုန်းတော်လူပဲကိုသွားမယ်လည်းမပြောရဘူးနော်မမဘုန်းတော်ဗျာလူမြင်တယ်ဆိုတာဒီလူလူကောင်းလားလူဆိုးလားလို့ဒါမြင်မှာပေါ့နော်ဟုတ်ပါဗျာဒီလူလူကောင်းဖြစ်နေတယ်ဆိုရင်သူသိုးတာတွေလှုပ်လို့တော့မဟုတ်ဘူးကောင်းတာတွေလှုပ်လို့လို့ဆိုတာမမြင်ဘူးလားမြင်ပါဗျာအဲဒီလူလူသောဖြစ်နေတယ်ဆိုရင်ဒီလူအားတော့ဖြစ်ကောသိုးရလုံးလို့သူလူသောဖြစ်နေတာလို့မြင်တာဆိုဒါလောကမြင်တာမမှန်ဘူးလားဗျာမှန်ပါဗျာအဲ့လိုဆိုတော့အဲ့လိုမှန်တာကိုမြင်တဲ့အခါကျတော့ဒီလူသိုးနေတာဟာနောက်ဘဝကသိုးခဲ့လို့လို့ပြောပါမလားမပြောပါဗျာဒီလူအခုကောင်းနေတာဟာလည်းပဲနောက်ဘဝလည်းဆက်ကောင်းနေမယ်လို့ပြောပါမလားဗျာမပြောပါဗျာဒီလူကောင်းတာတွေလုံနေတယ်ဆိုရင်အော်မသေးခင်မဲ့သူကောင်းမှာပဲမဟုတ်လားမမဖုန်ဖုန်ဒီလူသိုးတာတွေလှုပ်နေလို့ရှိရင်ဒီလူမသေးခင်မဲ့ဒီသိုးတာတွေလှုပ်ရင်းနဲ့ပဲသူသိုးသွားမှာပဲမဟုတ်လားဟုတ်ပါခင်ဗျာအဲ့ဒီမြင်တာမင်းစီမပฏิဝဒါလို့ဆိုတဲ့တကက်ကိုအလယ်လတ်လူနဲ့တဲ့တယ်ကြီးမတဲ့ဘူးလားသူမကြီးတဲ့တော့ပါဖုန်ဖုန်ခင်ဗျာအေးဒါဆရာတော်ရှင်ဥက္ကဋ္ဌအကြောင်းပြောရင်ကနေပြီးတော့ဟုတ်ပါတော့ဆရာတော်ရှင်ဥက္ကဋ္ဌအကြောင်းပြောရင်ကနေပြီးတော့လောကအမြင်ကိုမှားကြတာတွေအကြောင်းနေနဲ့လောကအမြင်မှန်တာအကြောင်းကိုသမီး क्वे တဲ့ क्वे တော်ဘောရတယ်ပြောအခုပြောပြလိုက်တာနော်မမဖုဖုအဲဆရာတော်ရှင်ဥက္ကဋ္ဌအကြောင်းပဲဆက်ပြီးပြောကြအောင်ဆိုတော့မမဖုဖုအဲဖုဖုဘယ်တိတ်လဲလောကလည်းမသိဘူး30လောက်ကလို့ထင်တယ်ဆရာတော်ရှင်ဥက္ကဋ္ဌကြီးကိုရောက်သွားတယ်ဗျမမဖေဆရာတော်ရှင်ဥက္ကဋ္ဌရောက်သွားတဲ့အခါကျတော့ဆရာတော်ရှင်ဥက္ကဋ္ဌကအကြံရက်ဆိုတော့တရားဟောတယ်သူမြေမမဗျာသူကြီးမှာသူဒီမှာတရားဥပုသောင်းလာကြတဲ့ပြိတ္တရှိတယ်ကိုမမဖုန်ဖုန်အများတော့မများဘူးလူ40လောက်တော့ရှိမှာပါပဲမမဗျာအဲသူเจ้าကတောင်တင်းကြီးမြို့နဲ့လည်းပဲတမိုင်ခွဲတမိုင်နီးနီးလောက်ဝေးတဲ့ပုံရှိတယ်သူမြေမမဖုန်ဖုန်တခြားတခြားရှိဘက်တို့တောင်ဘက်တို့ရောက်ဖက်တို့မှာရှိနေတဲ့ရွာတွေလည်းပဲနီနီနာနာတော့သိဟုတ်ဖို့မရဘူးအဲ့ဒီရွာတွေကလည်းပဲဇာနီးချုပ်ဆက်ခေါ်တာပေါ့နော်မှန်ပါဗျာအဲ့ဒီရွာတွေကလည်းပဲအဲ့ဒီကြောင့်ကိုဥပုသ်ဆောင်လာကြတာပေါ့နော်မှန်ပါဖုဖုဥပုသ်ဆောင်လာကြတယ်လို့သာပြောတာအဲ့ဒီဒီစုံတစ်ခုလူပွဲတိုင်းရနေတော့မပါဘူးသမီးရဲ့မှန်ပါဗျာသူတို့စားဖို့တောက်ဖို့အတွက်သမင်းကြိုင်လေးတွေတော့ပါလာတာပေါ့နော်မှန်ပါဗျာအဲဘုန်းတို့ကျောင်းကဦးစင်းနေရတော့သွန်သွားခံကြပြီးတော့ပြန်လာတော့သွန်သားတဲ့အခါကျတော့အဲသွန်သွားခံလို့ရတဲ့ဟင်းသွက်ကလေးတွေအပြင်သူတို့စားဖို့တောက်ဖို့ယူလာတဲ့ဟင်းကွက်တွေတဲ့ကောင်းတို့ရဟင်းကွက်တွေလည်းဘုန်းတို့ဇွဲပါကိုတင်ပေးတဲ့အတွက်
ยินดีรออายใจอะไรบ่เนาะมามาผู้ป๋อไอ้มงเบ้ตีดารุบารุรอเลยเว้บาเร่บ่มีชีวิตอย่างนาวนี่เราอยากได้ขาจรเลยเว้บ้ามามันแน่ทิ้งซาซ้าผู้อย่างบ้ามาไม่ชีวิตโดดๆบอกมาบ่เนาะมามาเผียดูเมียดิดูเมียดิพุทธบาทเจ้าสวยงารออาจารย์สมมุติอ่ะอัชชันไปบ่ล่ะบ่ล่ะบ่ว่าเผียไอ้เจ้ามารอไอ้ดูเราบ่บ่นี่อูตามามาบ่ไอ้รอไอ้นี่มาไอ้นี่ปัญญาปิยะก็ญาติเพศสิแล้วตรัวปัญญาบาระมะเนสวยยောက်ล่ะราบ่เนาะมามาเผียนี่แหละเพศสิรู้สิเตียนาอะเรชาวโชคดานี้นี่ได้ไตคันกลีเรมาโบนโดดีโดเง50รอบหลูฤสุภิรเตียนาจ่าราบ่เนาะเตียนาတော့ชาวโรอ่ะไอ้ตะจันยัดดิอกုံลงมาตูฮ้อสิงะเตียนาหลูเตลูพี่จีเรฮ้อราจ่ามามาพ่อๆเผียหลูเตลุษิหลูผิดเด้อะดิหลูผิดเด้อด้วยเตียมาเจ้าเสียบ่กล้าบ่บ่รู้บ่บ่ได้รู้เลยรู้สิโหลสิอะคันตะคู่แล้วนี่พี่รอถั่วตั้วดิโหลမျိုးหลอกไปผิดเด้อรู้สิโหลเกลอดูเตียวอ่ะอะคันตะคู่แล้วถั่วตั้วได้รู้สิโหลไอ้นี่อะคันเนี่ยอ่ะถั่วละราแล้วถ้าอะคันตะคู่แล้วโหสติวินล่ะราผิดเด้อบ่ฮู้ล่ะบ่ครับผมအိုမာဒီကြောင်းထဲကနေပြီးတော့လူတယောက်ထွက်သွားတယ်လို့ဆိုလို့ရှိရင်ဒီကြောင်းထဲကလာထွက်သွားတာတကယ်တော့လဟာပြင်းထဲကိုသူရောက်မသွားဘူးလားရောက်သွားပါခင်ဗျာအဲရောက်သွားတာပဲအဲ့တော့အဲ့လိုပဲတဲ့လူတယောက်ကလည်းပဲသေးတယ်ဆိုတာဒီဘက်ခန်းထဲကနေထွက်သွားတာလောက်ပဲတဲ့ဒီဘက်ခန်းထဲကထွက်သွားလို့ဘယ်မှမရောက်တာမဟုတ်ဘူးတဲ့ဒီဘက်ခန်းထဲမဟုတ်တဲ့တခြားခန်းတစ်ခုကိုသူရောက်သွားတာပဲလို့သူပြောတယ်ဗျာနော်မှန်ပါဖို့ဒီလိုဆိုတော့လူကလည်းပဲတရားမှာတော့ကြောက်เสียမကောင်းဘူးလို့ပြောရမှာပေါ့နော်ဟုတ်ပါဗျာဆရာတော်ရှောက်ကလည်းသူ့ပြိဿကိုအဲ့လိုမျိုးလို့နှိမ့်သိမ့်တဲ့ပုံရှိတယ်ဗျာနော်မမဖုဖုညဘက်စီပဲဒီရောက်တဲ့အခါကျတော့သူ့တပည့်တပန်းနေတဲ့သူ့เจ้าမှာအဝေးလံကရန်ကုန်တို့ဘယ်တော့လာကြတဲ့သူလေးတွေနဲ့ဖုန်းတို့ဆွေးနွေးရတာပေါ့နော်မမဖုဗျာအဲ့ဆွေးနွေးတဲ့အခါကျတော့ဆရာတော်ရှုပ်ကထရဲ့ဒီလူသေးလူဖြစ်သဘောတရားဟာစိတ်ကိုပဲမြင့်မြတ်တယ်လို့တို့ဒီလိုပြောတယ်ဗျာနော်မမဖုဖုတကယ်လို့လူသေးလူဖြစ်ဆိုတဲ့သဘောတရားဟာပကံခိကရေပေါ်ခဲ့လို့ရှိရဲ့နဲ့အခုလိုမျိုးလို့ဒီတိုင်းပြဟာဆုံဆုံပုတ်ကုတ်နှုတ်နှုတ်ကလေးဖြစ်နေမှာမဟုတ်ဘူးထင်တယ်လို့ဒီလိုမျိုးအထိပြောတာကိုကြားခဲ့ရတယ်မမဖုဖုအဘာဖြစ်လို့လဲလို့ဆိုလို့ရှိရဲ့ပကံခိကရေကပြီးလာခဲ့တဲ့လူတွေဟာတဲ့ရိုးရဗုဒ္ဓဘာသာကနေပြောတယ်တဲ့ဘာမလို့ရဘူးညာမလို့ရဘူးဘာမလို့ကောင်းဘူးညာမလို့ကောင်းဘူးတဲ့ပူတာဒီတာတားတဲ့အခါကျတော့ဗုဒ္ဓဘာသာတွေကတဲ့အားရအင်းနေကုန်းနေတယ်တဲ့ဒါကြောင့်တန်းကြီးလည်းမတိုးတက်ဘူးပေါ့ဗျာမှန်ပါဗျာတကယ်လို့ပကံခေလောက်ကဗျာဘုရားရှုံးကထကလူသေးလူဖြစ်ကိုပေါ်ထုတ်ခဲ့မယ်ဆိုရင်အခုဆိုရင်တိုက်ပြအမေရိကန်တို့လိုဂျပန်တို့လိုကိုတိုးတက်နေမယ်ဆိုတဲ့သဘောမျိုးပြောတာပေါ့နော်မမဖူဖူအဲ့တော့ဖူဖူကလည်းသူတို့ကိုပြန်ပြောရပါတယ်တကယ်လို့များပကံခိကရေကဆရာတော်ရှုံးကထားနေပြီးတော့လူသေးလူဖြစ်ကိုဖော်ထုတ်လိုက်လို့ရှိရင်လို့အခုအချိန်မှာဗမာပြည်ဆိုတာရှိကောင်းမှရှိတော့မယ်ထင်တယ်လို့ဖူဖူကပြောတာပေါ့နော်မမဖေဟာဘာဖြစ်လို့လဲဖေရတယ်သူတို့ကမေးကြတယ်အဲ့တော့သူတို့ကမေးတော့ဖူဖူကလည်းပြောတယ်ဘောလို့ဘာစည်းကမ်းလည်းမဆောင်ဘာကလနာလည်းမဆောင်နဲ့ဆိုတဲ့အခါကျတဖြည်းတဖြည်းနဲ့လူတွေရံဖြစ်ကြတိုက်ကြခိုက်ကြနဲ့တေးကြီးကုန်တဲ့အတွက်ဘာလူမျိုးဆိုတာပြန်မျိုးတုံးပြီးတော့များမြောက်ွယ်နေရောက်မလားလို့အောက်မေ့လို့ပါလို့ဟောတော့ဒီလိုပြောရတာမမဖုဖုအဆူရာတော့ဖြင့်အဲ့လိုပဲဒီဆရာတော်ရှုံးကရာလူတွေလူဖြစ်တွေပဲပြောနေတာပေါ့နော်မမဖေဟာနေခန်းတရနေလားအတက်နေလားရောက်တဲ့အချိန်ကြတော့အဲ့မရောက်ခင်မှာအဲ့ဒီကြောင့်ရဲ့ဥက္ကဋ္ဌဖြစ်တဲ့ဂောပကဥက္ကဋ္ဌဖြစ်တဲ့တခါတယောက်ကဖိုးထိုင်နေတဲ့ဆက်တီကလထိုင်နဲ့မှသူကဝင်းထိုင်နေပြနော်မမဖဖဝင်းထိုင်ပြီးတော့ဖိုးနဲ့စကားပြောတယ်ပေါ့စကားပြောရင်နေပြီးတော့ဖိုးကနေပြီးတော့ပြောတဲ့စကားတစ်ခုဟာဒီကေတာအကြောင်းတွေကိုရောက်သွားတဲ့အတွက်အိုးလည်းပဲကြည်ဓာတယောက်ပဲတဲ့အဲ့လိုဆိုတော့ဒီတည်းတဲ့ဒီပဇာပိဿတ်ကိုဟိုးတရားဟောပေးပါလို့ဖိုးပြောတယ်မမဖိုးဖိုးအဲ့ဖိုးကဘဟောပြရသေးတယ်ဗျာလို့ဒီလိုပဲပြောတယ်ဘာဖြစ်လို့လဲလို့ဆိုတော့အဲဘယ်သူပြရဲ့အဝေါ်ဝိုင်းနဲ့မှာ
အဲ့ဒီပုံကိုရဲ့အကြီးကဲရဲ့ခွင့်ပြုချက်မရလို့ရှိရင်ဒုက္ခတရားဟောလို့ပဲဖြစ်ပါတော့လို့တို့တို့ဘာအပြစ်ရှိပါဘောလို့အဲ့ဒီလိုမျိုးလို့တဲ့ဘုရားညင်းတာပေါ့နော်မှန်ပါဗျာအဲ့တော့ဒီကကြီးကပြောတယ်အော်အဲ့ဖေကတော့တပည့်တော်ပြောပါပဲတဲ့ဒီကြောင့်မှတရားဟောခွင့်ရဲ့တရားမဟောခွင့်ရဲ့တရားဟောတာပိတ်တာရဲ့တရားဟောဖို့တောင်းပန်တာရဲ့လို့တာဟာတဲ့တပည့်တော်ကဖဲ อาณาศีราเนี่ยเสียรอดอาณาไม่ศีวเนี่ยเสียรออีเตียฮ้อไปสุดาตะบี้รอขึ้นอยู่มาฮ้อออกมาเนี่ยตะชาตะชาปกโกนี่เตียฮ้อเองเลยเว้ยเอ่อตะบี้รอขึ้นอยู่มาฮ้อออกมาเนี่ยตะเกลุตะบี้รอก็นี่ไปเอาเป็ดเป็นรู้สิเหยเสียรออีตองเตียฮ้อขึ้นไม่ได้หูเด้เอ๊ะดิโลตัวเปล่าเลยล่ะมามาพะยาตองตองพ้องเลยเว้ยไม่ยินตาတော့บ่เปียมามา เนี่ยเดี๋ยวจะรู้สึกแล้วดาฮ้อมั้ยဆိုပြီးတော့ဘုံကပြောတာပေါ့เนาะမှန်ပါဗျာအဲဓမ္မယုံထဲမှာအဲ့ဒီနေ့ကတော့ဘုရားပွဲကျင်းပါတယ်ဗျမှန်ပါဗျာခါတိုင်းကတော့ဓမ္မယုံထဲမှာမကျင်းပါဘူးအဲဆရာတော်ရဲ့စိုက်ကလေးထဲမှာပဲသွားပြီးတရားနာကြရတယ်ပေါ့เนาะမှန်ပါဗျာဒါနဲ့ဘုံကနေပြီးတော့အဲတရားဟောလိုက်တာနိုင်၃မှတ်ဖိုးလောက်တော့ကြာသွားတယ်နဲ့တူတယ် เออไอ้ပြောချက်တဲမှာဘာပြောတယ်လဲလို့ဆိုရင်တော့ဆရာတော်ရုပ်ကတ္တကလို့အဲရုပ်အတ္တကိုလက်ခံတယ်လို့မှန်ပါဗျာအတ္တကိုကြိုက်တယ်လို့ဆိုပေမဲ့ရုပ်ကိုတော့ဖြစ်ရဲ့အတ္တလို့လက်ခံတယ်လို့ဒီလိုပြောရတာပေါ့เนาะမှန်ပါဗျာအဲ့လိုပြောတာပြောတဲ့ဟာကိုအဲဆရာတော်ကြီးကလည်းပဲတခါဖုံးပြီးလို့ရှိရင်ဒီပလင်မှာပဲတပါယုံထဲမှာတက်ဟောမှာပေါ့เนาะ မမဖျားအဲငါ့ကိုဘာမှမပြောမလဲမသိဘူးဆိုပြီးတော့ဆရာတော်ကြီးရဲ့ဘေးနားကနေပြီးတော့ထိုင်ပြီးတော့ဖုန်းလဲတရားနာတယ်မမဖျားအဲ့လိုတရားနာတဲ့ချိန်မှာတော့ဆရာတော်ကြီးကဘာမှမပြောဘူးဗျမမဖုန်းပေါ့အဲဒီဆရာတော်ကြီးကယုတ်ကိုအတ္တလို့လက်ခံတဲ့သူဖြစ်တယ်လို့ဆိုတာကိုပြောတာကိုသူဘာမှပြန်မချေပါဘူးဗျမမဖျားအဲ့ဒီနေ့ကျတော့လူသေးလူဖြစ်လဲမဟုတ်တော့ဘူးဗျမမဖုန်းပေါ့ ดูว่าติญญาเจ้าโหเปล่าไปตะกะล่ะอยู่ช้าเลยสุบิตะกะล่ะเอติญญาเนี่ยดีอาจารย์ผิดแต่เตียไปดูฮ้อตัวได้ครับมามาครับบาไปรู้เสียรอยี้โหยกโกอัตตะโหลอยู่ตะเลลุสราโหด่าฮ้อก็เลยลุสราไอ้คาจาโรไอ้เตียฮ้อได้จะบไตกันก็เสียรอยี้โหพ่อก็นี่ไปรอเม้เลยยาเป็ดตุ้ยจาได้คาจาโรลิมามาพ่อ အလုံးတပည့်တပန်းနေနဲ့အဲလေကဆယ်ယောက်ပေါ့ဗျာ။ယောက်မှညာရေးကြတဲ့တကားတကမတချို့နဲ့ဆရာတော်ကြီးစီကိုသွားပြီးတွေ့ပြီးနေကြတော့မှာဘောကနေပြီးတော့ဒီလာလာဗျာလို့ဆရာတော်ကြီးကိုတွေ့ဖို့ရွေချက်နဲ့လာခဲ့တာပါ။အခုတွေ့လဲပြီးပါပြီ။ဒါနဲ့ပြန်သွဲလောက်ဆိုရင်တပည့်တော်ပြန်တော့မှာပါဗျာပေါ့။မပြန်ခင်တပည့်တော်ဆရာတော်ကြီးကိုစကားလေး၃ကွန်းလောက်ရှောက်ခွင့်ပြုပါလို့ဘယ်လိုမျိုးလို့ပြ
ဲ့ဘိုးကနေမေးတယ်ဆရာတော်ကြီးရဲ့ဒီလူသေးလူဖြစ်ပြီးတပါဟာဗုဒ္ဓအပြီးတပါလားတော့မဟုတ်လည်းပဲဆရာတော်ကြီးရဲ့ကိုယ်ပိုင်ပြီးတပါလားအဲအဲ့ဒီဟာကိုဆရာတော်ကြီးဖြေကြတာတပြီးတော့ကြားချင်ပါတယ်ခင်ဗျာလို့မေးတဲ့ခါကျတော့ဆရာတော်ကြီးကဖြေတယ်အဗုဒ္ဓအပြီးတပါဆိုတာလွန်ခဲ့တဲ့1500ကဗုဒ္ဓဘုရားဟောခဲ့တဲ့အပြီးတပါပဲတဲ့လူသေးလူပြည့်ပြီးတပါကတော့အခုမှငါတို့ကရေးတဲ့ပြီးတပါပဲကွာလို့သူကဒီလိုပြောတယ်ဒီလိုဆိုတော့ပြီးတပါနှစ်ခုမတူဘူးလို့ပြောတာမဟုတ်လားဟုတ်ပါဖဖို့ဒါပေမဲ့ကွာတဲ့အဲဘုရားပြီးတပါနဲ့အခုသူ့ပြီးတပါနဲ့ဟာလည်းပဲအတူတူပါပဲလို့တခါထပ်ပြီးတော့ပြောပြတယ်မှန်ပါဗျာအဲလို့ပြောတဲ့အခါကျတော့ဒါဘေးကိုတခွင်းနဲ့အပြေပြီးသွားပြီပေါ့နော်ဟုတ်ပါဖဖို့အဲ့လိုပြီးသွားတဲ့အခါကျတော့ဘိုးဘတခါထပ်ပြီးတော့မေးပြန်တယ်ဒုတိယမေးခွန်းတစ်ခုပေါ့ဒုတိယမေးခွန်းတစ်ခုကဘာလဲဆိုရင်လူသေးလူဖြစ်ပြီးတမှာပါပထူရဘောတေသောဝါယောလို့ဆိုတဲ့အရာ၄ခုကိုဘူတဲထားပြီးတကလားဒီပထူရကလည်းပဲဘယ်တော့မှမပြတ်တော့ဘူးဒီအဘောတွေတေသောတွေဝါယောတွေကလည်းပဲဘယ်တော့မှမပြတ်တော့ဘူးဘသူကဖြက်ဖြက်ပြက်အောင်ဖြက်လို့မရဘူးပေါ့နော်မမဖဖအဲ့လိုမျိုးလို့ဆရာတော်ကပြောတယ်လို့ဆိုတော့ဤပထူရဘောတေသောဝါယောဟာဘသူဖြက်ဖြက်မပြတ်ဘူးလို့ဆိုတဲ့အကြောင်းကိုဆ
ကျတော့ဘာနဲ့တက်တဲ့ထူပြီးတော့ပြပတော့ဖျားလို့အတုတ္တိယမိဘဘဝနေတော့မြည်တယ်မမပါဗျာအဲ့ဒါကတော့ဒါရုပ်အတ္တလို့ပြောမှာပဲမဟုတ်လားဗျာရုပ်ကမြဲနေတယ်ပေါ့ဗျာဟုတ်ပါဘူးပေါ့ဘသူကြီးဟာမြဲနေတယ်လို့သူပြောတာပဲပေါ့နော်ဟုတ်ပါဗျာအဘောနေဒီတော်တွေဝါရောတွေလည်းမြဲနေတယ်လို့သူပြောတာပဲလို့ဆိုတော့ အဲ့ဒီမြဲနေတာကိုတသက်ထူရံကိုဘုန်းကနေပြီးတော့ဘာနဲ့တသက်ထူမလို့မေးတာပေါ့နော်ဘုန်းတို့ဘုရားဗလာတော့ပထဝီလည်းပဲမြဲလို့မရဘူးမဟုတ်လားဟုတ်ပါဘူးဒီတော်တွေဝါရောတွေလည်းဘာမှမြဲလို့မရဘူးလို့ရိုးရဘုရားဗလာပြီးတော့ပြောတယ်နော်ပြောပါဗျာအဲလို့ပြောလို့ဖြစ်တဲ့အတွက်အဲ့ဒါပြောတော့ကျတော်ကြီးကလည်းထိုင်ကြီးပေါ်မှာမေးပြီးတော့ထိုင်နေရရနေပြီးတော့တခါခါကြီးကိုမှတ်ပြီးတော့ထိုင်လာတ
ဲ့ဓာကြီးရဲ့လက်ရန်ကိုလက်နဲ့ပုတ်လိုက်တယ်ဗျာဆိုပေါ့နော်မှန်ပါခင်ဗျာညဆိုပုတ်လိုက်ပြီးတော့မင်းကဒီကလထိုင်ကြီးကိုဖြတ်နိုင်သလားတဲ့ဘိုးဘောဘိုးဘောမေးတယ်မှန်ပါဘိုးဘောအပြတ်နိုင်သလားလို့မေးတော့ဘိုးဘောလည်းဖြေရတာပေါ့နော်ဘာမှဖြတ်နိုင်ပါတယ်ဗျာပေါ့အဲအဲ့လိုဆိုတော့တခါသူကပြန်ပြောတယ်ဗျာဒီကလထိုင်ကြီးကိုဖြတ်ရလေတဲ့ကလထိုင်ပြတ်တာပဲရှိပါကွာတဲ့ဒီတရားတွေကမပြတ်ဘူးတဲ့ဒီကလထိုင်ပါထိုးထားတဲ့ဂျိန်တွေကလည်းပဲမပြတ်ဘူးကွာတဲ့ဟောသူဒီလိုပြောတယ်တော့မမဖုံဖုံအဲ့လိုမျိုးလို့မပြတ်လို့မင်းကဒီတဲ့ပိုးပြီးတော့မီးနဲ့ရှုပ်ပြီးဖြတ်ချင်သေးသလားတဲ့တကယ်လို့မီးနဲ့ရှုပ်ပြီးဖြတ်လိုက်ရင်တရားတွေကတော့ပြတ်သွားပါကွာတဲ့စိတ်သားထဲမှာရှိနေတဲ့သတ္တဘာဝတွေကပြာဖြစ်နေပြောင်းညင်ပြောင်းသွားလိမ့်မယ်ကွာတဲ့ဒီကိုယ်တွေဖြစ်နေပြောင်းညင်ပြောင်းသွားလိမ့်မယ်ကွာတဲ့တကယ်တော့အဲ့ဒီသတ္တဘာဝတွေကမပြတ်ဘူးကွာတဲ့ဟောသူဒီလိုပြောတယ်ဗျာတော့မှန်ပါဘူးဗျအဲ့တော့ဘသူရောတိသောဝါရောတွေကတော့ပြာဖြစ်ပြီးတော့လည်းပဲဘသူရောတိသောဝါရောပဲပေါ့နော်ဒီလိုဖြစ်ပြီးတော့လဲပြရာဝတိသောဝါရောပဲပေါ့အဲတိသားဖြစ်နေတဲ့အချိန်မှာတိသားလိုဖြစ်နေတယ်အဲ့ဒီတိသားတွေကိုကလထိုင်လိုဆောက်ထားတဲ့အခါကလထိုင်ဖြစ်နေတယ်တကယ်တော့ကလထိုင်ဒီတိသားတွေကပြည့်ချင်ပြတ်မယ်လေပြရာဝတိသောဝါရောကတော့မပြတ်ဘူးလို့သူကသူအဲ့လိုတက်တည်ထူလိုက်တာသူမြေမမဖုံဖုံပြာအဲ့လိုတက်တည်ထူတဲ့အခါကျတော့ဟောလဲပြသူ့ပြန်ပြောရတာပေါ့နော်မမဩလို့ဆရာတော်ကတော့လို့သိပ္ပံနဲ့ပြောနေပြီလို့သိပ္ပံကလည်းအဲ့လိုပဲမြင်တာမဟုတ်လားဟုတ်ပါဘူးဗျာဘယ်ရာဝတ္ထုဖြစ်ဖြစ်နောက်ဆုံးပြီးတော့အနုမြူရောက်သွားတာပဲမဟုတ်လားဟုတ်ပါဗျာအဲ့တော့သူကမြင်ပြကိုကတော့ဗုဒ္ဓဘာသာစာပေနဲ့ဘုထရာဝတ္ထေသောဝါရောမပြတ်ဘူးလို့ဆိုတဲ့အကြောင်းတက်တေထူပြလိမ့်မယ်လို့ထင်ပြီးတော့ပြီးတာပေါ့နော်ဟုတ်ပါခင်ဗျာသူအဲ့လိုသိပ္ပံနဲ့ဖြေတဲ့အခါကျတော့သာဆိုရင်တော့ငါလည်းသိပ္ပံနဲ့စကားပြောကြည့်ဖို့ကောင်းတယ်ဆိုပြီးတော့စိတ်ကူးလိုက်တာပေါ့နော်မမဖုံဖုံဖျားအဲဘိုးကသိပ္ပံလေးသိပ္ပံစာအုပ်လေးတော့ဖတ်ဖူးထားတယ်ဖတ်ဖူးထားတာကပရိဂုဖတ်ရတယ်သူပြေကွန်တန်ဆိုတဲ့အောက်လေးတစ်ခုပေါ့နော်မမဖျားအဲကွန်တန်ဆိုကွန်တန်သီအိုရီရဲ့ဟာလေးကိုတစွန်းတစပြောထားတာကလှိုင်းနေရတဲ့ထပ်လိုက်လို့ရှိရဲ့ကြရတခုဖြစ်လာတယ်လို့သူကဒီလိုပြောတယ်မှန်ပါဗျာလှိုင်းနေထိုက်ရင်ကြရတခုဖြစ်တယ်ဆိုတော့လှိုင်းဆိုတာကတကယ်ကြတော့ဒါအမူအရာပဲလေဟုတ်ပါဗျာအဲ့ဒီအမူအရာတွေထပ်တာတဲ့ပဲနောက်ထပ်တစ်ခါတည်းကြရတခုဖြစ်လာတယ်လို့ဆိုတော့ဒါလေးကတော့ဒါသူ့ရဲ့စဖြစ်လာပုံလည်းပဲပြောတာပဲမဟုတ်ဘူးလားဟုတ်ပါဗျာဒါတဲ့ဘိုးဘောတဲ့အဲ့ဒါလေးကိုအမှတ်ရပြီးတကလားဆရာတော်ကိုပြန်လျှောက်တယ်ကျတော့ကောတန်သီအိုရီကိုလေ့လာပြီးနေရောပါဖြစ်ပါရဲ့ခင်ဗျာလို့ပြောရတယ်။မှန်ပါပေါ့ဗျာ။ပြောပြောတော့မင်းအော်လေ့လာပြီးလားတဲ့။သူကဒီလိုမေးတယ်။မှန်ပါခင်ဗျာ။အာဒီတော့တော့ဗမာစာပဲဖတ်တတ်တဲ့သူဆိုတော့ဗမာလိုရေးထားတဲ့ဟာလေးတက်ပါပါဖတ်ဘူးတာပါခင်ဗျာလို့အဲ့လိုသူပြန်လျှောက်ရတာပေါ့နော်။မှန်ပါပေါ့ဗျာ။ပြန်လျှောက်တော့ဆရာတော်ကသူဖတ်ပြီးပြီလို့လည်းမပြောဘူး။ဒီဖတ်ပြီးတာမဟုတ်ဘူးလို့လည်းမပြောဘူးဟုတ်တယ်လို့လည်းမပြောဘူးသူကဘာပြောလဲဆိုတော့အဲ့လိုလေးဘိုးဘွားတွေပြန်ပြောလိုက်တဲ့အခါကျတော့ငါကလူတွေလူဖြစ်မဖြတ်ချင်ပါနဲ့ကွာလို့သူကဒီလိုပြောတယ်မှန်ပါဘူးဗော
lu de lu phi ka kao de so ye de naw lu ri tong ja ba de kwa de ma kya de ke lu ba lu de lu phi ka ma kao mu lu so ye tru ha tru phi lai ja le ba paw kwa de ma ma tu byo da le ya do hoh ba kya cho lu da ro phat de tu ri ya kao yin phat le ba ma kao tru ha tru ba phi lai ma ba paw me ya ro phyat ba ni ba ne pye ba ni ba ne lu de lu byo da kya do hoh ba phom paw kya da ro le ba saka kong twa bi lu byo ba paw no ကုန်းသားပါဘုရားအဲ့တော့သူကတခါဆက်ပြောတယ်တို့ဘုရားဘာသာဖြစ်ရတာကလည်းမကောင်းပါဘူးကွာတဲ့ဘာလို့ပြောလဲဘာလို့လို့ဆိုတော့သူမြောက်ပြီးပြီးစားနေရလို့မကောင်းတာပဲတဲ့မှန်ပါဘုရားဟုတ်တော့မှန်ပါဗျာဟုတ်တာပေါ့အเจ้าနေလဲသူမြောက်ဆောက်ပေးတာပဲတင်ကလည်းသူမြောက်ချုပ်ပေးတာပဲသူနေရာလည်းပဲသူမြောက်လောက်ပေးကြတာပဲလို့ဆိုတော့မှန်ပါဗျာအခုမြောက် သမွေးနေရတာကြီးမကောင်းဘူးလို့သူကဒီလိုပြောတာမဟုတ်လားဟုတ်ပါဘူးပေါ့အဲ့လိုသူများကိုမိပြီးအသက်မွေးနေရတဲ့ခါကြတော့တဲ့ဘလို့လက်ဖူးกว่าတဲ့သူဒီလိုပြောတယ်မှန်ပါဗျာငါရဲ့ဒီလူသေးလူပြည့်ကလေးရေးလိုက်တာနဲ့กว่าတဲ့တခါတဲ့ဘာပြေဆိုတဲ့အဆုတ်ဆုံးအချာဆုံးဖြစ်တဲ့တိုင်းပြည်ကတဲ့ငါရဲ့လူသေးလူပြည့်ကိုမိပြီးတော့ငါသပိတ်ဝိုင်းမှောက်ကြတယ်กว่าတဲ့မှန်ပါဗျာ ไอ้โดเนี่ยเป็นเตยุบีบาสวยเนี่ยพุทธบาทาพ่อจีนี่เบลุก้าวตาเนี่ยสราดิแล้วตัวเปล่าเลยเปียเนาะมามาพ่อบ้าတော့ဒီလူသေးလူဖြစ်ရဲ့ဘုရားဟောတည်သောဝါယောဟာဘယ်တော့မှာမပြတ်ဘူးလို့ဆိုတဲ့ဟာကိုပြောတဲ့စကားကိုဒါတသက်သူကိုပြောတာတသက်ရတကယ်မထူနိုင်တာဟုတ်သမီးอ่ะမထူနိုင်ပါဗျာမမ အဲ့လိုမထူတယ်နဲ့ကကြစကားတွေကိုတခြားကိုလွှဲပြီးပြောနေရတာပေါ့နော်ဟုတ်ပါဘူးဘုရားပြောဘုသူတရားရှိရလို့ဆိုတော့စကားတွေလည်းအမျိုးမျိုးတော့လွှဲပြောနေတာပေါ့နော်ဟုတ်ပါဗျာအဲ့လွှဲပြောတဲ့အထက်မှာဘာပါလာလဲလို့ဆိုတဲ့ခကြမတို့နိဗ္ဗာန်ကိုယ်တိုင်ကဟမကြပါဘူးကွာတဲ့ဘုစလင်နေရငရဲနဲ့တူးနေတယ်ကွာတဲ့အဲ့လိုတူတာတော့မရလို့ဟောမေးတာပေါ့နော်မှန်ပါ มุสลิมเนี่ยอะดีลูเตบี้ลุชิเยเปี่ยวตัวดาอีหาอโลไม่ရှိซုံးเปเจ้าเสียกาวซုံးลุไม่อยู่ดากว่าเดตรุอะเตบี้เยไม่เปี่ยวหยาบูเดลูเตบี้เยก้องเงินบ่บ่ตั้วหยามาบ่เนาะมามาเปียตะเกลุเมียพะยาตะเกลก็บ่เจินัดลุบ่ลุดีลูโกก้องเงินบ่บ่ขอเว้เนี่ยเกยมีเด้มาเว้ชุบไปไล่เกยมีเนี่ยชุบไปไล่ดาคันลุชิ ဒီလိုကတော့ပျောက်သွားတော့တာတဲ့မှန်ပါဗျာဆက်ကြောလာတဲ့မှာကိုရောကမ္ဘာလောကတဲ့မှာကိုပဲလူအဲ့ဒီလူဆိုတာမရှိတော့ဘူးမျိုးပျောက်သွားတော့တာမှန်ပါအဲ့လိုဆိုတော့အဲ့ဒါကိုဘုစလင်ကအကြောက်ဆုံးပဲกว่าတယ်ဘယ်လိုဘုရားဘာသာကနိဗ္ဗာန်ရောက်တယ်ဆိုတာငါတို့ဆိုတာပျောက်သွားဘာဘက်ကိုမရှိတော့တဲ့အဖြစ်ပဲမဟုတ်လားတဲ့သူကဒီလိုပြောတယ်ဟုတ်ပါဘူးသမီးတို့ရိုးရဘုရားဘာသာရဲ့ ပန်းတိုင်ဖြစ်နေနိဗ္ဗာန်ဟာလည်းပဲအဲ့လိုပဲမဟုတ်လားဟုတ်ပါဘူးဘုရားအဲ့တော့ဆရာတော်ရှုပ်ရပြောတယ်အဲ့ဒါဘုဒ္ဓလက်ငရဲနဲ့တူတယ်ခွာတယ်မှန်ပါဗျာအဲ့တော့တို့ကအမြတ်ဆုံးကနိဗ္ဗာန်နဲ့တို့ကအညာဆုံးကငရဲတဲ့အဲ့တော့တို့နိဗ္ဗာန်ကတို့ရဲ့အညာဆုံးဖြစ်မနေဘူးလားခွာတဲ့မှန်ပါဘူးဘုရားအဲ့ဒါတွေပြောတယ်ဗျမှန်ပါဘူးအဲ့လိုပြောတော့ဘုရားလည်းပဲကဲဒါတ
လည်းပဲဒါရှောက်ပြရသေးဟုတ်လို့သူ့ကိုပြောတာပေါ့နော်မမဖေရှောက်กว่าလို့သူကသူ့ကိုပြောတော့အဲ့လိုဆိုရင်လူသေးပြီးနောက်လူဖြစ်တာကိုသာပြောပြီးတော့လူသေးပြီးနောက်လူမဖြစ်တဲ့နီလန်းလို့ပြန်ရှိသေးလားဗျာလို့အဲ့လိုမေးကြည့်တယ်မမေးကြည့်တော့သူကပြောတယ်ဗျာရှိတယ်กว่าတယ်အဲ့လိုဆိုရင်လူသေးပြီးတော့လူမဖြစ်အောင်ကဘယ်လိုနေရမှာတော့ခင်ဗျာ။ဘာကျင့်ရမှာတော့လို့မေးတဲ့အခါကျတော့ဖြစ်ပျက်ကိုရှုရမှာကွာလို့ဒီလိုပြောတယ်ဗျာတူက။မှန်ပါဘူးတော့။အဲ့ဒါကြောင့်လည်းရိုးရဖို့တော့ပါသားတင်သွားတူပြန်ရောလို့ပြောရမှာပေါ့နော်။တူပါခင်ဗျာ။ဖြစ်ပျက်ရှုတယ်ဆိုတာဘယ်လိုရှုရပါတော့ခင်ဗျာလို့ဒီလိုပြီးတော့ကွာတဲ့သစ်ပင်မှာတိရွက်ကလေးတွေထွက်လာတယ်ဆိုပထမတော့ပေးဖူးလောက်ပေါ့တယ်။အဲ့ပေးဖူးလောက်တိရွက်ကလေးတွေကနေပြီးတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့ဒါရင်းရင်းလာပြီးတော့နောက်ဆုံးပိတ်တော့
သိရကရောဝါပြီးတော့ကြွေသွားတာပြောတာကဒါပြတ်သွားတာမဟုတ်လားကွာတဲ့မှန်ပါဗျာအာအဲ့ဒီဖြစ်ပြက်ဆိုရတော့အဲ့ဒီဖြစ်ပြက်သိလို့ရှိရယ်သိပြီးတော့ဘာမှဖြစ်တော့ဘူးဆိုရင်တော့လူတွေအကုန်လုံးသိပြီးတော့ဘာမှမဖြစ်ပဲနေကြမလားဗျာလို့အဲ့လိုလျှောက်လိုက်တာပေါ့နော်မှန်ပါဘုဘအဘဖြစ်လို့တော့ကွာတဲ့လေသမားတွေလေဆိုင်ကြတယ်ဆိုတာဗျာလို့လေထဲမှာတခါတဲ့ဘာမှကြောက်ကလေးတော့ကြံပြီးကြလားထားပြီးမှစဘာပင်တွေကိုသူတို့ကိုယ်တိုင်ဆိုက်ကြတာဗျာလို့အဲ့တော့လေတဲ့မှာစဘာပင်တွေဖြစ်လာတာလေသမားတိုင်းသိတာပေါ့လို့အဲ့ဒီစဘာပင်တွေကနေကြီးလာပြီးနောက်ဇဝနာနေထွက်တဲ့အခါကျသူတို့ကနေရိတ်ကြည့်ကြတာဗျာလို့အဲ့သူတို့ဖြတ်ပြစ်တာဗျာလို့သူတို့ဖြတ်ပြစ်တဲ့အတွက်ဒီစဘာပင်တွေပြတ်သွားတာလဲသူတို့သိတာပေါ့လို့အဲ့လိုဆိုတော့အဲ့ဒီဖြစ်ပြက်သိလို့လူသေးပြီးရင်ဘာမှမဖြစ်တော့ဘူးဆိုရင်လူတိုင်းပဲသေပြီးတော့ဘာမှများမဖြစ်ပဲနေတော့မလားဖေအားလို့ဆိုတော့အဲလိုတော့မဟုတ်ဘူးကွာလို့ပြောတာပဲကြာမမဖုံဖုံအဲအဲ့ဒါနဲ့ပဲစကားဖြစ်ညီကိုချုပ်ခဲ့ရတယ်လို့သူတို့ပြောရမှာပေါ့နော်မမဖုံဖုံဗျာအဲ့ဒါပုံမှန်ပြီးတော့တက်ပြကတရားဟောတဲ့ခါကျဆရာတော်ရှုကရကတော့ရုပ်တွေကိုအတ္တလို့မှတ်ဖက်နဲ့အတ္တလို့မှတ်တယ်လို့ဆိုပြီးတော့ဆရာတော်ရှုကရဝါဒကအတ္တဝါဒကိုသူသိကြိုက်တာဟုတ်ဗျမမဖျားအဲသိကြိုက်ပြီးတော့ဒီရုပ်ကိုကြတော့သူအတ္တလို့တာပဲမဟုတ်ဘူးလားဟုတ်ပါဘူးဘုအဲ့ဒီဟာလေးကိုထောက်ပြပြီးဟောပြောခဲ့ရတယ်ဒါဆရာတော်ရှုကရတဲ့ဆက်လင်းလို့ပြောတဲ့စကားတော့ဖြစ်ဟိုအချိန်တော်နည်းနည်းလွန်သွားပြီတဲ့မောင်လည်းမောင်နဲ့သိမမြင်ရဘူးမမဖုဘတော့ကြောက်စို့တော့မမဖုဘဖျားတာရုပါဖုဘဖျားမောင်ဗျာဟုတ်ပြီဗျာဒီမီပြောပါဗျာတော့ဒီမှာဖော်မနေ့ကဖော်မိုးရလို့ပါဗျာမိုးတွေချင်းပြီးတော့ဟောမနေ့ကမိုးတွေရွာနေတယ်လားဒီမှာညာဝင်ရလေးရွာပါဗျာပိုဒီနေ့မှပဲပြတ်သွားပါဗျာဟောဟုတ်ပြီအဲ့ဒီတော့မိုးတွေလာပြန်ကောင်းနေတာပေါ့နော်မမဖော်ဒီမှာတော့လည်းပဲမိုးအသိမ့်မရွာဘူးဗျာဟောဥထုမိုးလေဝတာဥထုလင်ကနောက်ပြီးရှိသေးတယ်လို့တောင်ပြောထားပါဖော်အော်တော့တော့ရှိသေးတယ်လားမမဖုံဖုံဖျားဟုတ်ပါသတင်းကကျွတ်တော့မယ်သတင်းကျွတ်ဆိုရင်လည်းမိုးကျွတ်ရပါဗျာနော်မမဖုံဖုံသတင်းကျွတ်ကတည်းကသတင်းကျွတ်ကတည်းကလည်းမိုးကမကျွတ်သေးဘူးဆိုတာကတော့ဒီနေ့တော့မိုးကများတဲ့အသေးပဲရှိတယ်လို့ပြောရပါတော့ဟုတ်ပါဖုံဖုံဖျားဟုတ်ပြီလားအဲသမီးမင်းချင်တာလေးရရှိလို့ရှိရဲ့စိတ်ထဲမှာရှိကြမင်းချင်တာလေးကိုအဖို့ပြောပြလေမင်းချင်တာမရှိဘူးလို့ဆိုရင်တော့လည်းပဲဒီနေ့ပြောခဲ့တဲ့ဆရာတော်ရှေဥက္ကဋ္ဌအကြောင်းနဲ့ရှင်ဘာတူတဲ့ရှင်အရိယဝတ္ထအကြောင်းတို့ဆိုတာ၄ကိုအဲသိသိခါတာမဟုတ်ဘူးရှင်အရိယဝတ္ထအကြောင်းဆိုတာတဲ့ဘောကပြောမှာပေါ့နော်မမပုံပုံဖျားသမီးစိတ်ထဲမှာများဘာမေးချင်တာရှိသေးလဲပုံပုံစစ်ပြောမှပဲနားကြမှာပုံပုံဖျားဟုတ်ပြီရှင်ဥက္ကဋ္ဌနဲ့ဆရာရိယဝတ္ထအကြောင်းကိုပြောတဲ့အခါမှာရှင်ဥက္ကဋ္ဌအကြောင်းမပြီးသေးတာလေးဆက်ပြောအောင်နော်မမဖဖို့ရှုပ်ကတော့ဘောကနေပြီးတော့ဘယ်နှခုနှစ်လို့လဲမသိပါဘူးဗျာသူ့ကြီးကိုရောက်သွားတာဟုတ်တော့မမဖဖို့ရောက်သွားတော့ဖုန်းထင်တာတော့ဖုန်းသက်30ဝတ်ကျင်လောက်လို့ထင်တယ်မမပြအဲမန်းဆက်တော်ကိုသွားပြီးတော့ဖူးတာပေါ့နော်ဟုတ်ပါအဲမန္တလေးကနေမန်းဆက်တော်ကိုသွားကြည့်တာဆိုတော့မန်းဆက်တော်သွားတဲ့အခါမှာဘောကလည်းပဲကပ်ပြီးရလည်းမပါဘူးဗျာမမပြအဲကဗျာမပါတော့ဝဆန်လည်းပဲမကင်တာဆိုတဲ့ခါကျတော့ဝဆက်တော်ကိုမကွေးကားစိတ်အထိလိုက်ဖို့ခိုင်းလိုက်တယ်မမပြအဲမကွေးကားစိတ်ကိုလက်မဖြတ်ပေးလိုက်တဲ့ခါကျတော့မကွေးကားစိတ်ရဲ့အဲကားကိတ်မိုးကနေပြီးတော့အပြန်ကျဘက်နဲ့လုံမတုံးလို့သူကနေတာနဲ့ပြန်ကျတော့ဒီလိုပဲချီချီပြန်လာမှာလို့ပြောတဲ့ခါကျအဲ့လိုတော့ပြန်မလာပါနဲ့ဖရားဆိုပြီးတော့သွားနေပြီးတော့အဲ့မကွေးတာကိတ်ကိုအစားတောင်ရေးပေးလိုက်တယ်ဗျာမမဖေ
ပြန်လာမယ်ဆိုတဲ့အခါကျတော့ခွေးကားစိတ်ကိုဒီစာလေးပေးလိုက်ပါလို့ပြောအဲ့စာလေးပေးလိုက်တဲ့ဆေးပဲမခွေးကားစိတ်ကဂိတ်မှုရနေပြီးတော့ဘုန်းကကားပေါ်တင်ပေးမှာပေါ့နော်မှန်ပါဗျာအဲ့နဲ့မခွေးရောက်တဲ့အခါကျတော့မင်းဘူးကိုလည်းပဲအဲမင်းဘူးဆိုမန်းဆက်တော်ဘောပေါ့နော်မှန်ပါဗျာမန်းဆက်တော်ကိုအဲ့ကားပေါ်မှာအတူတူပါတဲ့သူလားမသိဘူးဗျာဒီမန္တလေးကနေပြီးတော့မကွေးကိုအတူတူသွားတဲ့သူလားမသိဘူးသူသွားနေပြီးတော့အဲသူမန်းဆက်တော်ရအောင်ပို့ပေးမယ်လို့ဆိုတာမျိုးပြောတယ်တူပါတယ်ဟိုမန်းဆက်တော်ကိုချီချီသွားခဲ့ရတာတော့မပါဘူးဗျာဒီလားမှန်ပါမှန်ဗျာအဲ့လိုနဲ့ပဲမန်းဆက်တော်ကိုဘုံဝင်ရောက်သွားတယ်ရောက်သွားပြီးနောက်မန်းဆက်တော်ကတ냐အိပ်ပြီးတဲ့အခါကျတော့ဒါဘုရားဖူးတယ်ဆိုပြီးခြေတော်ရာကိုကြည့်ရတာပေါ့ဗျာနော်မှန်ပါဗျာတကယ်တော့ခြေတော်ရာဆိုတာဟာဒီလောက်ကြီးအကြီးကြီးဖြစ်ရမယ်လို့ပါလို့ဆိုတာလည်းပဲဘိုးအတိအမြင်နဲ့မှမရှိပါဘူးဗျာနော်မှန်ပါဗျာဒါပေမဲ့လို့လေသူတို့ကခြေတော်ရာလို့ဆိုတဲ့ဟာကိုတော့ဒါခြေတော်ရာတဲ့လားလို့ဆိုပြီးတော့အဲဖူးခဲ့ရတာပေါ့နော်မှန်ပါဗျာနောက်အထက်ခြေတော်ရာဆိုတာကိုကြတော့လည်းပဲအထက်ခြေတော်ရာအဖျားစီဒီတည်ထားလိုက်တဲ့ခင်ဗျာခြေတော်ရာမမြင်ရတော့ဘူးပေါ့လေမမဘောအဲ့ဒီခြေတော်ရာကြီးကြည့်ကျင်တယ်လို့လည်းမရှိပါဘူးရောက်ဖူးအောင်လို့ဒါသွားတဲ့သဘောပါပဲအဲ့လိုနဲ့ပဲအဲ့ဒီအထက်တောင်ပေါ်နေဆင်းလာပြီးတော့ဒီတန်းလေးထဲမှာဆွန့်ခံတာပေါ့နော်မမဘောဆုံးခံတော့လေတကယ်မန်းဆက်တော်လာကြတဲ့ဘုန်းကြီးတွေဆုံးခံတာမနဲ့စောစောခံတဲ့လေထာရှိဖို့ရတယ်။ဟောကလည်းအဲ့ဒါလည်းမသိဘူးမနဲ့စောစောတောင်ပေါ်တက်ရတာကောင်းတယ်ဆိုပြီးတော့စောစီအေးရထားတယ်ဆိုရင်ကိုယ့်ဘာသာကိုယ်တယောက်တည်းတောင်ပေါ်တက်သွားတာပေါ့နော်။မှန်ပါဗျာ။ပြန်လာမှဆုံးခံတဲ့အခါကျတော့ဆုံးဝအောင်ကတော့ရပါတယ်။မှန်ပါဘူးဗျာ။ခြင်းလို့ကြွေးလို့နဲ့သိပ်ပြိပြိဆိုဆိုတော့မရဘူးပေါ့နော်။မှန်ပါဗျာ။မရပါမယ်လေဖြစ်တယ်ပေါ့သား။အဲ့လိုနဲ့ပဲအဲ့ဒီကြောင်းမှာတ냐အိတ်လိုက်တယ်တ냐အိတ်ပြီးမနဲ့ကြတော့ကဲပြန်တော့မယ်ဆိုပြီးတော့အဲမနဲ့စောစောပဲထပြီးတော့ဟိုကနေပြန်လာခဲ့တာပေါ့တယောက်တည်းတပိတ်ကလေးလွယ်ပြီးတော့ပေါ့နော်မှန်ပါပေါ့အဲပြန်လာခဲ့တော့တော်တော်လေးဒီအဲ့တောဆက်ကထွက်တယ်လို့လေးဖြစ်တော့အဲ့တော့တောကမဆက်တော်နားမှာပဲတောရှိနေပြီးတော့မဆက်တော်နားရောက်အောင်ဟိုလည်းနေယာကင်းနေရှိနေတယ်ယာကင်းနေလောက်ထားကြတယ်ပေါ့နော်ခုတော့အဲ့ဒီရကင်းနေကသိမ့်ပြီးတကလားတော့ပဲပြန်လှုပ်ထားတာကိုတွေ့ရတယ်ဗျမမအဲ့တော့ကတော့အဲ့ဒီရကင်းနေကရကင်းနေတဲ့မှာလမ်းကဖြတ်ဖောက်ထားတာကိုဒီကားလမ်းကြီးပေါ့နော်ဖြတ်ဖောက်ထားတဲ့ဆိုတာကတော့လဲလမ်းလို့ပါပဲဖို့ထားတာမဟုတ်ပါဘူးအနွေရာဒီမလို့အသွားများတဲ့သဘောနဲ့ဒါဖြတ်ဖောက်ထားတာပေါ့နော်မမအဲ့ဒီရပြင်းလောက်ကိုလည်းပဲရောက်ရောနောက်ကဂျစ်ကားလေးတည်းတည်းမောင်းလာတာတွေ့တယ်မီထိုးပြီးပေါင်းလာတာပေါ့နော်မမအဲဘောဘောလည်းပဲအဲ့မှာလမ်းပေးဆင်းပြီးတော့ရှောင်ပေးလိုက်တဲ့ခါကျတော့ तू อ่ะအဖုန်းကြီးပဲကြောက်မလို့လဲတယ် तू မေးတယ်အာကျုပ်ကမကွေးကိုပြပါပါလို့ပြောတဲ့ခါကျတော့အဲ့လိုဆိုရင်တပည့်တော်ကားနဲ့လိုက်ခဲ့ဖျားဆိုပြီးတော့ तू ကားပေါ်တင်ပြီးတော့ဟိုးခေါ်လာခဲ့တယ်ပေါ့နော်မမဖျားအဲခေါ်လာခဲ့တော့လမ်းကျတော့ချောင်းကြီးတစ်ချောင်းကိုဖြတ်ရတယ်ဗျချောင်းပြင်းကြီးတစ်ချောင်းကိုဖြတ်ရတယ်အဲ့ချောင်းမြင့်ကြီးဖြတ်တဲ့ခါကျအဲ့ချောင်းမြင့်ကြီးတဲမှာအဲသေးဆိုင်နေရှိတယ်ဝဲဘက်ရာဘက်ကပေါ့နော်အဲဖြတ်လိုက်ရဲ့ဝဲဘက်ရာဘက်ပါအစားအသောက်ဆိုင်နေပေါ့ဗျာအကျော်ဆိုင်နေမွန်းစားဆိုင်နေနေမှာပေါ့နော်ဒါနဲ့အဲ့ဒီချက်ကနေပြီးတော့ရပ်ပြီးခါလာသူတို့လည်းပဲအဲအကျော်စားကြပဲဆိုတော့ကောင်းချင်းပေါင်းစားကြတယ်အဲ့တော့ပတ်မရဲ့ကောင်းချင်းပေါင်းတမဖိုးလို့ဆိုလို့ရှိရဲ့အဲဟိုရပကံပြားနဲ့တစ်ချက်လောက်ညီပါရတယ်ဗျာမှန်ပါဗျာအာကောင်းချင်းပေါင်းနေစားလိုက်တာဘုံကလည်းကောင်းချင်းကြိုက်ကြိုက်နေဆိုတော့ကောင်းချင်းပေါင်းနေစားလိုက်တာဝါသွားတာပေါ့နော်ဟာဒီနေ့တော့ဟန်ကြပြီပေါ့ငါဆုံးခံဖို့မလိုတော့ဘူးလို့အဲ့လိုစိတ်ဖြစ်တာပေါ့နော်မှန်ပါဗျာအဲ့ဒါနဲ့မင်းဘူးရောက်တဲ့အခါကျတော့အဲမင်းဘူးမှာဒါဟိုအရင်ဖြစ်လိုက်တယ်ပေါ့ညအိတ်လိုက်တယ်မင်းဘူးမှာလည်းပဲကျုံမိတော့လို့ဆက်ငါငါပွက်တော့ပေါ့နော်သူမိအဲ့ဒီဒီရောက်ပြန်လာမရဘူးပါဘုရားဘန်းဆက်တော်တော့ရောက်ပြန်လာမရဘူးပါဖေဟောဘန်းဆက်တော်လည်းမရဘူးဟုတ်ပြီအဲ့ဒီမှာရှင်ပင်ဆက်ဂိမ်းတဲဖေဆိုပြီးတော့အဲ့အဲ့ဒါတော့မကွေးမြို့တဲ့ဟိုရီအော်ရီနေကမ်းပေးမှာပေါ့နော်အဲ့ဒီဖေကိုတက်ကြည့်တယ်တက်ကြည့်ပြီးနောက်
အဲနည်းနည်းမိုးလဲချုပ်လာတဲ့ခါကျအဲ့ဒီရှင်မင်းစကိန်းတဲ့ဘုရားကရဲ့နောက်နားမှာဘုန်းကြီးတစ်ကြောင်ရှိတာတွေ့ရတယ်။အဲ့ဒီဘုန်းကြီးကိုဘုန်းကဝင်သွားပြီးတော့အဲဒီမှာတဲလောက်ပြီးတော့တဲခုဘုရားကြီးဘုရားလို့ရှောက်တာပေါ့နော်။မှန်ပါဗျာ။အဲ့ဒီဘုန်းကြီးလည်းအတဲခုပါဗျာလို့ပဲသူတို့ပဲပြောတာပေါ့နော်။ဒါနဲ့ဘုန်းကအဲ့ကြောင်မှာခဏတဲပြီးတော့ဟိုငကပွက်တောင်ကိုသွားကြည့်လိုက်တယ်။မှန်ပါအဲငကဘွက်တောင်သွားကြည့်ပြီးတော့အဲ့ရနေမှတခါတဲ့အဲအဲ့เจ้าမှာပဲအိတ်လိုက်တယ်ဘောနော်မှန်ပါဗျာငကဘွက်တောင်ဆိုတော့လဲအောက်ကပြောမစင်တော့ဓာတ်သဘာဝအရာဒီဒီမှုတ်တာပေါ်မှာမိပြီးဒီကလာရှင်လုံးကြီးတွေတက်တက်လာတာပေါ့နော်မှန်တော့ရှင်မီးတောင်မှာပဲသူကနော်မှန်ပါဗျာအတားရရှင်ဥက္ကဋ္ဌနဲ့တွေ့တာအเจ้าနေကိုပြောမလို့ဒါဖို့ချီးနေတာပါနော်မှန်ပါဘောဗျာဒီเจ้าญาติญาติแล้วเว้ยตีโพด้วยโลอัดแต่ญาติเว้ยลิมามาปู่ปอตีโพด้วยโลอัดแต่ญาติဖြစ်တဲ့အတွက်ဘောကနေပြီးတော့ဒါပြောတာပါနောက်ကြတော့အဲ့ဒီเจ้ามาญาติไอ้တဲ့အခါကျတော့မနေ့လင်းကဏီလေးရောက်တဲ့ခါကျမိုးလေးဖြောင်းဖြောင်းဖြောင်းနေကြလာတော့မနေ့ဆုံးဆွန်ကြီးကမနေ့ဆုံးအစောအာယုံဆုံးပေါ့ဗျာသူကဆုံးခံကြတယ်မမဗျာဘောဘောလိုက်မလားလို့မေးတဲ့ခါကျလိုက်မယ်လို့ညာပြောထားတယ်အဲ့ဘယ်နဲ့ကြတော့အဲ့လိုပဲမိုးလေးဖြောင်းဖြောင်းဖြောင်းကြနေတော့ကိုယ်လည်းတင်ခန်းသုံးတယ်ပါလားဆိုတော့ကဲပြီးပါဦးလေဆိုတော့ကိုယ်ဆုံးကမလိုက်တော့ဘူးမှန်ဆုံးကမလိုက်တော့ဆုံးကသွားကြတာအဲ့เจ้าပါဘူးသူဘာမှမရှိဘူးဖုန်ကြီးတော့ရှိတယ်ဖြစ်နေနော်မှန်ပါပေါ့ဒါနဲ့ဟိုးကလည်းပဲအဲ့เจ้าမှာတိတ်ဆိတ်နေတဲ့ခါကျတော့ရှောက်ကြည့်တဲ့ခါကျတော့အဲဒဏ်ရာကြီးတခုသဲတော်ဘူးပဲအဲ့ဒီတောင်ကလေနောက်ကအဲ့ဒီရှင်မင်းဆက်ဂိတ်တဲ့တောင်ကသဲတော်ဆိုတော့အဲ့တောင်နိုင်ရကြီးမှာသူပြားကြီးတစ်ချက်ထောင်ထားတာတွေ့ရတယ်အဲ့သူပြားကြီးကိုဖယ်လိုက်တာဖယ်ကြည့်လိုက်တော့ဂူကြီးပြသလားမမလိုက်ဂူကြီးသဲလိုက်ဂူကြီးအဲ့သဲလိုက်ဂူကြီးရဲ့မှာကိုရိုကြီးတစ်ပါးရှိတယ်အဲ့ကိုရိုကြီးတစ်ပါးကဂလထိုင်တလုံးနဲ့သူကထိုင်ပြီးတော့နေနေတော့ဟိုကနေပြီးတော့ပြောတာပေါ့လေဟာဒါထူးဆန်းတဲ့ကိုရိုကြီးပဲပေါ့ဒီလိုသဲဂူကြီးရဲ့မှာနေနေတာဆိုတော့ရှင်ဟောင်းကြီးပုဂ္ဂိုလ်ကြီးကြာနေတာပဲလို့ဒီပုဂ္ဂိုလ်ကြီးကတစုံတစ်ခုကြိတ်လုံနေတာညီမလို့ဘောကကိုဘကနေပြီးတော့သူ့တန်ကြောင်ကိုဘကကိုမြည်တော်ပြီးတော့ပြောနေတာနော်မမဘုံဘောဒါရှင်ဟောင်းပုဂ္ဂိုလ်ကြီးညီမပေါ့တစုံတစ်ခုကြိတ်လုံနေတာညီမလို့အဲ့တော့ဒီကြိတ်လုံနေတဲ့ဟာတော့ငါမေးပါပဲလို့အဲ့ဒီကြိတ်လုံနေတဲ့ဟာမသိရမချင်းတော့ငါလည်းဒီကူတွေကမထွက်တော့ဘူးလို့ဒီလိုပြောပြီးတော့กูแล้วဝင်သွားလိုက်တာမမဗျာกูแล้วဝင်သွားတော့သူ့နားရောက်တဲ့ခါကျဟိုးလဲနေရာပေးတာပေါ့เนาะနေရာပြီးတော့ဘုန်းကလဲထိုင်ပြီးတော့ကဲရှင်ဗျာအမေးရှိပါလို့ဘာဒီပြန်ကြိတ်လုံနေတာတော့လို့ဒီလောက်သဲကူကြီးရဲ့ပါလို့တခါတည်းတယောက်တည်းကြိတ်လုံနေတာဘာလုံနေတာတော့ဆိုတော့အဲကမ္မထမဲ့အားထုတ်နေတာပါတော့သူဒီလိုပဲပြောတယ်မမဗျာတော့ဘာကမ္မထအားထုတ်တာတော့လို့ပြောတဲ့ခါကျဟိုအာနာပါနာပေါ့တဲ့အဲ့ဒါတူပြောရတယ်အဲအာနာပါနအထုတ်တယ်ဆိုတော့အဲအာနာပါနအထုတ်တဲ့အတွက်အရှင်မြတ်ဘာရပတော့ဒီလိုပေးတာပေါ့နော်မှန်ပါပေါ့အဲဘာရပြီတော့လို့ပေးတဲ့ခါကျဘာမှမရသေးပါဘူးတဲ့ဒါအထုတ်နေတာပဲလို့ဒီလိုပြောရတာအဲကျတော့ဘောကလည်းပဲသူ့ကိုနည်းနည်းလေးဒါပြောင်းခြင်းလာတယ်ပေါ့နော်မှန်ပါပေါ့အဲပြောင်းခြင်းလာတယ်ဆိုတာသူဘာမှမဟုတ်ပဲနဲ့လုပ်နေတာဟာပင်ပန်းတာပဲမဟုတ်လားဟုတ်ပါဗျာအဲရှင်မရလည်းအားထုတ်တယ်ဆိုတာလို့ပြောပါစေတော့အဲမီးတောက်စီနိုင်တဲ့မီးမွေးစာတွေကိုပုံပြီးလေးနဲ့မှုန့်နေုံနဲ့မီးကဆွဲမလာဘူးလို့မီးမွေးစာတွေပုံပြီးတော့မီးဖွားလေးသေးသေးလေးဖြစ်ဖြစ်မီးခဲလေးဖြစ်ဖြစ်မီးဖွားလေးဖြစ်ဖြစ်ထည့်ပြီးမှမှုန့်မှဒီမီးမွေးစာတွေကိုမီးကလောက်ပါလို့นี่มีชีวะเนี่ยหมอกนี่ลุรอลุบลามีมวยสาก็มีหลอกเสียก็หนุนี่นี่มีอ่ะไม่ตอบฟูลุเออไอ้ลุก็ตู่ပြောတာပေါ့เนาะครับไอ้တော့ตะเกลุกูอ่ะอ้าทุบတယ်လို့ဆိုလို့ရှိရဲ့อ้าทุบเสียอาสนะလေးဖြစ်တဲ့ဟိုมีလေးเนี่ยดูได้อย่างလေးတခုยะทาราတော့ရှိมาอ้าทุบလို့ก้าวมาบ่ลุอ้าทุบတယ်ဆိုတာแน่ๆရှိတယ်ဟာကိုများๆကြီးရှိလာအောင်ด้วยလောက်တာမဟုတ်လားလို့เออသူ့မေးတယ်
Hello, Lucia. Good evening. Nene, I'm a shiver. I don't need a throw. Baya, my room, go ya, little of your honor. Mamma, papa. It all look grow. I'll Obama, may I say, the video, all Obama, may I will throw all. You don't go on this, Lucia. Good old head, the video, damn, Boshi, eh, the baller, the video, a lani, we shall go on it as raw. The Benimia, don't down in me, Luduri, me. ကိုယ်တော့ဘာမှလည်းမရသေးဘဲနဲ့ဒီလိုက်ကြီးတဲ့အောင်းနေရတာဆိုတော့ကိုယ်ဟာဟိုးပြီးတော့တပြီးတော့တဲရှော်သွားတဲ့ပုံရှိတယ်လို့ဒီလိုပြောခဲ့တာပေါ့နော်မှန်ပါဘူးဗျာသူကထက်မြက်တယ်လို့ဆိုရင်လည်းကဲဒီလိုဆိုရင်ဘာဟိုထက်ပြီးအထောက်အပံ့တော့ဗျာလို့သူမေးဖို့ကောင်းတာပေါ့နော်ဟုတ်ပါဘူးမဟုတ်ဗျာအဲ့တော့အဲ့လိုလဲသူကမမေးတတ်တာဆိုတော့စကားအဲ့ဒီလိုပြီးပြောဆိုပြီးတဲ့ခါကျအ
ော့ရှင်းနိုင်ွယ်လောက်တော့ခကြဆုံးဝင်ခံလိုက်တယ်ဆိုရင်ခံပြီးပြန်လာပြီးတော့မကွေးမှာဖျားထဲမှာအဲနေ့လေတနေ့လေအိတ်လိုက်တယ်မကွေးများတယ်လို့ဆိုရဖျားထဲလေမမဘောအဲညနေ၄နာရီလောက်ထိုးတော့အဲနေလဲနည်းနည်းအေးလာပြီလို့ငါတောင်တွင်းကြီးကိုသွားမယ်လို့ဆိုပြီးကလာရောက်တဲ့လောက်သွားမယ်လို့ရောက်တဲ့နေရာမှာအိတ်ချိန်တမ်းပြီဆိုရင်အိတ်မယ်လို့ဆိုတော့အဲ့ဒါတောင်တွင်းကြီးဘက်ကိုထွက်လာခဲ့တာမကွေးရနေပြီတော့မမဗျာဘွေးကနေတောင်တွင်းကြီးဘက်ထွက်လာခဲ့တော့ရင်းချောင်းဆိုတာရှိတယ်တောင်တွင်းကြီးနဲ့မကွေးနဲ့ကြားထဲမှာနော်မမဘောအဲ့ဒီရင်းချောင်းမရောက်ခင်နှစ်မိုင်သုံးမိုင်လောက်အလိုမှာအဲလမ်းဘေးမှာဇရက်ကလေးတစ်ခုတွေ့တယ်အဲ့ဒီဇရက်ကလေးရဲ့လမ်းတစ်ဖက်မှာကတော့အကျော်တဲလေးတွေ့တယ်ဒါနဲ့အဲ့ဒီအကျော်တဲလေးတွေကိုဝယ်ပြီးတော့ဟောရေတောက်ပြီးတော့တောက်တာပေါ့ဗျာအဲ့ဒီချိန်ကမိုးကလည်းချုပ်လာပြီဗျာမိုးချုပ်လာပြီဆိုတော့ရေတောက်တောက်တဲ့အခါကျတော့သူတို့ပါရေမရှိနေသေးဘူးရေသွားခတ်နေသေးတော့ရှိတယ်ဗျာတဲ့အခုရေနွေးချမ်းလေးကိုတောက်ပါဆိုပြီးတော့ရေနွေးချမ်းလေးတိုက်တယ်ဗျာမှန်ပါဗျာရေနွေးချမ်းလည်းပဲစားနေတဲ့အချိန်ပန်းနေတဲ့အချိန်ကိုလည်းမသိဘူးကောင်းလိုက်တာလေဖိုးပြည့်ရေနွေးချမ်းကိုအဲ့ဒါတော့ကောင်းတာတစ်ခါမှမတောက်ဘူးသလိုပဲမှန်ပါဘူးဗျာအဲ့ဒီရေနွေးချမ်းအပူလည်းမဟုတ်တော့ဘူးအေးဖြစ်နေပြီလွှဲပကံကလေးနဲ့နှစ်ပကံပဲရတယ်အဲ့ဒီနှစ်ပကံကိုတောက်ရလားပေါ့ဗျာမမဖေအဲတောက်ပြီးတော့အဲ့ဒီတဲရှင်ကိုပြောတယ်ကဲခင်ဗျားတို့တဲကိုအခုရေတော့ရအောင်လဲဝင်လာတာကိုခင်ဗျားတို့ကရေနွေးချမ်းလေးတိုက်လို့တောက်ရပြီအခုခင်ဗျားတို့ကိုပန်ကြပါရသေးပေါ့အခုခင်ဗျားတို့ကလည်းပဲဒီနားမှာရှိတာဆိုတော့ခင်ဗျားတို့နဲ့အနည်းဆုံးကဒီဇာကလေးပဲလို့အဲ့ဒီဇာကလေးကိုကျုပ်အိတ်မလို့နော်လို့ညကြရဲ့ဒီဇာပေါ်မှာဘာရှိလဲမသိဆိုတာမဖြစ်ပါစေနဲ့ကျုပ်အိတ်ပါလို့အဲ့လိုသူတို့ပြောတာပေါ့နော်မမဖေပြောတယ်ကြာဇီယဘောမိတ်ပါနဲ့ဖရားတယ်သူတို့တဲမှာပဲအိပ်ပါလို့သူပြောတယ်အာရပါတယ်ဗျလို့ကျုပ်ကဒီလိုပဲတယောက်တည်းနေနေကြပါလို့ဇီယဘောပဲအိပ်ပါမယ်ဆိုတာဇီယဘောမှာဖုန်နေတဲ့ဗာဒီတဲ့ဖရားအင်းမရှိဘာမရှိနဲ့ပဲအဲ့တော့ဒီလိုအိမ်မှာပဲကြားရတဲ့နေရာလောက်ပြပါမယ်ဒီမှာပဲအိပ်ပါနဲ့သူတို့ကမဟာတရားပြောကြတယ်ဗျာမှန်ပါဗျာဒါနဲ့ဘုံလည်းပဲအဲ့ဒီသူတို့တဲမှာပဲအိပ်လိုက်ပါတယ်ကလေးပြီးမနေ့ကျတော့တို့ကနေပြီးတော့ချက်ပြုတ်ပြီးကြလားဟောအစားအစာတွေကျွေးတယ်ဗျမမအစားအစာတွေကျွေးတော့အဲတောင်တွင်းကြီးကနေပြီးတော့မကွေးကနေပြီးတော့တောင်တွင်းအဲမကွေးကနေပြီးတော့တောင်တွင်းကြီးကိုသွားတဲ့ကားကြီးလာမှာတဲ့အဲ့ဒီကားကြီးနဲ့ဘုန်းကြီးကိုတင်ပေးပါမယ်တဲ့ဘုန်းကြီးကချီချီမသွားပါနဲ့တဲ့တို့ကဒီလိုပြောတယ်ဗျမမဗျာဟာကိစ္စမရှိဘူးလို့ကျုပ်ကကိစ္စရှိလို့သွားတာမဟုတ်ဘူးလို့တက်တက်အားပြီးသွားနေတာပါလို့အဲ့တော့ကားပေါ်မှာလည်းခရားနေပြီးတော့တင်ပေးတာလုံးမနေပါနဲ့လို့အရှိလို့သွားတာဆိုရင်တော့လည်းပဲရောက်ဖို့ရငါပဓာနာကိုပြလို့ကိုကရောက်ဖို့ရငါပဓာနာမဟုတ်ပါဘူးလို့ကျုပ်ကအချီရှိလို့မလို့သွားနေတာပါလို့ကျုပ်ကကားပေါ်တင်ပေးနေဖို့မလိုပါဘူးဗျာနဲ့သူတို့ဒီလိုပြောခဲ့ရတာပေါ့နော်မှန်ပါဗျာအဲ့ဒီချိန်မှာပဲကားကလည်းမလာဘူးဗျသူတို့မျောလင့်ထားတဲ့ကားကလာချိန်တန်းနေပြီမလာဘူးလို့ပြောတယ်မမဘောအမလာတော့ဘုံလည်းကဲသွားပြီဗျာဆိုပြီးတော့တပိတ်ကလေးလွယ်ပြီးတော့ဟောလည်းထွက်လာခဲ့တာပေါ့နော်မမဗျာထွက်လာခဲ့ပြီးနောက်ကျတော့ရင်းချောင်းဆိုတာရောက်တာပဲ၈နှစ်ကြီးလောက်မှရောက်တယ်ရင်းချောင်းမ
အဲရေးချောင်းရောက်တော့ရေးချောင်းကလည်းရေတွေစီးနေပဲရေတွေကြီးစင်းနေပဲဒူးစစ်လောက်နှိပါရှိတယ်ရေကလည်းမမဖေအဲရေတွေကိုဖြတ်လာရတယ်အခုတော့ဓာတ်တွေဘာတွေဖြစ်နေပြီမလို့အဲဒီရေးချောင်းဆိုတာမတွေ့ရတော့ဘူးသမီးတို့လည်းအဲဒီရေးချောင်းကိုခဏခဏကြောကြောတော့သွားမှာပဲမမကြောသွားပြီမလို့လည်းပဲဓာတ်ဘာနေကြောသွားတာဆိုတော့ချောင်းကိုမတွေ့တော့ဘူးမသိတော့ဘူးနော်မမဖေအဲဒီရေးချောင်းကတရားမရှိသေးတာဆိုတော့ကားတွေဘာတွေကူတဲ့အခါမှာနည်းနည်းပါးပါးကားတွေဘာတွေနားကြတာ哦နားကြတော့အဲ့ဒီမှာသေးဆိုင်နေဘာတွေရှိတယ်ဘာသေးဆိုင်နေဘာတွေရှိတော့ဟာဒီသေးဆိုင်နေတော့ကားဆုံးဝင်ခံမှာပဲဆိုတော့ဘုရားဆုံးဝင်ခံတာသေးဆိုင်နေကလည်းလောင်းကြတာပေါ့လေဒါပေမဲ့သူတို့ကဟင်းနေဘာတွေမှမချက်ရသေးပဲအဲ့တော့အကျော်လေးဘာလေးလောင်းတာပေါ့ဗျာမှန်ပါဗျာအဲဆုံးလေးလောင်းပါတယ်သူတို့ကလည်းပဲမတော်ပါနဲ့ဦးဖေပေါ့တော်နေကြီးသွားတာစေဒီတော့ကားလာတဲ့အခါမှာကားနဲ့တင်ပေးလိုက်ပါမယ်ဖះနဲ့သူကဒီလိုပြောပါတယ်ကိစ္စမရှိပါဘူးဗျာလို့ခုနကပြောသလိုပဲပြောပြီးတော့ဖိုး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 ထွက်လာခဲ့တာပေါ့နော်မှန်ပါဖိုးဖိုးအဲထွက်လာခဲ့တော့အဲတော့ကားလာတဲ့အခါကျတော့အဲကားဖိုးမီးလာတာပေါ့နော်မီးလာတော့ကားဖိုးရပ်ပြီးတော့တင်းနေတယ်မှန်ပါဖះဟိုသေးသေးနေပြီးတော့ပိတ်ဆံပေးလိုက်ပြီးတာဖះတဲ့ခေါင်းကြီးအတွက်တင်သွားပါလို့အဲ့လိုပြောလို့ပါဆိုပြီးတော့အဖိုးလည်းပဲဒါဩပစာပေးလိုက်ပြီလားဆိုရင်လည်းကြုံလည်းစီးပါမယ်ဗျာဆိုပြီးတော့အဲ့ဒီကားပေါ်ကိုတက်လိုက်လာခဲ့ရတာပေါ့နော်ဒါပြောမှစင်တော့ဘုန်းရဲ့ခီးသွားဖို့အနေထားလည်းပဲသမီးတို့ကြားဘူးဖို့ကောင်းတယ်ဆိုပြီးတော့ဘုန်းကနေပြီးတော့အသေးစိတ်ပြောနေတာပါနော်ဟုတ်ပါဘုန်းဗျာအဲလမ်းမှာတကြားတော့မကြသေးဘူးဒါပေမဲ့ရေပက်ကြတယ်ဗျမမဘုန်းအဲ့ဒီကားကြီးကမောင်းလာပြီဆိုရင်ရွာရီနဲ့ရောက်တယ်ဆိုရင်အဲ့ဒီရွာတွေကနေပြီးတော့ကလေးတွေကနေပြီးတော့ရေပက်ကြတာပေါ့နော်ကားပေါ်ကလူတွေကိုလေမမဖေအဲဘုန်းတော်တော့ဘုန်းကြီးဆိုတော့ရေပက်ကလည်းတစ်ခါမှမခံဘူးလေမမဖေရေပက်တစ်ခါမှမခံဘူးပဲနဲ့သူတို့ကနေပြီးတော့ရေတွေပတ်တော့ဘုန်းလည်းရေတွေရွှဲနေတယ်ကြာသီးလားမမဖေသူတို့ကလည်းဘုန်းကြီးပတ်တာလေတော့ဘယ်ဟုတ်ပါမလို့ကားပေါ်ကပါတဲ့လူတွေကိုပတ်လိုက်တဲ့ခါကျဘုန်းလည်းပဲရွှဲတာပေါ့နော်ဟုတ်ပါဘုန်းဖေအဲ့လိုဆိုတော့ဟိုးစိတ်ထဲမှာဘယ်လိုခံစားရမလဲလို့တမီးကနေတွေးကြည့်တာပါလားနော်ဟုတ်ပါဘုန်းဘုရားအဲ့ဘုန်းကခံစားရတာလေးကိုခံစားပြမယ်နော်မှန်ပါဘုန်းဘုန်းအဲ့လိုငါတင်းကြံရည်တစ်ခါမှလောင်းမခံရဘူးလို့မှန်ပါဘုန်းဘုန်းအခုတော့လို့တင်းကြံရည်နဲ့တို့ကလောင်းလိုက်ကြတာလို့ငါ့ကိုရွှဲနေတာပဲလို့ဒါလည်းအတွေ့အကြုံပေါ့လေလို့စိတ်ထဲကတော့အဲ့လိုပဲထားလိုက်တယ်မှန်ပါဘုန်းဘုန်းဘုရားအဲ့လိုပဲအဲလူပါရေတွေလဲဆိုလို့ပေါ့နော်ကားကြီးနဲ့သွားလိုက်တာ7နာရီလောက်ရောက်တဲ့အခါကျတော့မကွေးရောက်သွားတယ်ဗျမမဖေဟောမကွေးတယ်လေတောင်နေကြီးကိုရောက်သွားတယ်မမဖေဘောအဲတောင်နေကြီးရောက်သွားတဲ့အခါကျတော့လူငွေနဲ့ဆိုတော့လေရေကလည်းပဲ6သွားတဲ့ပုံရှိပါတယ်ဗျမမဖေတောင်နေကြီးမှလည်းကို့အတိအတယောက်မှမရှိတာဆိုတော့လမ်းပေးနာဖျားကြီးတဆူရှိတယ်ရခိုင်ဖျားကြီးလို့ခေါ်တယ်တဲ့အဲ့ဒီဖျားကြီးထဲမှာဝင်ပြီးတော့ဖျားရဲ့တစားထဲမှာဘိုးကတင်မလင်းခွေးပြီးတော့ဆွတ်စားတာပေါ့ဗျာမမဘုန်းဖျားဆွတ်စားတော့အပြူထဲကနေပြီးတော့ဆုံးခံပြန်လာတဲ့ဘုန်းကြီးလေးတပါးကသူ့ရဲ့ဆုံးသပိတ်နဲ့ပြတ်ထဲမှာပါတဲ့အင်းနေတဲ့ကဘိုးကလှူတယ်ဗျာဒီလားမမဘုန်းဘုန်းအဲ့လိုဆိုတော့လည်းပဲဟင်းနဲ့ကြွေးနဲ့ထွင်းစားရတာပေါ့ဗျာနော်မမဘုန်းဘုန်းဖျားအဲ့စားတော့ပြီးတဲ့နောက်ပိုင်းကျတော့ဘဝေအဲ့တောင်တင်းကြီးမြို့ထဲကသူတို့တင်ရှားတဲ့ဘုရားတဆူတဲ့ကိုဟိုကနေပြီးတော့ဝင်ပြီးတော့နားတယ်အဲ့ဘုရားတဆူရဲ့ဘာတရားခုံတွေဘာတွေလည်းရှိတာဆိုတော့အဲ့ဒီတရားခုံတွေကိုဘိုးကနေတော့နေပူတဲ့ချိန်မှာအိတ်နေလိုက်တယ်မမဗျာအဲ့ပြီးတဲ့အခါကျတော့အိယာနိုးလို့ညနေ၄နာရီလောက်ဘလောက်လောက်ရောက်တဲ့အခါကျတော့ဗာအဲတောင်းနေကြီးရဲ့ရှင်ဥထားရဲ့နတ်မိတော်ရကိုဘယ်လိုသွားရမလဲလို့လမ်းလေးပါလေးမေးပြုပြီးတော့ဘုန်းကြီးဟိုကနတ်မိတော်ရကိုထွက်လာခဲ့လားမမဖေနတ်မိတော်ရထွက်လာတော့နတ်မိတော်ရကိုဘယ်ချိန်ရောက်တယ်လို့တော့သိမပတ်မိတော့ဘူးရောက်သွားရောပဲနော်မမဖေဘောသူတို့ကလည်းအတဲလဲအခိုလဲခံပါတယ်ဗျလူလဲမရှိဘူးလေဦးစင်းကလည်းနှစ်ပါးသုံးပါးလောက်ပဲရှိတယ်ထင်တယ်ပြောကပ္ပိယတကလည်းတယောက်နှစ်ယောက်ပဲရှိတယ်ထင်တယ်ဆရာတော်ကြီးရှိတယ်ဒါပဲပေါ့နော်ကျောင်းဝိုင်းကြီးတစ်ခုလုံးမှာဒါပဲရှိတယ်မမဖေဘောအဲ့လိုဆိုတော့ဘုန်းတို့လည်းပဲသူတို့အေးသေးသေးတွေ့ရကြုံရအဲ့ဆရာတော်ကြီးလည်းဖူးကမြော်ကရှိတာပေါ့နော်မှန်ပါဗျာအဲအဲ့လိုရှိပဲဘုရားကတော့အစပိုင်းတော့ဘာမှပြောတာမဟုတ်ပါဘူး
အဲ့လိုဆရာတော်ကြီးပြောတဲ့မိန့်ကြားတဲ့စကားတွေပဲနားထောင်ပြီးနေတာပေါ့နော်။တကြိမ်ရက်တရက်၊တကြိမ်ရက်နှစ်ရက်၊တကြိမ်ရက်သုံးရက်၊နှစ်ဆန်းတရက်ပေါ့ဗျာနော်။မှန်ပါဗျာ။အဲနောက်ဆုံးမိန့်ကြားတဲ့အခါကျမှဆရာတော်ကြီးဟောတဲ့တရားတွေလည်းနားရပြီ။လူသေးရင်လူဖြစ်တယ်လို့ဆရာတော်ကြီးကပြောတာပဲလေ။မှန်ပါဗျာ။တခြားတရားမဟုတ်ဘူးအဲ့ဒါပဲဟောတာပဲ။ဒါနဲ့ဟိုးတရားဟောခိုင်းတဲ့အခါကျဟိုးကလည်းအဲ့လိုဆိုရင်တော့ဆရာတော်ကတော့ယုတ်နတ္တယုတ်အတ္တကိုခံယူတဲ့အတ္တသမားပဲလို့အဲ့လိုမျိုးလို့အတရားပွဲမှာထည့်ပြီးပြောခဲ့တာပေါ့နော်မှန်ပါဗျာအဲ့ဒီအချိန်တော့ဆရာတော်ကြီးကနည်းနည်းတော့နားလေးပြီလို့အောက်ဝင်တယ်မှန်ပါဘုရားအသက်ကတော့80လောက်ပဲရှိမယ်လို့ထင်တယ်သေတာလဲ80ကျော်လေးပဲသေတယ်လို့မှတ်တယ်ဗျာမှန်ပါဗျာအဲ့လိုနဲ့ပဲဆရာတော်ကြီးရဲ့မဲ့ကိုတွေ့ဘူးပဲလို့သူတို့ပြောရမှာပေါ့နော်မမဖဖဆရာတော်ကြီးမဘာယူမသိမရှိတော့တာတော့အသိသာတာကအခုကြောင်းထိုင်နေတဲ့သူ့ရဲ့သန္တာတိကဆိုတဲ့ဘုန်းကြီးလေးကအခုအဲ့နတ်မိတော်ရရဲ့ကြောင်းထိုင်ကိုဗျမမဖဖဗျာအဲသန္တာတိကဘိုးနဲ့တဝါလောက်လားငယ်တဲ့ထင်တယ်ဗျတဝါလောက်တဝါလောက်လားသုံးဝါလောက်လားငယ်တဲ့ထင်တယ်နော်မမဖဖအဲအဲ့ဒီသန္တာတိကကဘုန်းကြီးကိုလာလျှောက်နေတဲ့မျက်ပြန်ကအရှင်ပြုမဲ့ကိုရင်ကလေးတွေကိုရှင်ပြုတော့ဘယ်လိုပြုရမှာတော့ခင်ဗျာနဲ့ဆရာတော်ကြီးမေးတော့ဆရာတော်ကြီးကဆန်ချတဲ့အခါကျတော့ဘယ်လိုချกว่าဆန်ချပြီးရဲ့လက်ဝါးထဲကိုတွေလေးနည်းနည်းဆုပ်ပြီးတကလားအဲ့ဒီကိုရင်လေးတွေကောက်ကိုပုတ်ပေးလိုက်လို့ဒီလိုလဲပြောတယ်ဗျာမှန်ပါဘုရားဆိုလိုတာကတော့အယူဆရှိတဲ့ဗျာတွေကိုအဲမကွာမကွာမကွေဖြစ်အောင်ညွန်ပြနေတဲ့အတိတ်ပဲပေါ့ဗျာတော့ဟုတ်ပါဗျာဆိုလိုတော့သူ့မှာအတိအမြင်တစ်ခုရှိတယ်ဆိုရင်အဲ့ဒီအတိအမြင်နဲ့ဘာမှမမတ်ရပ်ပြီးအတိအမြင်လွဲတဲ့ဟာဆိုရင်ဘာမှမလုပ်ဘဲနေရမှာမဟုတ်လားဟုတ်ပါဗျာအဲ့လိုမဟုတ်ဘူးဗျာသူပြောမစင်တော့သူစိတ်ဓာတ်ကြီးနေတဲ့ပုံရှိတယ်မှန်ပါဘုရားစိတ်ဓာတ်ကြီးနေတဲ့ပုံရှိတယ်လို့ပြောတဲ့စကားဘယ်လိုပြောရမလို့ဆိုတော့သူနောက်ပိုင်းကျတော့ရန်ကုန်မှာသူ့တကာတယောက်တည်းသူတကတယောက်ကသူမရှိတော့တဲ့နောက်ပိုင်းမှာဖုန်းတို့ရောက်လာတဲ့ခါကျဖုန်းတို့ကိုယ်ဝယ်စီကတ်တော့ဖုန်းတို့တကဖြစ်နေတာပေါ့ဗျာမှန်ပါဘူးအဲ့ဒီတကကြီးကလည်းဖုန်းတို့ရဲ့ယူဆကိုသိယုံကြည်ပါတယ်မှန်ပါဘူးသူကအသက်ကကြီးပြီဖြစ်ပေမဲ့လို့လည်းပဲသူကတက်တက်ကြွကြွရှိတယ်မှန်ပါဘူးခင်လည်းနည်းနည်းမှီတယ်ရွှေလည်းရွှေဆိုင်လို့ပြောရမှာပေါ့နော်မင်္ဂလာတုံထဲမှာဘိုးမင်းမြောက်ကလာကြောင်းမှနေတော့သူသွန်နေတိုင်းနေဟိုရဲသူ့လှဲ့ကြတိုင်းလှဲ့ကြတိုင်းသူသုံးဖို့တယ်ဗျမှန်ပါဘုရားအဲ့ဒီတကကြီးပေါ့နော်အဲ့ဒီတကကြီးကပြောတယ်ဆရာတော်ရှုံးကထကတဲ့သူပြန်တော့မမှုကရံကုန်လာလို့ရှိရင်သူ့အိမ်ကိုတဲတယ်တဲ့မှန်ပါဗျာသူ့အိမ်တဲတဲ့အခါကျတော့တနေ့မှတော့တဲ့အဲသူ့အိမ်တဲတာကိုလာဖူးကြတဲ့သူတွေရောဗာရီရောတဲ့အဲ့ကနေပြီးတော့သမင်းကြီးစားနေကြတာတဲ့ညဘက်မှာမမဘယ်သူဘဲသွားနေကြတာတော့ဆရာတော်ကြီးကမေးတယ်အာဒီတော့သမင်းစားနေတာဖျားလို့ရှောက်တယ်တဲ့ပြီးတော့ငါတော့မကြွေးဘူးလားကွာလို့ပြောတယ်တဲ့မမဖဖဆရာတော်ကြီးကငါတော့မကြွေးတော့ဘူးမကြွေးဘူးလားလို့မေးတဲ့ခါကျသူကလည်းအကြွေးပါဘောဖျားလို့ပြောပြီးတော့ဒါကဆုံးပွဲသွားပြင်ကြတာတဲ့မမဖဖဗျာအဲညာကြီးမှဇုံမွဲသွားပြင်ပြီးကြလားဇုံမွဲပြင်ပြီးတဲ့အခါကျဆရာတော်ကြီးကိုကတ်တဲ့အခါကျဆရာတော်ကြီးကလည်းတွေ့လိုက်တာလေဗျာတခါလေမမဖဖဆိုလိုတာကတော့ညလည်းသမင်းစားတာပဲလို့သူတို့ပြောရမှာပေါ့နော်ဟုတ်ပါဗျာအဲ့ဒါကတော့တကယ်အသိစိတ်ရှိရှိနဲ့စားတာဟိုရေယုံကြည်ချက်တွေအကုန်လုံးစွန့်လွတ်ပြီးကြလားအကုန်လုံးချင်တာလုံးပါပဲဆိုပြီးစားတာပဲလားအဲဒါမှမဟုတ်လို့ရှင်လည်းပဲအဲမိမိရောလူကြီးဖြစ်သွားပြီမိမိရောဖြစ်လို့ပဲစားတာပဲလားဆိုတော့အဲ့ဒီသူတို့လည်းမသိဘူးဖုန်းလည်းပဲမသိတော့ဘူးပေါ့နော်မမဖုန်းဖုန်းဗျာအဲ့လိုတော့စားတယ်လို့သူတို့ပြောရမှာပေါ့နော်မမဖုန်းဖုန်းဟိုဒီတောင်မင်းကြီးကိုရောက်တော့ကတော့အဲ့လိုစားတာမျိုးမတွေ့ခဲ့ပါဘူးစားမယ်မထင်ပါဘူးနော်မမဗျာအဲ့ဒါနဲ့ဆက်ပြီးပြောအောင်ပဲဆရာတော်ရှုံးကထကနောက်ပိုင်းရောက်တဲ့အခါကျတော့အဖိုးနော်ဖိုးကလည်းပဲအဲတက်30လောက်ကရောက်တာလို့ဆိုတဲ့အခါကျတော့နောက်ပိုင်းမှာအဲ့ဒီဘုန်းကြီးကတင်ဆိုင်နာတင်တယ်လို့ဆိုတာမျိုးဘုရားရဲ့တရားတော်အစစ်အမှန်ဟာဘယ်ဟာပဲဖြစ်တယ်လို့ဆိုတဲ့ဟာမျိုးလှုပ်တာကို
အဲ့လိုမျိုးလို့ထုံထုံတာကိုသင်္ကန်းရနာတင်တယ်လို့ခေါ်တာပေါ့နော်ဟုတ်ပါဗျာဒါပြလို့သူ့တပည့်ကလည်းများများမရှိဘူးဗျာသူ့တပည့်ကနည်းနည်းရှိတယ်အဲဒီတရေကအရှင်ဥစ္စေဥဇောတိကတို့စာရီကလည်းသူ့တပည့်ကိုမှန်ပါဗျာအဲ့တော့အဲ့ဒီဘုန်းကြီးနဲ့အရွယ်တူဖြစ်တဲ့ဘုန်းကြီးတွေကမန္တလေးဒီတရေတော့ခက်အုပ်ကျောင်းဆိုပြီးတော့မန္တလေးမိုးကောင်းတိုက်ရဲ့အရှိပေါ့ရဲ့တောင်ပင်သာတက်ကြီးကတော့ခက်အုပ်ကျောင်းတက်ကြီးပဲကနော်မှန်ပါဗျာအဲ့ဒီတော့ခက်အုပ်ကျောင်းတက်ကြီးကဘုန်းကြီးကဥသူရနာပါလေဥသူရလည်းပဲဆရာကျောင်းသားရဲ့တပည့်ပဲဟာမှန်ပါဘောနောက်တစ်ခါခန္ဓာယုံကခန္ဓာယုံဆရာတော်ကြီးအစဆုံးခန္ဓာယုံကျောင်းတက်ကိုစိန်မန်းထဲကနေရွှေ့တဲ့အချိန်တော့ပါဝင်ခဲ့တယ်ဥမိန္ဒဆိုတဲ့ဆရာတော်တပါးရှိတယ်မှန်ပါဗျာအဲ့ဒီဥမိန္ဒဆိုတဲ့ဆရာတော်ကဟိုရင်းဘက်ကဖြစ်တယ်စင်ကူးနယ်ဘက်ထဲကနော်မှန်ပါဘုရားအဲ့ဒီဆရာတော်ကလည်းပဲသာတ္တပေတ္တပဲဗျပြောပစင်တော့ဆရာတော်တည်ပြီးတဲ့နောက်ကျတော့ဂတယုံတိုက်မှာသူနိုင်ကဖြစ်လိုက်သေးတယ်ဗျမှန်ပါဘုရားဥမိန္ဒဆိုတာပေါ့နော်မှန်ပါဗျာအဲအဲ့လိုနဲ့အဲ့ဒီဘုန်းကြီးတွေလှုပ်ထားတယ်နိကေဤနိကေဆိုတော့နိကေဤနိကေဆိုတာပိသမနိကေတို့သာယုဒ္ဓနိကေတို့ဣဂုတ်ဒရနိကေတို့ဒီကနိကေတို့အစရှိတဲ့နိကေ9ရက်ရှိတာတည်းရတယ်ပြီးတော့နောက်ထပ်နိကေတရားသူကတိုးလိုက်တာပေါ့နော်မှန်ပါဗျာအဲဒီကနိကေတွေကဘုရားဟောတယ်လို့ဆိုတဲ့သုတ်တန်နေပိသမနိကေတွေကဘုရားဟောတယ်ဆိုတဲ့သုတ်တန်နေခௌရကနိကေတွေကဘုရားဟောတယ်ဆိုတဲ့သုတ်တန်နေအဲ့ဒီသုတ်တန်နေကိုသွားနေပြီးတော့စုပြီးထုတ်တယ်ဗျာမှန်ပါဗျာအဲ့ဒီပိသမနိကေတွေကဘုရားဟောတာမဟုတ်ဘူးလို့ဆိုတဲ့ဟာစီသူမထည့်ဘူးမှန်ပါဗျာဒီကနိကေတွေကဘုရားဟောနဲ့ဆန့်ကျင်တယ်လို့ဆိုတဲ့ဟာမျိုးစင်လည်းမထည့်ဘူးအဲ့လိုပဲသာယုတ္တနိကေဣဂုတ်တရနိကေတွေကဘုရားဟောတာနဲ့ဆန့်ကျင်တယ်လို့ဆိုတဲ့ဟာတွေစင်မထည့်ဘူးလို့တော့သူကပြောမစင်တော့နိကေ9ရက်လုံးကစာရီမဟုတ်တော့ပဲနဲ့နိကေ9ရက်ထဲကသူကြိုက်နေသက်တယ်လို့ဘုရားဟောတယ်လို့သူယူဆတဲ့အရာတွေပဲဒါသွားထုတ်ခဲ့တယ်ဆိုတော့ဒါတင်္ဂါယနာလောက်တာပဲတော့ဟုတ်ပါဗျာတင်္ဂါယနာတင်တော့ကသူကသဘောမတူဘူးဆက်ထတင်္ဂါယနာတင်တော့ကသူကသဘောမတူဘူးမှန်ပါဘူးသဘောမတူဝင်မလို့လဲသူဆက်ကျင်လို့မရဘူးဦးနှုတ်ဆိုရနေပြီးတော့သူ့ကိုထိတ်ထားတဲ့အတွက်တော့မှန်ပါဘူးအခုဦးနှုတ်ဆိုရလည်းမရှိတော့ဘူးဒေါ်လာကြီးကောင်းစီဆိုရဖြစ်လာပြီဆိုတော့ตัวไอ้นิเกยนิเกยลุกดรอบ่เนาะครับครับบาบิโลนีอ่ะตะดงลงสระขะจ้ะรอพ่อว่ามหาพุทธกะสระนิเกย9ยะลงโกสาวตองแท้เนี่ยอะจิ้นชุบพี่รอเยิ้มเหมลูกพ่อสึกผิดพี่รอเยิ้มนี่ตรงอ่ะเอลุเยิ้มผู้ด้วยนิเกยสาวฤาโกอาชาค้านย่าราโอครับครับอาชาค้านเนาะพ่ออาชาค้านน่ะกะพ่อจี้หลุดะจี้เตียวမှန်ပါဗျာအဲ့ဒီဘုန်းကြီးလူတော်ကြီးကဒီသဘောတရားကိုလက်ခံတဲ့သူဟိုညာတော့မှန်ပါဘုရားအဲ့လို့ဆိုတော့အဲ့ဒီတခါကြီးကအဲ့ဒီဒေါခက်အုပ်เจ้าကဥသူရနာထဆိုတဲ့ဟာနဲ့ရင်းနှီးတယ်သူကမှန်ပါအဲ့ဒီဥသူရနာထဆိုတာကဒီသဘောတရားဘုန်းတော်ရဲ့သဘောတရားကိုလက်ခံတယ်မှန်ပါဗျာအဲ့ဒီเจ้าကသာဝတိသွားသွားငားတဲ့ခါကြတော့အဲ့ဒီတော့ကထုတ်ခဲ့တဲ့ဒါကတော့ဘုရားဟောမဟုတ်ဘူးအဲဒါကတော့ဘာဖြစ်တယ်နဲ့မှတ်ချက်ကလေးတွေ့တယ်ဗျမှန်ပါဘူးဟောအဲ့ဒီမှတ်ချက်တွေတွေ့တော့ဒါဘာလို့မှတ်ချက်တုံးလို့ပြောဥသူရနာထတို့ဥမိန်ထတို့ရဲ့မှတ်ချက်ပဲလို့ဥသူရနာထအဲ့ဒီကမိသမနိကေကြဆိုတပါရဲ့မှန်ပါဗျာအဲ့မိသမနိကေကိုအဲ့လိုဘုရားဟောဟုတ်တယ်လို့ဆိုရဟာကလေးကိုထုတ်ရတာဥသူရတာထားထုတ်ရတာဆိုတော့သူ့မှတ်ချက်တွေတွေ့တာပေါ့ဗျာမှန်ပါဗျာသူ့မှတ်ချက်တွေတွေ့တဲ့အခါကျတော့အော်လို့ဒါလို့ဆိုရင်ဒီသုတ်တာဟာဘုရားဟောဟုတ်တယ်ဒီသုတ်တာဟာဘုရားဟောမဟုတ်ဘူးလို့သူတို့ဘာတင်မြန်ထုတ်ပါလိမ့်မယ်နော်လို့ဘိုးစိတ်ထဲမှာဖြစ်တာပေါ့ဗျာမှန်ပါဘူးဗျာဖြစ်တာနဲ့ဒီနေ့တော့ဥမိန်ထရွာကနေပြီးတော့ဖို့စီကိုလာပြီးတော့တရားနာတဲ့တက္ကະတက္ကမတွေရှိတယ်မှန်ပါဗျအဲ့ဒီတက္ကະတက္ကမတွေကိုဖို့ကနေပြီးတော့ပြောတာပေါ့ဥပိ္ပိဒါကိုတွေ့ဘူးကျင်လိုက်တာလို့ဖို့ကပြောတာပေါ့နော်မှန်ပါဗျအဲဥပိ္ပိဒါကလည်းအကြောင်းအလျော်ဆိုတာသူကခန္ဓာယုတ်ကိုသူ့ရွာနေပြီးလာတတ်တယ်မ
ပါတယ်ခါခုနကတော့ပြောတယ်ဘုန်းကြီးလူတဲ့ကြီးနဲ့ကဥမိန်ဒနဲ့ကဆရာတပည့်အရင်အဲ့လိုဆိုတော့အဲ့ဒီရောက်တဲ့အခါကျတော့အဲ့ဒီဥမိန်ဒကိုဘုန်းရဲ့တော်ကြောင်းကိုလွတ်တော်တာဗျာမှန်ပါဗျာလွတ်တဲ့အခါကျတော့ဘုန်းကမေးကြည့်တယ်အဲဆရာတော်တို့ဆရာတော်တို့ဒီဆိုရင်ကနေပြီးတော့ရှင်ဥထာနေပြီးတော့ဘုရားဟောပါဠိတော်ကိုရွေးတဲ့အခါမှာပဲချက်လက်တွေကိုကြိုက်ဆွဲပြီးရွေးတာတော့ဘုရားလို့ဘုရားဟောမဟုတ်ဘူးလို့ပယ်တဲ့အခါမှာလည်းပဲချက်လက်တွေကိုကြည့်ပြီးတော့ဒီဟာတော့ဘုရားဟောမဟုတ်ဘူးလို့ပယ်တာတော့ဘုရားလို့ဟောကနေမေးတာပေါ့နော်မှန်ပါဗျာမေးတဲ့အခါကျတော့ तू ဟာအချက်6ချက်ပြောတယ်ဗျာမှန်ပါဘူးပေါ့အဲ့ဒီအချက်6ချက်နဲ့မညီဘူးဆိုရင်ဘုရားဟောမဟုတ်ဘူးပဲတဲ့အဲ့ဒီအချက်6ချက်နဲ့ညီတဲ့ဟာဆိုလို့ရှိရင်တော့ဘုရားဟောပဲပေါ့မှန်ပါဗျာအဲ့တော့ဘုရားဟောဖြစ်နေရွေးတဲ့သုတ်တာဟာဒီအချက်6ချက်နဲ့ညီတဲ့သုတ်တာပဲလို့သူဒီလိုပြောတယ်ဗျာလားအဲ့ဒီအချက်6ချက်ကဘာလို့ဘုရားလို့ဆိုတဲ့အခါကျတော့သူကအဲ့ဒီအချက်6ချက်ကိုပြောပြတယ်ဗျာမှန်ပါဘုန်းဘုန်းဗျာဘုရားဟောတရားဆိုလို့ရှိရင်တဲ့ပဟိတုကဓမ္မဖြစ်ရမယ်တဲ့မှန်ပါဗျာဟုတ်တော့မှန်ပါဗျာတော့ဘုရားဟောတရားဆိုလို့ရှိရင်တဲ့ဘုစိတ်သားဓမ္မဖြစ်ရမယ်တဲ့မှန်ပါအဘူးသိသွားတော်လှန်တဲ့တပတ်ဖြစ်ရမယ်ပေါ့ဗျာမမဖုံဖုံအဲအဲ့လိုနဲ့သူပြောရတာသူအချက်6ချက်ကဟာလို့ဒီအချက်6ချက်နဲ့ဒါဖျားတရားကိုအဲမင်းတို့ပတ်သားရမယ်လို့လည်းပဲဖျားဟုတ်ခဲ့တဲ့ဟာမရှိပါဘူးလို့ဖုံးစိတ်ထဲမှာဖြစ်တာပေါ့နော်မမဖျားအရှင်ဖျားတို့ဒီအချက်6ချက်ကဖះနေပြီးတော့သူတရားစစ်မစစ်ကိုဒီချက်6ချက်တည်းရွေးရမယ်လို့ပြောခဲ့တာရှိလို့လားဖះလို့အဲ့ဒီဥပိ္ပိဒဆရာတော်ကိုမေးရတာပေါ့တော့မှန်ပါဘုံဘုံအဲ့လိုတော့လည်းမတွေ့ဘူးလို့သူဒီလိုပြောတယ်ဆရာတော်ကြီးကချပေးတာပဲတဲ့ဆရာတော်ရှင်ဥက္ကဋ္ဌချပေးတာပဲတဲ့မှန်ပါဖះအေးဆရာတော်ရှင်ဥက္ကဋ္ဌချပေးပြီပဲဒီချက်6ချက်တည်းရွေးမှာဆိုတာတဲ့တကယ်တော့မြတ်စွာဘုရားရဲ့တရားကုံတော်6ပါးဆိုတဲ့ဟာနဲ့ရွေးရယ်ပိုမသိမရဘူးလားဖះလို့တရားကုံတော်ဆိုတာတရားရဲ့အရင်ချင်းတော်ပဲလို့တရားရဲ့အရင်ချင်းတော်ဆိုတာတက္ခတော်ဘယ်သူမှကဲ့ရဲ့လို့မရတဲ့ဟာဖြစ်ရမယ်ပန္တိဋ္ဌိကောအဲကိုယ်တိုင်မြင်နိုင်တဲ့ဟာဖြစ်ရမယ်အကာလိကောကာလမချားပဲနဲ့လုံးလို့ရတဲ့ဟာဖြစ်ရမယ်အေဟိပတိကောသူများကိုလည်းပဲကိုသိတယ်လို့ပဲပြောလို့ပြလို့နားလည်အောင်ရတဲ့ဟာဖြစ်ရမယ်။ဩပနေဤကောရပြီလို့ရှိရင်မပြတ်တော့တဲ့ဟာဖြစ်ရမယ်။သစ္စတံဝိရိဒ္ဓဘောတကယ်ကိုလည်းလက်တွေ့အကျိုးရတဲ့ဟာဖြစ်ရမယ်ဆိုတဲ့ဒီအချက်6ချက်ဟာဘုရားတရားရဲ့ဂုဏ်ကြီးလို့ဆိုတော့အဲ့ဒီအချက်6ချက်နဲ့မမီတဲ့ဟာကိုဘုရားတရားမဟုတ်ဘူးဒီအချက်6ချက်နဲ့ပြည့်မီမှဘုရားတရားဖြစ်တယ်လို့များဒီအချက်6ချက်ကိုဘုရားတရားဟုတ်မဟုတ်ကိုဒါရွေးဖို့ရံအတွက်ပတ်ကြောက်ဖြစ်နေလို့ရယ်ပိုကောင်းပါပဲမဟုတ်ဘူးလားဖះလို့ဘုန်းကပြောတယ်မှန်ပါဘုန်းဘုရားအေးကိုရောရတယ်အဲ့ဒါလည်းမစင်စားမိကြဘူးတဲ့အဲ့ဒီဘုန်းကြီးကပြောတယ်ဗျာမှန်ပါဘုရားအေးဒါပေမဲ့လို့သူတို့တော့ဖြင့်ခုနကပြောခဲ့တဲ့ဘူးစိတ်သားတို့တာဟိတုကတို့ပေါ့ဗျာမှန်ပါဘုရား6ချက်လုံးတော့လည်းဘုန်းကတော့မေ့နေပါပြီသူတို့ရဲ့6ရွေးတဲ့6ချက်ပေါ့ဗျာနော်မှန်ပါဘုန်းဘုန်းအဲ့တော့အဲ့ဒါနဲ့ပဲသူတို့ဖြစ်ဘုရားဟောတရားဟုတ်မဟုတ်ဆိုတာသူတို့ဘုရားဟောတဲ့မှာပါပြီးကြလားဘုရားဟောတရားမဟုတ်ဘူးလို့ပယ်ခဲ့တာဒီတည်းပါဒီချက်6ချက်တည်းကတစ်ချက်ချက်နဲ့ညှိနေတဲ့ဟာပဲဖြစ်တယ်လို့သူဒီလိုပြောတယ်ဗျာမှန်ပါဗျာအဲ့တော့ပြောမစင်တော့သူတို့ကလည်းပဲရုပ်အမြင်နဲ့ပဲဒါအဘိဓမ္မာအဘိတ္တကကိုချစ်ကတ်တာလို့သူတို့ပြောမှာပေါ့နော်ဟုတ်ပါဘူးဘုံဒါကြောင့်အဲ့ဒီအချက်6ချက်ကိုသူတို့ရွေးတာလို့သူတို့ပြောရမယ်ဗျာနော်မှန်ပါဗျာတကယ်တော့တပည့်တို့ရဲ့ကလေးမျိုးမှာဆင်လဲဆရာတော်ရှေဥက္ကဋ္ဌပို့ခဲ့တဲ့သူတွေရှိခဲ့တယ်ဗျာမှန်ပါဘုံဘုံအဲကလေးမျိုးရဲ့တောင်ပင်နာထိုးမှာဆိုလို့ရှိရင်ရှေဥက္ကဋ္ဌကျောင်းတောင်မှာအဲ့ဒီမှာတည်ဟူးတယ်ဗျာမှန်ပါဘုံဘုံဗျာကျွားလူတွေကနေပြီးတော့အဲရှေဥက္ကဋ္ဌအကြောင်းကိုခဲနဲ့ထူတာနဲ့မဟုတ်လို့အဲ့အဲ့ဒီဘုန်းကြီးကခဲနဲ့ထူလဲဆင်းမသွားတဲ့ကကြာအဲ့ဒီနေတော့မိနဲ့ကိုရှို့တာလို့ပြောတယ်မှန်ပါဘုန်းဘုန်းဒါနဲ့အဲ့ဒီဘုန်းကြီးလည်းပဲထွက်ပြေးလာခဲ့ရတော့တာပေါ့ဗျာနော်ဆိုလိုတာကတော့ကလေးမျိုးနယ်ထဲမှာဆရာတော်ရှေဥက္ကဋ္ဌအဝေါ်ဝိုင်းဟာ
တော်အခြေကြရှိတယ်ဗျမှန်ပါဗျာအဲ့ဒီထိုးပါတကကြီးတွေကတော့နာမည်လဲမေ့ပြီပေါ့ဗျာသူတို့ကတော့ဘယ်လိုပြောတော့လို့ဆိုတော့အရင်တော့ဒီလိုတို့ကရှုံးကရကိုယ်ပဲတော့တသတ္တဗိသာတိထီတော့လွတ်တယ်ဗျာတဲ့ဒါပေမဲ့ဒီလိုတို့ကဥစေတာဗိသာတိထီဖြစ်နေတာတဲ့မှန်ပါဘူးအဲ့လိုပြောလို့ပြန်ပြောတယ်ဗျာအခုဘုန်းကြီးနဲ့တွေ့တဲ့အခါမှာတော့ဘုန်းကြီးကတသတ္တဗိသာတိထီလည်းမယူပါဘူးဥစေတာပိဿာဒိဋ္ဌိလည်းမယူပါဘူးဆိုမှပဲတပည့်တော်တို့ဥစေတာပိဿာဒိဋ္ဌိဖြစ်နေတာကိုတွေ့ရတယ်ဖရာတဲ့သူကအဲ့လိုပြောချာတယ်ဗျာမှန်ပါဗျာအဲရွာရဲ့အလဲပိုင်းနဲ့ရှေးအိမ်ကြီးတစ်ခုရဲ့အိမ်ပေါ်မှာကျိုးဟောခဲ့ရတာပဲဗျာအဲ့ဒီတကားတွေကိုလေမှန်ပါဖုန်းဖုန်းအဲကျိုးတို့ကလည်းပဲတရားဟောခြင်းကလေးသွားတရားဟောပြီးပြန်လာဆိုတော့လူတယောက်နဲ့မှလည်းမိတ်ဆွေတို့ဘာလို့လဲမဖြစ်ခဲ့ဘူးဗျာမှန်ပါဗျာပြောပြသွားတာလည်းသိကြသားပြီလို့ဆိုတဲ့အခါကျသူတို့တည်းလည်းကျွတ်တော့ဆက်ကတော့ပြနေပြီ။အမဖုံဖုံ။ကလေးမျိုးတွေကဥလူစိန်ဆိုတဲ့တကားတယောက်။ဗျာဗျာသိလေမလားမသိဘူး။ကြောက်ဆရာပဲဗျာသူလည်း။အမဖုံဖုံဗျာ။အဲဒီဥလူစိန်ဆိုတာနဲ့တော့ဆက်မိသေးတယ်။ခုဥလူစိန်လည်းသေးပြီဗျာ။အမဖုံဖုံ။နောက်ဥတင်လိုင်းဆိုတဲ့လူတယောက်ကတော့ရုပ်ကထတပည့်တော့ဟုတ်လေလားမဟုတ်လေလားမသိဘူး။ကျွတ်တော့သွားတော့သူ့အိမ်မှာတဲတယ်။ตัวไซบิวยอาชีพปัดเด้มาเอ้าบ่ดีล่ะเอย่าบ่ดีล่ะพ่อเพียหอยบ่ดีอูซื่อเนาะแหละตาบ่ตัดไหนเว้ยไอ้ตัวสรุปแล้วก็คลีเมียวอ่ะเลยเว้ยโตตัดตาสรุปไอ้คาจะรอชโยกทะอยู่ซะดิอยู่ซะจะเด้เอย่าเนาะมามาพ่อเอ้ยเลยดีอยู่ซะจะไปเสียรอชโยกทะกะตู่มาเตียริโหพะยาเตียริโหပြောင်းတော့မကောင်းတာတွေကိုဖြတ်တာပေါ့ဗျာတော့မမဖုံဖုံဗျာအဲ့မကောင်းတာကိုတိဆောက်မပြတတ်ခဲ့ဘူးဗျာသူလဲမမဖုံဖုံဘုရားဘာသာဆိုတာဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဘယ်လိုလုံးနိုင်ရမယ်ဘာဖြစ်ရမယ်လို့ဆိုတဲ့ဟာမျိုးကိုသူမပြနိုင်ခဲ့ဘူးဗျာမမဗျာအဲ့ဒီလိုမပြနိုင်ခဲ့တော့သူလည်းပဲနှိတ်ကွတာခံရပြီမယ်လို့လည်းပဲနှိတ်ကွလို့သူပျောက်သွားတာမဟုတ်ဘူးဗျာသူရဲ့ယူဆကဆောက်လို့မရလို့မို့တော့သူတွေကမဆောက်တတ်ကြတော့ဘူးလေမှန်ပါဗျာအဲသူ့ကိုနှိတ်ကွတော့နှိတ်ကွတာပေါ့ဗျာရှုံးကထဝါဒအဲလူသေးလူဖြစ်ဝါဒနုဝါဒဝိသေစီဆိုပြီးတော့ဂျန်ကုန်မှာလှုပ်လိုက်တာဟုတ်ဗျာမှန်ပါဘုံဘုံအဲလှုပ်လိုက်တဲ့အခါကျတော့သူတို့ကလည်းပဲမှားပါပြီဆိုပြီးတော့သူတို့လက်မှတ်ထိုးရတာပေါ့ဗျာမှန်ပါဗျာအခင်မြတ်ဆိုင်တို့ဥကိုလေးတို့ဆိုတဲ့တကယ်သာဝကကြီးတွေပေါ့ဗျာမှန်ပါအဲထိတ်တန်းကောင်းဆောင်ကြီးတွေအဖွဲ့ကလည်းတောင်းအောင်တောင်းပါပြီတဲ့သမာဓိဋ္ဌိသူတေသနာအဖွဲ့ဆိုပြီးတော့ပေါ့ဗျာနော်မှန်ပါဗျာအဲအဲ့ဓာရီကနေပြီးတော့လက်မှတ်ထိုးရတော့တာမထိုးလို့ရှိရင်မဖမ်းပြီးထောင်ထဲထည့်တော့ဘလို့လို့သူရလှုပ်တာဟုတ်ဗျာမှန်ပါဗျာအဲဘလောက်မာတဲ့လူတွေဖြစ်နေနေသူတို့လည်းပဲလက်မှတ်ထိုးရတော့တာပဲဗျာနော်ဟုတ်ပါဘူးဗျာအဲ့လက်မထိုးတဲ့အခါကျတော့တခါပြောအောင်ပဲအဲ့ဒီခုနကနိကေဤနိကေဆိုပြီးတင်ခိုင်းတာတင်တာဘယ်မှာတင်တာတော့လို့ဆိုတဲ့အခါကျဒေဒရဲ့ကွင်းချောင်းပါမမအဲ့ဒေဒရဲ့ကွင်းချောင်းရဲ့အကျယ်ဝန်းက15ဧကလောက်ကျယ်တယ်လို့ပြောတယ်မမဘုံအဲ့ဒါကိုဥဇောတိကဆိုတဲ့ဘုန်းကြီးကနေပြီးတော့ရောက်ထိုင်တယ်အဲ့ဒီချောင်းဟာမမခင်ဗျာအဲ့ဒီရှုကထဝါရနုဝါရကိုဆွန့်လွတ်တဲ့အခါကျတော့အဲ့ဒီဥဩဇောတိကတို့လည်းပဲခေါင်းကနေပြီးဆွန့်လွတ်ရတာပေါ့ဗျာမမဘုံဘုံအဲခေါင်းကနေပြီးဆွန့်လွတ်ရတာသူမဆွန့်လွတ်ခင်ဆရာတော်ရှီတော်ကသူ့ပါအဓိကဤနိကေလောက်ကြတုံးကသူတို့ပဲလောက်ကြတာလေမမဖေဟာလောက်ပြီးတော့အဲ့ဒီစာတွေကိုအဲတိုက်ပစ်နေရိုက်ပြီးတကလားစာအုပ်တုပ်လောက်တယ်မမဘုံဘုံအဲစာအုပ်တို့ဒီပကာပဲနဲ့ကြောက်စာလဲလုပ်တယ်မှန်ပါဗျာအဲဒီကြောက်စာတွေကအဲဒီကွင်းကျောင်းမှာရှိနေတာပေါ့နော်မှန်ပါဗျာပြောမစင်တော့ကြောက်စာဆိုတာကဘာတီသေးွေးဒီသေးတော့ဆိုတာမျိုးပဲမဟုတ်လားဟုတ်ပါဗျာအခုနကလို့ရှေဟုတ်ကထကိုသူတို့ဒါအဲအာရမအဖြစ်နဲ့ဆုံးဖြတ်လိုက်တဲ့အခါကျတော့အဲဒီကြောက်စာလဲဖျက်ရမယ်ဆိုပြီးတော့ဒါဖက်လာလို့ဆိုတဲ့သူတွေအဲတော့ညွန်ကြားရေးမှုတွေဟုတ်ဗျမှန်ပါဗျာအဲ့ဒီညွန်ကြားရေးမှုတွေကရှုံးကထရဲ့လူသိလူဖြစ်ကိုသူကအပြစ်တင်တဲ့စာရေးတဲ့ပုံကိုဆိုတော့သ
ตัวเล่นยังใจมูพี่นี่เลยเฉยตัวเล่นไหนเนี่ยขาจาโรไอ้ที่เจ้าสาวเลยกูอังกงลูเดซาดีเดซาดีทุ่มเชียบีโรไอ้ที่เดทเชียบีโรเอาหรอมามาพี่มีเทวดาบีจาระเนี่ยพี่มามาพ่อไอ้รอไอ้เจ้าสาวเลยไม่ชีโร่หรือพี่ว่าพ่อเนาะพ่อบาพี่เสียเราเชียวกระทำเชียไอ้ลูกมีเนี่ยแต่นี่กูชอบีหรือตัวพี่ว่าพ่อพี่เนาะมามาพ่อ พ่อพี่ก็ได้พ่อพี่หูเดซาดีเดซาเราพี่เชียบพี่ไหมพี่ไปไหมรู้เลยไหมเสียเราเชียวกระทำเจ้าเดซาเลยรอกงลุงเราบาบีหรือพี่ว่าพ่อไปเนาะมามาพ่อพี่ดูไอเดียตัวแกนาดีไอเดียในพี่เราบูดูดาริยาแกนาดีโอ้ภาษาสกัดดีด่าด่าบ่เนาะมามาพ่อพี่ว่าพี่มาว่าพี่มาเด็กอะไรเพราะเรามาวาเล ดูคริยาเนี่ยสุนุเวลูดาลีเขาบอกว่าเออเราดีเลูดาลีตัวเลูดอเลยเลูกแค่ไหนเวลาเลูกแค่เวลาลูกหาเลยไหมยามที่มาบุญยานอเขาบอกว่าพ่อพี่เออไอ้ลูกมีลูกเช่นเดียวตัวปลายดาเจ้าจีสาวแค่ไหนไอ้ปลายดาเจ้าจีอันนี้เวลาลูกเลี้ยงแค่ไหนตัวไอ้ลูกไม่ใช่อะไรแบบนั้นเขาบอกว่า คู่ดูจะไปพิเศษสนาฬิกาหรอเสียรอบพิเศษนะบอกเลยดูแต่ละคนจะเจอรอบพี่เอาบ่ได้ชิดเส้นนี้เอาบ่เนาะมามาพ่อพี่ดูเลยว่าได้มาเล่าไหนบุญยานอมามาพ่อตู้อยู่ซากันแต่แกแทบไม่หนีเลยสิโน่เลยเว้ยไม่รู้เชี่ยชีไม่รู้ลูกยี่บาลเลยบ่ยานอเขาบอกพี่อ่ะพ่อหนูเอ๋คู่อยู่ซากันรู้พี่ในด่าฮะแต่แกไม่อาบยาไปหรือพี่ว่าบ่เนาะเขาบอกพ่อพี่ พ่อหนูสิเท่าชาลากูเท่าไหนมากูต้องการยาวไปวิ่งเลยมาบ้าพ่อบ่ตาเลยว่าพ่อหนูดีอยู่เท่าเท่าไหนดูดีเท่านี่จ้าละไม่เผาละเขาบ้าพ่อพี่เท่าไหนดูดีเท่านี่เลยสุดาตาลีใจเดือดสุดาเดือดเผาดอกเนี่ยเจียนสยามกูชี้เนี่ยเผาละเขาบ้าพ่อพี่เออเสียเราเชื่อกระทำดีมาหรอเอ็งมีหูหลุดช่างแก่ไหนเนี่ยปู่ไม่ชี้บุญยาเขาบ้าพ่อพี่ อาเซียโรยเชื่อกระทำจะไปพิเดถ้าจะมาลงงาป้าวเจนเนี่ยเป็นอะไรเจนเนี่ยฮะกูพิจิจาวาลาลูกดูมาไม่เบี้ยวไหนกูอย่างนอเขาบอกผมรู้มันเจนเสียเลยไม่ชิวลูกเบี้ยวจ้าตัวนอมามาพี่รู้ว่าชิวว่าน้าบัวรีกูเอเยบีรูน้าบีรูสวารีแล้วมาขานาไปชีเลยจ้าเขาบอกผมเอเยบีรูน้าบีรูน้าบัวรูกูแล้วมาขานอยู่เนี่ยเฮียเอรียดียากับบีรูลาบีอ่ะ เขาบอกผมเพียเอเยบีเรนนับบีเรนแล้วมันขำแน่ที่ลู่เล่าเลยได้หากับมันก้าวมือลุ่นสุดเลยเชี่ยไอ้มันก้าวหน้าดีไปเลยที่ลู่ไม่ได้เงินเรื่องมาเงียบพี่ตัวเราเขาละเขาบอกเพียที่ลู่เล่าได้ก้าวหน้าสุดเลยไอ้ที่ก้าวหน้าเดือนเดือนปีหนาวมันนับพี่มาโมเพนเนี่ยที่ลู่ไม่ได้เงินเรื่องมาเว้ยตัวก้าวหน้าเล่าได้ไอ้จิ้วพี่เนี่ยด้วยนับพี่ตัวเราเขาละเขาบอกเพียเอ้ยลู่ไม่ส่งบ้านมา ตูเล่าลุดูพี่ดาโก้มาพี่ไหนบูพี่ตูเล่าลุดูพี่ดาโก้มาพี่ไหนเนี่ยขาจาโร่ดูพี่ได้ดูกับพี่ได้ขามาพี่บ้านเนี่ยเจ้าหามามาเรื่อยลุสุดเลยเจ้าบ้านเนี่ยพี่อมเลยเนาะเขาบอกผมบอกพี่เออพวกนู้นอาโก้ดูพี่ได้ดูกับพี่จาเลยอุ้มมาสาวมาเรื่อยไปรอเลยพี่เดียวอุ้มมาเรียมูดูรู้ยังว่าบ้านเลยจะมาดูเด็ดดีลุสุดเลยฮาริยา ยานในรีเร่มาสาวมาเรียบีรอพูนว่าเอาพี่ดาวไปเผาละใช่ป่ะพงพงไอ้ลูกพี่ได้ขามาพูนว่าเลยแบบยามีรอไปชีบาราไปเผาละเขาบอกพี่ไอ้ลูกชีบาราได้ขาจาโรเลยไปดูชีบารากะดูเอ๋เบี้ยวสุจักกะพูนว่าชีบาราเอามาเบี้ยวตัวเราสุดเลยขาจาโรมันละในนู้นเผาละมันละในนู้นว่าพี่ไอ้เด็กแกกูพี่เด็กอะ รู้ว่ามาเรียพี่ปีอะไรสุดสุดรู้ว่าพี่ดาวไปแล้วเนี่ยมันเลยเปล่าเขาบอกผมเออปุ๊บว่ามันยังไงเนี่ยขาจาโร่พูนู้อ่ะพี่เบี้ยวจีนพูนู้รู้ว่าพี่เบี้ยวอะไรเปล่าแต่พอจะมาหรอพี่เบี้ยวรู้ไม่เอาผมเอาละเขาบอกผมบอกพี่เออรู้ได้รู้พี่รู้หาไม่ว่าหรอแต่พอจะมาเอาละเขาบอกพี่รู้พี่มาเบี้ยวดาวมาเลยไอ้รู้ได้รู้พี่เนี่ยแต่แกรู้ได้รู้รู้พี่ดาวก็ พันนี้ได้ดีทุกเรื่องเลยสามีรู้ภาษาฮอลล์เนียมาเผาละเขาบอกพี่เออไอ้ลูกมีลูกพี่เด็ดด้วย
ဆရာတော်ရှောက်ကထဝါဒကတော့ဆရာတော်ရှောက်ကထကိုကြည်ညိုတယ်ဘာသာရေးအများကြီးကိုတတ်ကြွနဲ့ဆိုပြီးတော့လေးစားတယ်အဲ့လိုမျိုးဖြစ်ရင်သာဖြစ်ရမယ်ပုံကိုပဲလေးစားရမယ်ကြည်ညိုရမယ်သဘောဓမ္မကတော့ကြည်ညိုလို့မရရဘူးလေးစားလို့မရရဘူးလို့ဒီလိုပြောရမယ်နော်ပြောရပါဖေ။အေးဆရာတော်ရှောက်ကထအကြောင်းပြောပါလို့ဆိုလို့ပြောတဲ့အခါပါတော့ဒီစကားတော့တယ်ပဲဖုန်းတော့ဖြစ်ဆရာတော်ရှောက်ကထအကြောင်းကိုညီကိုချုပ်မယ်နော်မမဖုန်းဖို့ကဲဒါနဲ့ပဲကြည်တော့ပါဗျာမောင်သာရုသာရုသာရုပါဖုန်းဖို့ခင်ဗျာ好呀。好比呀你可以再看表啊比呀。什么不好比呀哎妈没有来啦。我你不啊不好比呀。要啦。我你不啊比呀你一样不啊不好。有的有的不好就来你不到呀。什么不好比呀哎呀我们那家人家人那天里要吧的。အဲဒီနေ့လည်းပဲအဲ့လိုပဲဖြစ်မယ်မိုးကတော့ရှင်းနေပေါ့နော်တိမ်တောင်တွေကနေပြီးတော့ရှင်းနေတော့ကျွန်တော်စီလည်းတိမ်တောင်တွေမိုးချိန်တာတွေရှိလားမိုးမိုးကတော့တိမ်နေတော့ရှိပါဘုံဘုံခင်ဗျာဟုတ်တယ်ဟုတ်တယ်မိုးတွေဘာတွေချိန်တာမဖြစ်ဘူးလားမိုးတော့မချိန်ပါခင်ဗျာအဲမိုးတွေဘာတွေချိန်လာလိမ့်မယ်ဘာနိုင်ရတော့ဒါမိုးတွေဆုတ်လာပြီဖြစ်ရင်မြောက်လီကျန်းလာတာဟုတ်မမဘုံဘုံသူတို့ဒီမှာမြောက်လီမပြနေဘူးလားမအရှိဘက်ကပဲလေအရန်တိုက်ပါခင်ဗျာ။ဟောအရှိဘက်ကပဲတိုက်ရပါ။မမသောင်းသိစီမြောက်လေလာပါလား။လာပါဖုန်းဖို့။လာတယ်လား။မမလာပါခင်ဗျာ။ဟုတ်ပြီ။အမှန်တရားတော့နေရတောင်ရောက်သွားပြီဆိုတော့လေကမြောက်ကနေပြီးတော့လိုက်လာပါဘူးနော်။မမခင်ဗျာ။လိုက်လာတော့မဟုတ်တော့ဆုတ်တယ်လို့ပြောရတာပေါ့နော်။မမဟုတ်တော့ဆုတ်တာတမီးတို့စီကိုလွန်လာပြီဆိုရင်တော့အာမြောက်ကမိုးပဲရွာတော့ပါပေါ့တော့မဟုတ်တော့မိုးပြာတော့ခုတော့ဆုတ်တာပြီးပြီလားမပြီးသေးဘူးလားမသိဘူးဆုတ်တော့ဆုတ်နေရပြီလို့ထင်တယ်ဟုတ်ပါဗျာဟုတ်တော့ဒီလေဟုတ်တော့ဒီလေကျဲသွားပြီဟုတ်ပါဘောအဲမနေ့တော့ရှုံးကထအကြောင်းလေးဖြတ်ပြောအောင်ပါဟုတ်ပါဘောဗျာအဲဒီနေ့ပြောစီခြင်းနဲ့တစ်ခါတစ်ခုမြတ်စကားတစ်ခုမြတ်စိတ်ထဲမှာတွေးထားတာရှိလားဘုံရှင်ဥက္ခရကြောင့်ပဲစိတ်ထဲမှာပုံပုံပြာဟုတ်ပြီဆရာတော်ရှင်ဥက္ခရဆရာပြောမစင်တော့တခင့်မှာတော့သူကလည်းပဲဘဝပြေမှာလှုပ်ချောက်ချားသွားခဲ့တဲ့ပုဂ္ဂိုလ်ပဲဗျာနော်မြမပုံပုံအဲတခင့်မှာလှုပ်ချောက်ချားသွားတယ်ဆိုတာသူကဗုဒ္ဓဘာသာရဲ့ရိုးရာအနေထားကိုတော့ရိုးရအနေထားတိုင်းမလိုက်တော့ပဲနဲ့ရိုးဝါဒအမြင်နဲ့ဗုဒ္ဓဓမ္မကိုချင့်ကပ်တဲ့လုပ်ငန်းကိုသူထုတ်လိုက်တော့အဲဗုဒ္ဓဘာသာရဲ့ဘာမှမလှုပ်နိုင်မရှက်နိုင်ဖြစ်နေတဲ့အဖြစ်ကနေပြီးတော့အဲနည်းနည်းပါပါကလေးဒါထကြွလှုပ်ရှားလာတာပေါ့နော်မှန်ပါဘူးဗျာအဲ့ဒီခေတ်ကတော့စာပေကလည်းနည်းနည်းလွတ်လပ်တဲ့ခေတ်ကိုမမလို့ဆိုရလက်ထက်ပါနော်အဲစာပေကလွတ်လပ်တဲ့ခေတ်ဖြစ်တော့အဲ့လိုသူလည်းပဲရေးချင်ရအောင်ရေးတာပါနော်မမဒီတဲ့ကမှာတော့အိန္ဒိယကဗုဒ္ဓအပေါ်မှာမြင်တဲ့အမြင်မျိုးဒီဟိုကဗုဒ္ဓအပေါ်မှာမြင်တဲ့အမြင်မျိုးအဲကဘာကဗုဒ္ဓအပေါ်မှာမြင်တဲ့အမြင်မျိုးခက်ဆင်းတဲ့အမြင်လေးတွေကိုရိုးရဗုဒ္ဓဘာသာစာပေထဲမှာသူကနေပြီးတော့တွင်းလာတာဆိုတော့လည်းပဲตัวนั้นเนี่ยหลุดฉอกชาตัวเราป่ะเนาะครับครับแต่มันรู้ตะเกรันทุจ้าน่ะတော့မရှိဘူးอ่ะครับครับอยู่ပြောไล่ได้พุทธะရဲ့ตบอเตียทุรุชัดๆเนี่ยလို့မရှိဘူးလို့သူတို့ပြောออกมาป่ะเนาะครับครับตัวนะท่าออเดเมียนมาโล1300เนี่ย15กูหลอก12ခုလောက်ပါပေါ့နော်12ခု12ခုလောက်ကဒီကနေ့နာတင်တယ်မဟုတ်လားရန်ကုန်ပါမှန်ပါဘူး
ပထမတင်ခါရလားဆတ်ထတင်ခါရလားဆိုပြီးတော့တင်တယ်လေအဲ့ဒါသမီးတို့တော့မွေးသေးဘူးဖြစ်မှာနော်ဟုတ်ပါဘူးဘောအဲ့ဆတ်ထတင်ခါရလားတင်တဲ့အခါကျတော့အဲသူတို့ကလည်းနည်းနည်းခစ်ရှိနေပြီဆိုတော့သူတို့လည်းပြင်တာပေါ့နော်ဆတ်ထတင်ခါရလားဘယ်လိုမျိုးတင်ကြမလဲလို့တင်ခါရလားဘယ်လိုတင်ကြမလဲလို့ပြင်တဲ့အခါကျတော့အဲသူကတော့မလီတော်တဲ့မှာပါတဲ့ဟာဖြစ်ပေမဲ့လည်းအဲ့ဘိတ်လုံးမဖြစ်တဲ့ဟာမျိုးဆိုရင်ဖြုတ်ပြရမယ်လို့ဆိုတာမျိုးပြောပါပေါ့ဗျာမှန်ပါဗျာဘောလုံးဆိုတော့ခိတ္တကဘုဒ္ဓဘာသာအမြင်ပါရှေးခါတော့အမြင်နဲ့အမြင်နေရဲ့ဒီမတူညီတဲ့အမြင်နေဖြစ်လာပြီမဟုတ်လားဥပမာရှေးခါကမြင်းမို့တောင်ကြီးကိုမြင်တယ်မှန်ပါဗျာခုခေတ်မှာဆိုတော့မြင်းမို့တောင်ကြီးဆိုတာမရှိတော့ဘူးမဟုတ်လားဟုတ်ပါဘူးဗျာအဲ့လိုမျိုးလို့ဆိုတော့အဲ့လိုမျိုးနဲ့ရေးထားတဲ့စာတွေဆိုရင်တို့ရတယ်ဖြုတ်ရမယ်ဆိုတဲ့သဘောမျိုးပေါ့နော်ပြောတာပေါ့မှန်ပါဗျာတခြားတခြားဘုန်းကြီးတွေကတော့အာအဲ့လိုမဖြုတ်ဘူးပေါ့ဒါပြောလို့ရှိရင်တော့မန္တလေးရဲ့ကုသိုလ်တော်ကျောက်စာတဲ့ပါဒါကျောက်စာတွေဖြစ်တဲ့ပါဠိတော်တွေကိုတင်ထားပြီးသားရှိတယ်ပေါ့အဲ့ဒီကုသိုလ်တော်ကျောက်စာကအဲ့ပါတဲ့အတိုင်းသူတို့တင်ပါဖြစ်တယ်လို့ဆိုတာမျိုးလို့ဘုန်းကြီးတွေကပြောကြတာပေါ့နော်မှန်ပါဘူးပြောကြတော့သူကတော့သဘောချင်းမတိုက်ဆိုင်ဘူးပေါ့နော်အဲ့ဒီဘုန်းကြီးတွေကမှန်ပါဘူးအဲ့လိုဆိုရင်တော့တင်ခါနာတင်နာတဲ့မှာသူမပါနိုင်ဘူးလို့သူကပြောတာပေါ့နော်မှန်ပါဘူးအာဘာမပြေဘုရားဘာသာဘုန်းကြီးလုံနေပြီးတော့သူမပါလို့တော့ဘယ်ဖြစ်မလဲလို့ဆိုတဲ့ဟာမျိုးလို့နဲ့အတူတူသဘောမတူတင်ခါရနာတင်တဲ့စာတွေပေါ့နော်အဲသဘောမတူတော့သူမပါနိုင်ဘူးလို့ပြောတဲ့အခါမှာလဲသူ့ကိုပြန်ကွင်းမပေးဘူးကဘာကြီးရနေပြီတော့အဲ့လိုတည်ရတယ်တကယ်တော့သူဘာမှမလုပ်ဘူးဘာမှမလုပ်ပေမဲ့လို့လည်းပဲဝင်းကျုပ်ဦးနှုတ်ကနေပြီးတော့သူပါပါတယ်ဆိုတဲ့သဘောမျိုးနဲ့အဲသူ့ကပြန်ကွင်းမပေးဘူးလို့ဒီလိုတည်ရတယ်အဲ့တော့သောက်ဒီပါအဆုံးဖြတ်ပေးတယ်လို့နောက်ဆုံးပြင်ဆင်တယ်လို့ဆိုရဲဖွဲ့ရရှိတယ်အဲ့ဒီအဖွဲ့တွေလည်းပါဒီဩတာနာပတိတော်ရကတော့ပါလို့ဆိုတာမျိုးပေါ့နော်အဲ့ဒီအဖွဲ့တွေလည်းပါတချို့သောက်ဒီပါစေတုတမေတွေပါနေတာတွေ့ရတယ်တကယ်တော့သူမြင်တာတော့မဟုတ်ဘူးပေါ့နော်ဆိုလိုတာကတော့အဲ့လိုမျိုးလို့ကြည့်ရရှိခဲ့တယ်လို့သူတို့ပြောရမှာပေါ့နော်မှန်ပါဘူး။တကယ်ကြတော့ဆရာတော်ရှုဂရာရူရဗုဒ္ဓဘာသာအတိုင်းကတော့ဗုဒ္ဓဘာသာပေါ်မှာသူမမြင်တတ်ဘူးလို့သူပြောကြပါသော်။မှန်ပါဘူး။ဒါရူရဗုဒ္ဓဘာသာအတိုင်းမမြင်လို့သူမြင်တဲ့ဗုဒ္ဓဘာသာကတကယ်ပဲဒီကုသိုလ်တိတ်ခါကိုတည်ဆောက်နိုင်တဲ့အဖြစ်အထိရောက်တဲ့ဗုဒ္ဓဘာသာကိုသူမြင်သလားလို့ဆိုတော့လည်းပဲတကယ်တော့ဗုဒ္ဓဘာသာရဲ့ကိုယ်ကျင့်သိက္ခာတည်ဆောက်မှုဘိုင်းဆိုင်ရာစီအထိလည်းပဲသူ့အမြင်မရှိဘူးလို့သူတို့ပြောရမယ်တမီးကြီးနော်နော်ဘဘဒီကျလို့ဘဘဒီကျလို့ဘဘပြောတာနားလည်လားနားလည်ပါဖုန်ဖုန်ခင်ဗျာအဲပြန်ပြောမယ်ဆရာတော်ရှင်ဥက္ကဋ္ဌဟာရူရဗုဒ္ဓဘာသာရဲ့အမြင်မျိုးသူ့မရှိဘူးနော်ဒီချက်ပါနော်အဲ့ဒါနောက်တစ်ချက်ကရူရဗုဒ္ဓဘာသာအမြင်မျိုးမရှိလို့ဘုံလို့သူမြင်တဲ့ဗုဒ္ဓဘာသာကတော့ဗုဒ္ဓကလူကိုချင်းသိက္ခာတည်ဆောက်သွားတာမဟုတ်လားဟုတ်ပါဘူးဗျာအဲ့လူကိုချင်းသိက္ခာတည်ဆောက်လို့ရတဲ့အဆင့်အထိဗုဒ္ဓသောတမတွေကိုလည်းပဲသူမမြင်ဘူးလို့သူလိုပြောရမှာပေါ့နော်မှန်ပါဘူးဗျာအဲ့တော့ရူရဗုဒ္ဓဘာသာလည်းမမြင်ဘူးဗုဒ္ဓဘာသာအတိမြင်တာလည်းသူ့စီမှာမရှိဘူးလို့သူလိုပြောရမှာပေါ့ဗျာနော်မှန်ပါဘူးဗျာအဲ့တော့ तू ကဘာဖြစ်သွားတော့ဆိုတော့ तू ကသိတ်တန်တော့မလိုလိုရုပ်ဝါဒီကိုမင်းနဲ့လိုလိုဖြစ်သွားတယ်ဗျာအဲမနေ့ကပြောသလိုပဲအဲ့လိုဖြစ်နေတဲ့ကာလလောက်1915ခုနှစ်လောက်16ခုနှစ်လောက်ပါပဲဗျာ तू ကနေပြီးတော့အဲ့ဒီလူတွေလူဖြစ်ဆိုတဲ့စာအုပ်ကိုရေးတာပေါ့နော်မှန်ပါဘူးဘုသူတွေလူဖြစ်ဆိုတဲ့စာအုပ်မရေးခင်ကရေးခဲ့တဲ့စာအုပ်တွေလည်းရှိပါတယ်အဲ့တော့ဥဒ္ဓအပိဓမ္မာတို့ဖရာဒီပေါ့နော်
ရေးတာရှိတယ်နောက်ဆောင်တော့ရှိသေးတယ်ဗျနာမည်မေ့နေတယ်အဲဒီဆောင်တော့ကလည်းနာမည်ကြီးပါတယ်ဗျာနာမည်ကြီးပြီမှလို့လည်းပဲဒါယူရဗုဒ္ဓဘာသာထက်ကျော်လွန်တဲ့သွေးဘုံခေါ်ပုံတွေအကြောင်းနဲ့ရေးတာဒါပဲဖြစ်တယ်အထူးတော့လည်းပဲမဟုတ်ဘူးလို့သူတို့ပြောကြတယ်ငါကိုအိန္ဒိယတို့ဒီဟိုတို့မှာရေးပြီးသားဖြစ်တဲ့ဆောင်တွေကိုစုပေါင်းပြီးကြတာလားตัวนี้ก็ยีราပဲပေါ့เนาะတင်ပြတာပဲပေါ့เนาะမှန်ပါဘူးဗျာအဲနောက်တော့ဒီလူတွေလူဖြစ်ဆိုတဲ့စာအုပ်ကိုတင်ပြတဲ့အခါကျတော့တကယ်တော့လူတွေလူဖြစ်ကသူရေးတာတော့မဟုတ်ဘူးသူများရေးထားတဲ့စာအုပ်သုံးအုပ်ကိုပေါက်ပြီးကြလားစာအုပ်သုံးအုပ်လုတ်ပြီးကြလားသူတင်ပြလိုက်တာပေါ့เนาะသူအယူအဆဖြစ်တယ်မှန်ပါဘူးဗျာအဲ့ဒီမှာလေထေရဝါဒဘုရားဘုရားဘုန်းကြီးတွေကမကျေနပ်သွားကြတော့မကျေနပ်သွားကြတော့သူ့ကိုတရားဆွဲတာပေါ့နော်တရားဆွဲတော့သူ့ဖန်ခါရဲအဲသူလည်းဖန်ခါရဲသူလည်းအဖို့ဖြစ်တဲ့ဘုန်းကြီးတော်လည်းဖန်ခါရဲအဲ့ဒီဖို့ဖြစ်တဲ့ဘုန်းကြီးကထုတ်ဝေသူသူကတော့ရေးချွတ်သူပေါ့နော်ဟောပြီးတော့ရန်ကုန်ထောင်ထဲမှာခြားထားတယ်အဲ့ဒီချိန်မှာဒေါ်လာရေးကောက်စီဆိုတာတက်လာတဲ့ခါကျတော့လူကြီးချတာပြင်ပေးတာနဲ့ပဲတို့တပါလွတ်သွားတယ်ပေါ့နော်မှန်ပါဘူးလွတ်သွားတော့အဲ့ဒီလူတွေလူဖြစ်စားဥကလည်းပဲဒီထဲမှာပြန်ရောင်းညပြန်လာပေါ့နော်ရောင်းနာကိုတွေ့တဲ့ခါကျတော့ကဘာကြီးမှာနေနေတဲ့ဘုန်းတို့မဆွေတိုက်ကဘုန်းတို့ရဲ့ဆရာဖြစ်တဲ့ဥဘောတလားဆိုတဲ့ဆရာတော်ကနေပြီးတော့တို့တန်ခါဖွဲ့မှာအဆူတင်တယ်ဆိုတင်နေဆိုတာဒီဖုန်ကြီးကိုဥတွေနဲ့တော့လည်းလုံးလုံးမရဘူးအဲ့တော့သူ့ကိုပကတနိယကံလောက်အောင်ဆိုတော့ဆိုတင်တော့သွားရတဲ့ငါးရည်ကနေတော့ဟုတ်ပြီဆိုတော့အဲ့ဒီဖုန်ကြီးပဲမစွေတက်ကတာယုတ်ဆရာတော်ဥကောတန်လာပဲအဲ့ဒါညကမောဖပီးတခါလာဒါရှင်းဘူးထားလို့ရှင်းဘုရားဘာသာတရားနဲ့မဆိုင်တဲ့သူတယောက်ဖြစ်သွားပြီလို့ဆိုတော့ဒီပဲရှိတဲ့ကမ္ဘာသားကိုဖတ်ပြီးခလာအတီးပြုတ်လိုက်ကြတယ်ဗျ။အဲ့တော့သူကဘဂတနိယကံအပြုခံရတာဖြစ်သွားတာပေါ့နော်။မှန်ပါဘူးဗျာ။ဘဂတနိယကံဖရာတော့သူမိကြဘူးပါပဲနော်။ကြားဖို့ပါဘူးဗျာ။အဲဒီပဲကတော့ဘဂတနိယဆိုတာကပြဆိုတဲ့စကားလို့ဒီပဲရတယ်နော်။ဘာပြဆိုတာလို့ဆိုရင်တော့အဲဆရာတော်ရှင်းတာတစ်ချိန်တော့တော့ဘုရားဘာသာဘုန်းကြီးမဟုတ်လား။ဟုတ်ပါဗျာအဲ့ဒါတော့ဖြင့်ဘုရားဖရာနဲ့ရုပ်ထာနဲ့ဘာမှမဆိုင်တော့ဘူးလို့ဆိုတဲ့အကြောင်းကိုအဲဒါလူတွေကိုအသိပေးတဲ့ရှင်ကောင်ကိုလောက်တာကိုပကတိနိယလောက်တယ်လို့သူတို့ခေါ်တာနော်မှန်ပါဘူးပကတိနိယဆိုတာအသိပေးတာပဲပေါ့နော်မှန်ပါဗျာအဲဘဝမြေမှာပကတိနိယကံလောက်ခါရတဲ့ဘုံညာ၃ပါးရှိတယ်မှန်ပါဘူးဟိုအရင်ကအရှင်အာရိသဝတ္တဆရာဆရာတော်တပါးလည်းပဲအဲ့တော့အင်္ဂလိပ်ခင်ပါဘဂဗနိယကံပြုအခါဘူးတယ်နော်မှန်ပါဘူးအဲ့တော့သူနဲ့အဲသူရဲ့အဖေဘုန်းကြီးတပါးလည်းပဲဘဂဗနိယကံပြုအောက်ခါရတယ်နော်မှန်ပါဘူးခင်ဗျဒီသာသနာတော်ရဲ့တမိုင်းမှာဘဂဗနိယကံအပြုခါရတဲ့ဘုန်းကြီးဟာ၄ပါးပဲရှိတယ်မှန်ပါဘူးခင်အခုသုံးပါတော့ပြီးပါပြီနော်ပြီးသွားပါပြီဘုရားရိစ္ဆာဝတ္တရေအဲနောက်အဲဒီရှုပ်ကထနဲ့အဖို့ဘုန်းကြီးရေနှစ်ပါးရဲ့ဆိုသုံးပါပါနော်တပါးကတော့အရှင်တေဝတ္တပဲဗျဘုရားလက်ထက်ကလေမှန်ပါဘုရားဘုရားလက်ထက်ကအရှင်တေဝတ္တကိုဘုရားနေပြီးတော့အရှင်တေဝတ္တဟာအရင်တော့တော့နောက်ကိုဆရာလုပ်ပြီးတော့ဆရာတင်ပြီးတော့ငါ့ကိုသူ့ရဲ့ဆရာဖြစ်နေတင်ပြီးရလားငါ့ရဲ့တပည့်ဖြစ်နေတယ်ယက်တီနေတာဖြစ်တယ်အခုကြတော့သူကငါ့ရဲ့ယူဆတဲ့တခါလေလှန်ပြီးကြလားသူ့ယူဆနဲ့သူနေနေသူဖြစ်တယ်လို့ဆိုတဲ့အကြောင်းကိုကဲရရွာတခါလေကမတွေကိုအတိပေးချလို့ဆိုပြီးတော့ဘုရားနေတော့ခိုင်းတယ်ခိုင်းတဲ့အခါကျဘုန်းကြီးတွေကနေပြီးတော့အဲ့ဒါဘကတနည်းကလောက်တော့တာပဲနော်မှန်ပါဘူးဘဂဝိနည်းကံလို့တော့ရှင်ဒီဝဒဟာဒီသာသနာတော်နဲ့တခြားကြီးဖြစ်သွားပြီလို့ဒီလိုပြောရမှာမဟုတ်လားပြောရပါဘူးအဲအဲ့ဒါရှင်ဒီဝဒဟာဘဂဝိနည်းကံလောက်ခါရတဲ့ဘုန်းကြီးတပါးပဲနော်မှန်ပါဗျာ
တော့ဘာပြရရှာရသဝတာလည်းပဲဘုရားတနည်းအကလောက်ခါရခွန်ကြီးတပါပဲ။နောက်ရှင်ဥက္ကဋ္ဌနဲ့ဟောခွန်ကြီးတပါလည်းပဲဘုရားတနည်းအကလောက်ခါရခွန်ကြီးတပါပဲ။ဆိုတော့သာသနာတော်မှာဘုရားတနည်းအကလောက်ခါရခွန်ကြီးက၄ပါးပဲရှိတယ်လို့ပြောရမှာနော်။ဟုတ်ပါဘုရား။အရှင်ဒေဝတာကဘုရားတနည်းအကလောက်တဲ့ဆာတော့နောက်ဖျားလက်ထက်ကဖျားကိုသူကနေပြီးတော့ကျော်ပြီးတော့တက်ဖို့ကြိုးစားတယ်မမပါအရှင်ဒေဝရကနော်မမဖုန်းဖို့ဘယ်လိုကြော်တက်ဖို့ကြိုးစားလဲဆိုတော့ပြောစော်ဗျာဒီယဟန်နေကိုဒီအသားစားတာချောင်ကျင်ဖို့ရန်အတွက်ပြညာပေးပါလို့ဘယ်လိုခိုင်းနေပါ့မမပါဗျာနေပြီးတော့အသားစားတာချောင်ကျင်ရမယ်ယဟန်နေအသားစားတာချောင်ကျင်ရမယ်လို့တော့မပြင်းညက်ဘူးဒေဝရကတော့ပြင်းညက်စီချင်တယ်ပေါ့နော်မမအဲ့ဒါဆိုလို့ရှိရင်ဒါဖျားကိုကြော်တက်သွားပြီလို့ပြောရမှာပေါ့နော်ပြောပါပြောရပါစေဘယ်လိုပုံ